အားလုံးပဲမင်္ဂလာပါရှင်။ကျွန်မကတော့ e-sign company ကမတ်တတာထုံးဖြစ်ပါတယ်ရှင်။ပထမဦးစွာဒီနေ့ကျွန်မပြုလုပ်တဲ့ CME Seeding on Dementia Episode 9ဖြစ်တဲ့မှတ်ဉာဏ်ရောပါလာသောရောဂါပြုစုဆောင်ရှောက်မှုနဲ့ပြုစုဆောင်ရှောက်သူများအတွက်အထောက်အကူပြုနည်းလမ်းများ Care of Patient with Dementia Tip for Care ကပါ Webinar ကိုအချိန်မီတက်ရောက်ပေးကြပါသောဆရာကြီးဆရာမကြီးများနဲ့တကွဂုဏ်သိရှိလူကြီးများအားလုံးကိုကျေးဇူးအထူးတင်ရှိကြောင်းပြောကြပါရစေရှင်။ဒီနေ့ကျင်းပပြုလုပ်တဲ့ပွဲမှာဆွေးနွေးပေးကြမယ့်သူများကတော့ဆရာကြီးပရော်ဖက်ဆာတင်ဦးအမပရော်ဖက်ဆာဆင်းမြတ်မြတ်ရေးနဲ့ e-sign company မှာ product manager မက်ခင်လာပြင်ဝင်းတို့မှဆွေးနွေးပေးသွားမှာပဲဖြစ်ပါတယ်ရှင်။အဲဒီနောက်မှာတော့ Q&A session ဖြစ်ပါတယ်ရှင်။ Zoom မှာတဆင့်တယောက်နေတော်သူများလည်း Q&A box ကနေတဆင့်ပေးဖို့ဆွေးနွေးနိုင်တဲ့အပြင်ပါဝင်ဆွေးနွေးဖို့လည်းဖိတ်ခေါ်ပါတယ်ရှင်။ခုဆိုရင်ဟောပြောပွဲစတင်တော့မှဖြစ်တဲ့အတွက်ဆရာကြီးပရော်ဖက်ဆာတင်ဦးအမပရော်ဖက်ဆာဆင်းမြတ်မြတ်ရေးနဲ့ e-sign company မှာ product manager မက်ခင်လာပြင်ဝင်းတို့ကိုလေးစားစွာဖြင့်ဖိတ်ခေါ်ပါတယ်ရှင ဟယ်လိုအားလုံးပဲမင်္ဂလာပါရှင်ကျမတို့ဒီ e-sign healthcare ရဲ့ product manager ခင်လာပြည့်ဝင်ပါဒီနေ့ကျမပြုလုပ်တဲ့အခမ်းအနားကတော့မှတ်ဉာဏ်လျော့ပါလာတဲ့လူနာတွေကိုစောင့်ရှောက်မှုပေးနေရတဲ့ပြုစုစောင့်ရှောက်သူတွေအတွက်ကိုအာပြုစုစောင့်ရှောက်ခြင်းဆိုင်ရာနည်းလမ်းတွေကိုအာလွယ်ကူစေမဲ့အဆင်ပြေစေမဲ့အချက်လေးတွေကိုမမိုက်နဲ့ဆရာကြီးကနေပြီးတော့ဟုတ်ပြောပြီးတော့အမျှဝေပေးသွားမှာဖြစ်ပါတယ်ရှင်။နှစ်စဉ်ဒီစက်တင်ဘာ21ရက်နေ့ဟာဆိုလို့ရှိရင်ကမ္ဘာမှတ်ဉာဏ်ရောပါလာသောယောဂါတွေတဲကမှအဖြစ်အများဆုံးဖြစ်တဲ့အယ်ဇိုင်းမာယောဂါအထိမ့်မှတ်နေ့လည်းဖြစ်တဲ့အတွက်ဒီယနေ့အစီအစဉ်လေးကိုပြည်သူလူထုတွေကိုအသိပညာပေးဖို့ရည်ရွယ်ချက်နဲ့အခုလိုစက်တင်ဘာလထဲမှာအမှတ်တရအနေနဲ့ကျင်းပခြင်းဖြစ်ပါတယ်ရှင်။ဒီနေ့အစီအစဉ်လေးကိုလည်းဒီ e-sign healthcare ကနေပြီးတော့ပံ့ပိုးတင်ဆက်တာဖြစ်တဲ့အကြောင်းကိုလည်းကျမတို့ကနေပြီးတော့ဂုဏ်ယူစွာနဲ့ကြောကြလိုပါတယ်ဒီနေ့အစီအစဉ်မှာဟောပြောပြီးတော့အမျှဝေပေးသွားမယ်ဆရာကြီးနဲ့ဆရာမကြီးကတော့စိတ်ပိုင်းဆိုင်ရာစိတ်ယောဂဆိုင်ရာအထုကုဆရာဝန်ကြီးပမောက္ခဒေါက်တာဦးတင်ဦးနဲ့အုံနောက်နဲ့အာယုံကျော်ဆိုင်ရာအထုကုဆရာဝန်ကြီးမမပရော်ဖက်ဆာစိတ်မြတ်မြတ်အေးတို့ပဲဖြစ်ပါတယ်ရှင်အခုအနေနဲ့ဒီပထမဆုံးအနေနဲ့မမနေပြီးတော့ဒီနေ့ပွဲလေးကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်လေးကိုအရင်ဆုံးပြောပြပေးပါအောင်ရှင်ပြည့်စုံတင်ပါတယ်ဒီနေ့အားလုံးပဲမင်္ဂလာပါရှင်အဲ့တော့ဒီနေ့ဒီ dementia လို့ခေါ်တဲ့မှတ်ဉာဏ်လျော့ပါလာတဲ့ယောဂဆိုတာကျမတို့တိုင်းပြည်မှာတော့ပေါ့နော်တငယ်ပြန်ယောဂအနေနဲ့ဟိုအသိများကြပါတယ်အဲ့တော့အခုနောက်ပိုင်းဆိုလို့ရှိရင်ကျမတို့ဒီတိုးတက်ဖွံ့ဖြိုးဆဲနိုင်ငံတွေမှာเนาะကျမတို့နိုင်ငံပါဝင်ပေါ့ဘာတွေတွေ့လာလဲဆိုတဲ့အခါကျတော့ကျမတို့ဒီစားတောက်နေထိုင်ရတဲ့ lifestyle ပေါ့နော် changes တွေเนาะလူနေမှုစနစ် changes တွေဖြစ်တယ်အဲ့ခါကျရင်ဒီကွန်ပေါ့နော်ဆေးရွက်ကြီးနဲ့ကွန်ဆာတဲ့ဟာအရက်ဆေးလိတ်နော်အဲမကျန်းမာတဲ့စားတောက်နေထိုင်မှုပုံစံနောက်ကျမတို့မတန့်ရှင်းတဲ့ပတ်ဝန်းကျင်ပေါ့နော်ဒီအချက်တွေကြောင့်ဘာတွေတွေ့လာရလဲဆိုလို့ရှင်နှလုံးယောဂါတွေလေဖြတ်ယောဂါတွေနောက်ကင်ဆာယောဂါတွေအထူးဖြစ်တော်တော်လေးများလာတာတွေ့ရပါတယ်အဲ့ဒီယောဂါတွေများလာတာနဲ့အများအဲဘာတွေပါတွေ့လာရလဲဆိုကျမတို့ဒီ dementia လို့ခေါ်တဲ့မှတ်ဉာဏ်လျော့ပါတဲ့ယောဂါကိုအသက်ပိုငယ်တဲ့လူတွေမှာပါတွေ့လာရတာရှိပါတယ်။အဲဒီဘာဖြစ်လို့ဒီလိုကျမတို့စီမှာပိုတွေ့လာရတဲ့ဆိုတဲ့အကြောင်းလေးလည်းနောက်ပိုင်းကျမတို့တင်ပြသွားတဲ့အထက်မှာပါပါမယ်။အဲတော့ dementia ယောဂါကဟိုဖြစ်လို့ရှိရင်ကျမတို့ကစောစောကုသလေးကောင်းလေပါ။ဆေးကိုတုံ့ပြန်မှုလည်းကောင်းနေ။နောက်လူနာသည်ဟိုတက်တောင့်တက်တာနဲ့အဲ
di phatan ya de tu ye di dementia yoga phatan ya de di khyi sin ta shao ma a sin pi pi ne jama ro ku ta mu wo pe nai ne bo no da ba me so so ti bo so lo shin jama ro ma ho lo at chak kle ri shi ni nai ne bo u ma jama ro tai pi ma so lo shin di phwan pyo se nai ngan ni phit ni de de atwa ja ma lo a thu ku sia win bo no a thu ku sia win di jama ro ta cha nai ngan the sa a myai ne ni ba de de အဲ့တော့ကျမတို့ပြည်သူတွေရဲ့ကျန်းမာရေးပြည်သူဆောင်ရှောက်မှုအဓိကတာဝန်ယူပေးနေတာကတော့General Practitionerเนาะကျမတို့အထွေထွေယောဂကုဆရာဝင်သို့မဟုတ်ကျမတို့Family Physician လို့ခေါ်တဲ့မိသားစုဆိုင်ရာဆရာဝင်တွေပဲဖြစ်ပါတယ်အဲသူတို့ဒီပြည်သူတွေနဲ့အတူဟိုအနီးအနားမှာအချိန်မြွေး 24 နာရီကုသမှုတွေကိုပေးဆောင်နိုင်ကြတဲ့အဓိကတောင်ဆာဗစ်ပေးနေတဲ့အုပ်စုကြီးဖြစ်ပါတယ်အဲ့တော့ဟိုကျမတို့က Dementia ယောဂကိုစောစောတိဖို့ဆိုလို့ရှိရင်အ ဒီသူအနေနဲ့လည်းလက္ခဏာလေးတွေကိုဟိုဒီယောဂာနဲ့ပတ်သက်လို့ဟိုဘုသူတလေးတွေပို့ပြီးတော့ဟိုရှေ့ဖို့လိုမယ်အဲဒီလက္ခဏာလေးတွေကိုသတိပြုမိတဲ့အခါကျလို့ရှင်လေကိုနဲ့နှိမ့်ဆက်ရမိသားစုဆံဝင်နေစီမှာသွားတိုင်ပင်ဆွေးနွေးပြီးတော့လိုအပ်တယ်လို့ပေါ့ဒီဆရာတွေကနေပြီးတော့ကျမတို့ကိုပေါင်းဥတရားတစ်ဖွဲ့ဒီအထူးကုဆံဝင်ကိုပြဖို့လိုအပ်တဲ့သူလည်းတို့တို့ဒီဟိုလွှဲပေးမယ်အဲ
ရဲ့အခြေအနေအရကကျမတို့ဒီဒီဆရာတွေဆရာမတွေပေါ်မှာအများကြီးအားကိုးရပါမယ်အဲ့တော့ကျမတို့ဒီဒီပိုင်းတနိုင်အဲဘာလောက်ကြလဲဆိုတဲ့အခါကျတော့ကျမတို့အထူးကုဆရာဝန်နေနဲ့အဲဒီမိသားစုဆရာဝန်နေနဲ့ဂျားမှာ knowledge sharing ပေါ့နော်ဒီကျမတို့ဒီ dementia ယောဂာနဲ့ပတ်သက်တာဒီကိုကျမတို့အချင်းချင်း share လုပ်ကြတယ် lecture စီလုပ်ကြတယ်ပေါ့နော်အဲ့တော့အဲ့ဒီလုပ်တဲ့အစီအစဉ်လေးမှာဆိုရင်ကျမတို့ကဒီ e-sign company ကနေပြီးတော့အာပံ့ပိုးပြီးတော့2020 December တည်းကနေစပြီးတော့ကျမတို့ dementia ယောဂာကိုဘယ်လိုအဟိုယောဂာဟိုနာမည်တက်မလဲအဲဘယ်လိုကုသမလဲဟိုဆေးတွေကဘယ်ဆေးတွေပေးလို့ရလဲအဲဒီဆေးတွေရဲ့ဘေးထွက်ဆိုးကျိုးတွေကဘာလဲနော်အဲ့တော့ဒီခုပြီးလို့ရှိရင်သူ့မှာအဓိကဟိုကျမတို့နောက်ပိုင်းတင်ပြတော့မှာလဲပါမှာမယ်အဲ့တော့ dementia ယောဂာဒီစိတ်ပိုင်းဆိုင်ရာလက္ခဏာတွေဟိုတော်တော်လေးများတယ်ပေါ့နော်အဲ့တော့စိတ်ယောဂာဆရာဝန်ကြီးတွေကလည်းဒီ dementia ယောဂာအတွက်ကိုကျမတို့ဝိုင်းဝန်းပံ့ပိုးပေးရတယ်မှာသူတို့လည်းအဓိကနေရာပါဝင်ပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့လည်းကျမတို့ကအဲပါပံ့ပိုးလို့ဒီဟိုဒီ lecture စီထဲမှာကျမတို့ဒီဆရာကြီးတို့အဲဒီစိတ်ပိုင်းဆိုင်ရာဆရာဝန်ကြီးတွေကလည်းပါဝင်ပြီးတော့ပေါ့နော်ကျမတို့ lecture စီပေးခဲ့တယ်အဲ့ lecture တွေပေးတဲ့အထက်မှာနောက်ထပ်ကဏ္ဍတစ်ခုအရေးကြီးတာကဘာလဲဆိုတော့တခြားယောဂါတွေနဲ့မတူဘဲနဲ့ပေါ့နော် dementia ယောဂါကအဲဘာလဲဆိုရင်ဥမာအဲကဲဒီယောဂါဖြစ်တယ်ဒီဆေးပေးလိုက်တယ်ဒီဆေးတောက်တော့ဒါဆိုအိမ်ကသူ့ကိုပြည့်စုံဆောင်ရှောက်တဲ့သူကဘာလဲဒီဆေးတိုက်တယ်အဲ့ဒါနဲ့မရပါဘူးဘာဖြစ်လို့လဲဆိုတော့အဲဒီ dementia ယောဂါဖြစ်ရတဲ့လူကိုပြည့်စုံဆောင်ရှောက်တဲ့သူရဲ့အဲဟိုကဲရပါတော့ caregiver ပြည့်စုံဆောက်ရှောက်တဲ့သူရဲ့အခန်းကဏ္ဍကပြောရလို့ရှင်အရေးအကြီးဆုံးလို့တောင်ပြောလို့ရပါတယ်ကျမတို့ဒီအထူးကုမိသားစုဆရာဝန်ဒေထက်တောင်အရေးကြီးတယ်ဘာလို့လဲဆိုတော့24နာရီပြည့်စုံဆောက်ရှောက်ရတာကိုအဲ့ဒီမှာသူတို့ရဲ့လက္ခဏာသူတို့ရဲ့ဖြစ်လာတဲ့အဲဒီပြဿနာစိတ်ပိုင်းဆိုင်ရာရောကိုယ်ပိုင်းဆိုင်ရာရောဒီဖြစ်လာတဲ့အပေါ်မှာသူတို့ဒီနေ့တူကနှစ်ဖူးတွေ့ဒူးတွေ့ပေါ့နော်သူတို့ဖြည့်ရှင်းပေးရတယ်အဲ့ဒီအတွက်ဟိုကောင်းကျိုးတွေရှိတယ်လို့သူတို့မှခံစားရတာတွေလည်းအများကြီးရှိတယ်အဲ့တော့သူတို့တွေလွယ်ကူအောင်ကျမတို့ကဟိုပံ့ပိုးပေးရမယ်အဲ့တော့အထူးကုဆရာဝန်တွေအားလုံးရောဒီမိသားစုဆရာဝန်တွေရောအဲ့ဒါကြတော့ကျမတို့ဒီဒါနဲ့ပတ်သက်လို့ရှိရင်ဒီကျမတို့ရဲ့ခုနပြောတဲ့ knowledge sharing session လေးထဲမှာကျမတို့ကပြည့်စုံဆောက်ရှောက်သူအတွက်ကိုတော့ကျမတို့တွေသိထားခြင်းအပြင်သူတို့ကိုပို့ပြီးတော့ကူညီနိုင်တယ်အဲ့တော့သူတို့လေးလည်းနားထောင်လို့ရအောင်ဆိုပြီးတော့ကျမတို့က e-sign company ကနေပြီးတော့ပံ့ပိုးတဲ့အတွက်ကြောင့်မလို့ဒီနေ့ပွဲလေးကျင်းပရခြင်းဖြစ်ပါတယ်အဲ့တော့ကျမတို့တွေကဒီဟိုပေါ့နော်ဒီနေ့အကြောင်ဒီနေ့အစီအစဉ်မှာဆိုလို့ရှိရင်ကျမတို့အခုလူကိုယ်တိုင်တက်ရောက်တဲ့အထက်အဆိုရင်ကျမတို့ကအထွေထွေအထူးကုဆရာဝန်မိသားစုဆရာဝန်တွေနဲ့အတူဒီ dementia ယောဂလူနာရှိတဲ့လူရဲ့မိသားစုဝင်တွေကိုဖိတ်ခေါ်ထားတာဖြစ်ပါတယ်ဒီချိန်မှာ online ကနေပဲလဲခါတိုင်းတက်နေကြကျမတို့ lecture series တစ်ချောင်းမှာတက်ခဲ့တဲ့ဆရာတွေဆရာမတွေလည်းတက်ရောက်နေပါတယ်အဲ့တော့ dementia ယောဂမိသားစုထဲမှာအာဟိုရှိသည်ဖြစ်စေမရှိသည်ဖြစ်စေဒါနဲ့ပတ်သက်လို့ကိုယ့်ရဲ့ကိုသိခြင်းအဖြစ်ဘေးကိုရဲ့ပတ်ဝန်းကျင်မှာဒီသိရတဲ့အသိလေးတွေကိုမျှဝေလို့ရအောင်လို့ဆိုပြီးတော့ဒီ e-sign company ရဲ့အဲစီဇန်မှုနဲ့ပေါ့နော်ဒီဟိုကြမ်းကြမ်းမမအလင်က Facebook page ကနေလဲသူ diet လွှင့်နေမယ်လို့ကျမတို့သိရပါတယ်အဲ့တော့ဒီနေ့တက်ရောက်လာတဲ့အချိန်ပေးပြီးတက်ရောက်လာတဲ့အဲလူ
ပေါ့နော်ကုန်းကြီးရှိလူကြီးအားလုံးကိုကျေးဇူးတင်ကြောင်းပြောကြရင်းနဲ့အဲဒီနေ့ပွဲဖြစ်ရတဲ့အစီအစဉ်လေးပေါ့နော်ဒီလတီအဲကမ္ဘာအဇိုင်းမှာလလည်းဖြစ်ပါတယ်စက်တင်ဘာလအဲ့တော့ကျမတို့ဒီအဲ knowledge sharing အဲ့တော့ဒီအများစုပေါ့เนาะကျမတို့ငငယ်လေးတွေကသိလာခဲ့ကြတာကျမအဖွားငငယ်ကမှတ်မိပါသေးတယ်ကျမငငယ်ကဒီကိုရန်ဆယ်တန်းလောက်မှာအဖွားကျမတို့နဲ့အတူဟိုနေတဲ့အခါမှာအဖွားဟိုပါပေါ့เนาะမေတို့အရက်ခေါ်တော့တငယ်ပြန်နေပေါ့เนาะတငယ်ပြန်နေအဲ့တော့ကတော့ဟိုမှတ်မိတာလေးတွေလည်းရှိတယ်တိတ်နားမလဲဘူးပေါ့တငယ်ပြန်နေဆိုတာပေါ့เนาะအဲ့တော့ကျမတို့ဟုတ်တယ်တငယ်ပြန်နေဒီအခုဒီမှာတော့ဟိုမှ
ကျမတို့ခေါ်တယ်လဲပေါ့နော်အဲ့တော့ဒီမှတ်ဉဏ်ရော့ပါတဲ့ယောဂါဓမ္မရှာယောဂါဆိုတာကျမတို့မှအဓိကကတော့အများစုကပေါ့နော်ဒီမှတ်ဉဏ်နေငကိုရှိတဲ့မှတ်ဉဏ်နေရော့ပါသွားတယ်နောက်တစ်ခုကလူတယောက်တည်းပြဿနာတစ်ခုတွေ့တဲ့အခါမှာဒီစဉ်းစားမယ်တွေးခေါ်မယ်မှန်မှန်ကန်ကန်ဆုံးဖြတ်မယ်ဒီလိုမျိုးဆုံးဖြတ်နိုင်တဲ့အရေးချင်းတွေလဲရော့သွားတယ်ငကိုရှိပြီးသားပေါ့လုံနိုင်ကြနို
Now the quadra the maru pound and sasan ye lumuye. No, tita ye na ye there, ko ye go to ye, but not qua. Eh, a lady male to one if you also young mug lady pinhine. Now, go pound wince and eat her, but my di niso noble tema lo de dinan, edilo lying, bebe queen ba, nyabe queen ba, go need a pound wince ma, go a ma, no, toala de kama, benia ba, she is a pound wince and eat her, but go yaw purenia, mea purenia, di quetamu, elumio, but di hari, mata tanai murile, yo ba doare, elumio, di. Oh, now got me to change out a buying lady, a layout. The two yet, looks some lady, just send up your bar to a red jam loo, the pibby just in lared. Go the neta, but do a day you like, two yet, a pinya, like, two yet, low like, ishima, so let ishima yaw. Do neither do a lower met look deal, the pibby and a low some swan yili jalare, the owner jalabi. So that kama, jamaru di, dementia yoga, a pilan, I mean, so be raw, oh, the yabare. Dementia yoga, Jango, Shinta Pedo, my Jesu passion. Sabio, is there ya navy your dementia yoga, yellow canary, let's have your Shinta be bounce it. Okay, Jesuva. Okay, Alumingala. Chanagu says Shinta be maro, dementia yoga, lacanai, but not so so. Sama Biozai Temale, a ginger bath, I but a idea of dementia pitaluria, mania me me. Many and media and outside to Lacanari Polame, Pilosin to a sense of three corre Yanni Mida. So Luraro, the owner of Kulum, the Tikaido, Unoga, Tincho de Hari, Alo Mida, Desila, no, Alumania Mida, is in that trigo, a Mida, and Harbo Mutibro, the accounts agiti, Bian Lerari, to a Bumuri, Bian Lerabono, Ramadano, Mania Mida, no, Mania Mida Niama. ตัวมันเนี่ยบลูเมลเลยสรุปว่าแล้วตัวมันเนี่ยนี่เมลอ่ะแล้วตัวมันเนี่ยสรุปว่าดิเมนชั่นลูนาเรียตัวอติกูเปลี่ยนไปแล้วลัมมะลีลาไหนดอกตัวอะเย็นตรงอ่ะซะดิเมนชั่นซาผิดกาซะมาสรุปอะเย็นตรงอ่ะตัวหมัดท่าได้อ่ะหมัดไม่ได้ดิแต่ใบแม้อติกูทําหมัดไหนดอกหมัดไม่ไหนดอกตัวลอลอเตะ ตะกาပြောတယ်ခဏကြာရင်အဲ့ဒီပြောတဲ့ဟာသူကောင်းနေမှမှတ်ပြီးတော့ပစ္စည်းတစ်ခုထားတယ်ခဏကြာသွားလို့ရှိရင်အဲ့ပစ္စည်းထားတာဘယ်နာထားလဲဆိုတော့သူမှတ်ပြီးတော့ပေါ့အဲ့တော့အဓိကကတော့လက်တလုံးမှတ်ညံနေအရင်ပြည့်စည်လာတာပေါ့နော်အဲ့လိုပြည့်ပြီးမှနောက်တစ်ဆင့်မှာကြာရောဂါရဲ့နည်းနည်းပုံများလာပြီဆိုရင်မှတ်ညံကတော့နောက်ဆုတ်သွားတာပေါ့နော်ဆိုပါစို့တရက်
တနှစ်နောက်ဆို9နှစ်နောက်ဆို10နှစ်နောက်ဆိုငယ်ဆုံးကအဲ့ဒါမိသွားတော့တခါလေကျတော့လူနာအင်ရှင်တွေကတခါလေကျသူတို့ကျွန်တော်တို့ပြောတာရှိတယ်။ तू ကမှတ်ညံမိသလားပြောတဲ့ဆရာ။ तू ငငယ်ကကျွန်တော်ထက်တော့မှတ်မိတယ်ပေါ့နော်။ဒါတွေကတကယ်အမှန်ပဲ။ तू ကဆဆဖြစ်ခါမှဆိုရင်ဘာဖြစ်လဲဆိုတော့လောလောဆယ်မှတ်ညံမမိတော့ငငယ်တော့အကြောင်းတွေကြတော့အိမ်အလူထက်သူမှတ်မိခြင်းမှတ်မိတာတော့ပေါ့။ငငယ်ကအကြောင်းကကြတော့နောက်နည်းနည်းကြာတော့မှဆိုတော့မိသွားတာပေါ့နော်။အဲ့တော့နှစ်ဝေဝေတဖြည်းဖြည်းနောက်ဆုတ်သွားတာပေါ့နော်ဆိုပါသူသူရဲ့သာသမီတွေထဲမှာဆိုရင်သာသမီအကြီးတွေကိုတဖြည်းဖြည်းမိမယ်ပြီးတော့မှနောက်ပိုင်းအငယ်တွေမိမယ်နောက်မှနောက်ဆုံးမှအကြီးဆုံးမိပေါ့တဖြည်းဖြည်းပေါ့နော်သူအကြီးဆုံးကတော့သူငငယ်တွေကမှတ်ထားတာပေါ့နော်အငယ်ဆုံးတော့နောက်ပိုင်းမှမှတ်အဲ့လိုမျိုးဒါဥပမာတစ်ခုပြောတာပေါ့အဲ့လိုပဲသူ့နဲ့ဒိုင်းလူအရွယ်တွေတို့ဖြစ်ပျက်တဲ့အဖြစ်ပျက်တွေဆိုလဲနောက်ဆုတ်ပြီးတဖြည်းဖြည်းမိသွားတာပေါ့နော်အကြေးယောဂပြင်းထန်သွားမယ်ဆိုရင်တော့သူ့ကိုယ်တကူပါမိသွားဥပမာဆိုအမေရိကန်သမားရော်နီရီဂင်ဆိုရင်သူ့ကိုယ်သူလည်းရော်နီရီဂင်မလည်းမသိတော့ဘူးသမနာမလည်းမသိဘာမှမသိတော့ဒါကြတော့တအားကြီးစိပြက်ဖြစ်သွားပြီပေါ့နော်အုံတော့မှတကူဘာမှသူမသိတော့တာနောက်ဆုံးအဆင့်ပြအဲ့တော့မှတ်ညံ့မိတဲ့ကြောင့်လူတွေမမှတ်မိတာတို့ပစ္စည်းတွေဟိုထားတီထားမိတာတို့လူတွေမှားတာတို့စီပြောက်ပြီးရှာတာတို့ဒီလက္ခဏာတွေတွေ့ရမှာပေါ့နော်အဲ့နောက်တစ်ခုကတော့အမှသတိထားမှာတော့သူကမှတ်ညံမိတာကိုဒီမင်းရှားလူနာတချို့ကတော့လက်ခံတယ်တချို့ကျတော့မှတ်ညံမိတာကိုလက်မခံဘူးပေါ့နော်သူကဒဏ္ဍာရီလို့ခေါ်တာပေါ့သူမှတ်ညံမိခါသာတိတဲ့ခါကျတော့သူမှတ်ညံမိတာကိုလက်ခံလို့ဆိုရင်သူဒီမင်းရှားပြစ်တော့ပဲငါတငယ်ပြန်တော့မယ်ဆိုတော့သူကမခံကျင်ဘူးမခံကျင်တော့အဲ့ဒါသူ့ကိုသူမသိစိတ်ကနေလက်မခံတော့ဒဏ္ဍာရီလို့တယ်ဒဏ္ဍာရီလို့တော့တခါလေကျတော့ဘာပြဿနာဖြစ်လဲဆိုတော့အဲသူမှတ်ညံမိတာကိုကွာသွားအတင်းထောက်ပြလို့ဆိုရင်အဲ့ဒါသောတာကြီးကြီးပြီးတော့အမှတအားပေါက်ကွဲတာပေါ့နော်အဲ့ဒါလေးလည်းတိထားဖို့လိုတာပေါ့တချို့ကြတော့လည်းလက်ခံပါတယ်သူကသူမှတ်ညံ့မိတယ်တချို့ကြတော့မှတ်ညံ့မိတာကိုသူလက်မခံဘူးလက်မခံမနဲ့သူအစားထိုးပြီးတော့ဟို confabulation လို့ခေါ်ရပေါ့နော်တခြားဟာတွေကသူကမဟုတ်တဲ့ဟာမဟုတ်တချိန်ကဟာတွေအခုဖြစ်သလိုသူပြန်ပြောတာမျိုးရှိနောက်တစ်ခုကတော့စောစောပြောတဲ့အချိန်မှာပါသွားပြီစကားပြောဆိုခက်ခဲလာတာပေါ့နော်သူစကားလုံးတွေမေးလာအဓိကတော့စကားလုံးတွေမေးလာတယ်သူလူအမေအမီတွေပေါ့ပစ္စည်းတွေအမီတွေမေးလာဥပမာဘောပင်ဆိုရင်ဘောပင်ဆိုတဲ့စကားလုံးမမှတ်မိတယ်ကိုလိုရေးလို့ရတာလीအဲအဲ့လိုမျိုးပေါ့နော်အဲ့လိုနာမည်တွေမေးလာတယ်ပြောချင်တဲ့စကားကိုရေးလဲမပြောနိုင်တော့ပေါ့သူစကားလုံးတွေမှတ်မိတော့သူကတခုအကြောင်းခေစစ်တင်ကြပြောရမှာဆိုရင်အဲ့ဒီပြောတဲ့စကားလုံးတွေမေးတယ်အဲ့တော့ရေးလဲမပြောနိုင်ဘူးအဲတခါတလေကျတော့သူတို့ကမေးတဲ့အတွက်ကြောင့်စကားကိုရှောင်ပြီးပြောတာပေါ့နော်ကိုမေးတာကိုရောက်တော့ရောက်တယ်ဒါပေမဲ့ကိုယ့်ပတ်ပြီးတော့သူပြောတာပေါ့သူမေးတာကိုလူမသိစေချင်လို့ပေါ့နော်နောက်တစ်ခုတကားထက်တယ်ပြောတာတွေတွေ့ရတတ်တယ်သူတို့လက်ကစာရေးစာဖတ်ခက်လာတာပေါ့နော်သူ language ဖြစ်လာတော့နောက်သတားအထားစုတွေမှားလာရင်နောက်သူ့ကိုပြောလို့ဆိုရင်လည်းကျွန်တော်တို့သူတွေကနားလည်နေစွမ်းကြလာတော့ဒါကြောင့် dementia လူနာတွေကိုအရှိကြီးပြောတာတော့နောက်ရှုပ်ရှုပ်တွေပြောတော့သူတို့နားမလည်ဘူးပေါ့နော်ဒါက communication စကားပြောဆိုတဲ့နေရာတွေ့ဘာသာစကားလို့ပဲခေါ်မှာပေါ့နော် language ပျက်စီးလာတာနောက်တစ်ခုကကြတော့အစောစောမေးတယ်ပေါ်မူတည်ပြီးတော့အချိန်မှားတယ်လူမှားတယ်နေရာတွေမှားလာတယ်ဆိုပါစို့ဟိုရန်ကုန်ကလူမန္တလေးရောက်သွားတယ်အဲ့ဒီရောက်တော့သူမမှန်းမိဘူးဒါရန်ကုန်ရောက်တယ်လို့ပဲသူထင်နေတယ်အဲသူ့အိမ်နဲ့တခြားအိမ်ကသူမမှန်းမိဘူးလူတွေကိုကြည့်လို့ဆင်လဲလူတွေမမှန်းမိတဲ့တကြောင်လူတွေမှားတာပေါ့နော်သူမိတ်ဆွေတွေမှာမယ်အခါလေကြတဲ့ချုပ်လူနာတွေကြတော့အပြင်ထွက်လို့ဆိုရင်လမ်းမမှတ်မိဘူးပေါ့နော်အစပိုင်းစလို့ဆိုရင်လမ်းမမှတ်မိနေအစမယ်နောက်အပြင်ထွက်သွားတဲ့ကိုယ့်အိမ်ကိုကိုယ်ပြန်မမှတ်မိတာတွေရှိမယ်ပေါ့နော်ဒါအချိန်နေလူတွေမှားလာတော့ဒါမျိုးတွေတွေ့ရမှာပေါ့နော်အဲ့တော့စစကမှားတာမှတ်ညံ့မိတာပုံမူတည်ပြီးတော့သူနေ့စဉ်လုပ်ရတဲ့အလုပ်တွေခက်ခဲလာမှာပေါ့နော်အထူးသဖြင့်တော့သူကအဲစာရေးတာမျိုးဆိုလည်းခက်ခဲလာမယ်အထူးသဖြင့်သူဒီကျက်သားတွေနှစ်ခုသုံးခုပေါင်းပြီးလောရတဲ့ဟာပေါ့နော်ဒါမှမဟုတ်ရင်အဆင့်နှစ်ဆင့်သုံးဆင့်လောက်လောရတဲ့အလုပ်မျိုးတွေသူလောရခက်ခဲတာတခုတည်းဟိုတိတ်မရှုပ်ထွေးတဲ့ဟာဆိုသူလုံနိုင်တယ်နည်းနည်းရှုပ်ရှုပ်ထွေးအလုပ်တွေဆိုရင်သူမလုံနိုင်ဥမာသမင်းဟင်းချက်တာပေါ့ဟင်းချက်တယ်ဆိုရင်ဘာပြင်းဘာလုံးမဲ့ဘာပြင်းဘာထည့်ပြီးဘာထည့်အဲ့လိုမျိုးဆိုရင်သူနည်းနည်းခက်ခဲလာတာပေါ့နော်အသွားတိုက်တာတို့ကျဲစည်းတက်တာတို့သမင်းဟင်းချက်တာတို့ပကံစီလက်စီပေါ့နော်အသွားတိုက်တာဆိုရင်လည်းဟိုတော့တိုက်စီထဲတယ်ပြီးလို့ဆိုရင်ပိတ်တယ်ဖွင့်တယ်ပြီးတော့တိုက်တယ်အဲ့လိုအဆင်းဆင်းနေဆိုရင်သူတို့အစပိုင်းမှာမေးလာတတ်တော့နော်ဒါကြောင့်သူကနေ့စဉ်လုပ်တဲ့အလုပ်တွေခက်ခဲလာတာတွေ့ရစောစောပြောတဲ့အတိုင်းပဲစဉ်းစားတွေးထောက်မှုမှာသူခက်ခဲလာတယ်ခက်ခဲလာတဲ့အကြောင်းဒါမှန်တယ်တို့မှားတယ်တို့
တော့ဆက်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 ပြီးမတွေးနိုင်တော့ဘူး။နောက်အချက်လက်တွေပေါင်းပြီးတော့သူကဟို decision တစ်ခုချဖို့ဆိုရင်မလုံးနိုင်တော့ဘူး။အဲ့တော့သူအဲ့လိုမျိုးတွေးခေါ်မှုတွေပြက်လာတဲ့ကြောင့်ဆိုပါသူပုံမှန်လူနေနဲ့တော့ဒါတန်တရားဖြစ်เสียဘာမှမရှိဘူး။သူ့အနေနဲ့ဒါဟုတ်တန်တရားဖြစ်မှာပေါ့နော်။ဆိုပါသူသူ့ပစ္စည်းကိုဟိုဒူခိုးတယ်တို့ဘယ်လိုယူတယ်တို့အဲ့လိုမျိုးဟာတွေကိုသူတွေ့လာတော့တန်တရားစိတ်တွေများလာမယ်။အဲ့သူစိုးရင်စိတ်မစိုးရင်စိတ်မနဲ့သူ့ရဲ့တွေးခေါ်ကဒါကြီးကိုစိုးရင်တတ်တယ်ဖြစ်လာမယ်။နောက်ပစ္စည်းတွေပျောက်တာပတ်စံတွေပျောက်တာအဲ့ဒါကိုသူများယူတာသူ့ရဲ့အိမ်ကလူတွေယူတာအဲ့လိုမျိုးစိုးရင်လာမယ်။နောက်ပတ်စံတွေကိုင်းဆွဲသုံးဆွဲတာပေါ့အတွက်ချက်တွေခက်လာမှာပေါ့နော်။နောက်တစ်ခုကတော့ဒါကတော့ dementia ယောဂမှာခဏကြိုင်ဆက်မပြောမှာပါတိုက်မျိုးစုံရှိတယ်။အဲ့ဒီတိုက်ထဲပုံမူတည်ပြီးတော့တချို့ကျတော့အာရုံရောလက်အောင်ကျော်လက္ခဏာတွေတွေ့တာပေါ့နော်လက်တုံချေတုံတို့နှေးကွေးသွားတာတုတ်ဆင်းသွားတာအကျော်ဆွဲသွားတာစီဝါမထိန်နိုင်တာနောက် neurological symptom တချို့တွေတွေ့ရနိုင်တယ်ပေါ့နော်နောက်တစ်ခုကျတော့စစောကပြောတယ်မှတ်ညာမိတာရယ်သူရဲ့တွေးခေါ်တာပြက်တာရယ်ဘုံနောက်မှာထိခိုက်တာအဲ့ဒါပေါ်မူတည်ပြီးစိတ်ပိုင်းဆိုင်ရာလက္ခဏာတွေဖြစ်လာမှာပေါ့နော်စိတ်ခံစားလွယ်နေမယ်သူတို့နည်းနည်းလေးခံစားလွယ်လာတယ်စိတ်တူလာတယ်သူတို့အပြုမှုတွေပြောင်းလဲလာတယ်စိုးရိမ်တာတို့စိတ်ကြတာတို့သိခံစားလွယ်တာတို့တွေ့လာမယ်ဒေါသထွက်လွယ်လာမယ်နောက်သူအပြုလူတွေပြောင်းလဲပြီးတော့သူစောစောဆိုးရင်လို့ဖြစ်စီအခြားကြောင့်ဖြစ်မိကုံးထတ်တလဲလဲမေးတာရှိမယ်ပြုမှုတစ်ခုထတ်တလဲလဲလောက်တာရှိမယ်သံသရာစိတ်တွေရှိလာမယ်ပစ္စည်းတွေဖွက်လာမယ်နောက်တချို့ကြတော့လဲငြိမ်သွားပြီးလူတွေနဲ့မရောတော့ဘူးလူတွေနဲ့ပြန်စကားမပြောတော့ဘူးဘာမှစိတ်မဝင်စားတော့ဘူးဒီလက္ခဏာတွေတွေ့ရမှာပေါ့ဒီလက္ခဏာတွေကတော့ဒါ dementia လူနာတွေမှာရေဘူးရလည်းဖြစ်လက္ခဏာတွေပေါ့ယောဂအနည်းအများအနုအယင့်ပုံကိုတည်ပြီးတော့ကြွားချနိုင်တယ်ပေါ့နော် dementia တိုက်ဟုတ်ကဲ့ပါဆရာကြီးရေကျေးဇူးပါရှင်မမရေမတော်လေးဒီ dementia ယောဂလို့ပြောလိုက်လို့ရှင် Alzheimer ယောဂတခုကိုပဲသိကြတာများပါတယ်မမအဲ့တော့ဒီ dementia ယောဂရဲ့အမျိုးအစားတွေနဲ့ဘယ်လိုလူတွေမှာဖြစ်တတ်တာလဲမျိုးရိုးရိုးလိုက်တတ်တာလားအဲ့ဒါလေးလက်ထပ်ပြီးရှင်းပြပေးပါအောင်ရှင်ဆရာကြီးလည်းပြောပြတဲ့လက္ခဏာတွေပေါ့နော်ဒါကအများမှာဖြစ်တဲ့လက္ခဏာပေါ့ဒါပေမဲ့အဲသူကအမျိုးအစားလေးတွေအမျိုးမျိုးရှိတယ်ပေါ့အဲ့ဒီအမျိုးအစားမျိုးမျိုးတွေမှာဆိုလို့ရှိရင်ဒီအဖြစ်အများဆုံးလို့သတ်မှတ်တာဒီ Alzheimer ယောဂပေါ့နော်အဲနောက်တစ်ခုဟိုအဖြစ်များတာဒုတိယအဖြစ်အများဆုံးကကျွန်တော်တို့အုံနောက်ထဲမှာရှိတဲ့သွေးကြောလေးတွေပေါ့ကျင်းနေအဲသွေးရောက်မှုနှုံးနေတယ်အဲ့ဒီကနေပျက်စီးမှုကြောင့်ဖြစ်ရဲ့နောက်ဆက်တွဲဖြစ်တဲ့အမှတ်ဉာဏ်ယောဂတဲ့ယောဂအဲ့တော့ကျွန်တော်တို့ဟိုအင်္ဂလိပ်လိုတော့ vascular dementia လို့ခေါ်ပါတယ်နောက်တစ်မျိုးကကြတော့ဒီ dementia with lewy body ပေါ့နော်အဲ့တော့ဒီ lewy body dementia yoga ပေါ့နောက်တစ်ခုကကြတော့ကျမတို့ frontal temporal dementia အတူကအဖြစ်တော့ FTD လို့ကျမတို့ခေါ်ကြတယ်အဲ့ဒါကိုယ်ကြီးကိုယ်သွေးဆုပ်ယုပ်ခြင်းမှတ်ဉာဏ်ယောဂယောဂပေါ့နော်နောက်တစ်ခုကကြတော့ parkinson yoga ပေါ့ parkinson yoga ရှိတဲ့လူဒီမှာဖြစ်လာတတ်တဲ့မှတ်ဉာဏ်ယောဂတဲ့ယောဂဆိုပြီးဒါကတော့အဖြစ်များဆုံးဟိုဘာဒီမှတ်ဉာဏ်ရော့ပါတဲ့ယောဂရဲမှာပေါ့နော်ဒါပေမဲ့တချို့လူနာတွေမှာကြာလို့ရှိရင်ကျမတို့ mix type ဆိုပြီးတော့အဲ့ဒီဒီပြောတဲ့ဒီယောဂတွေကနေပြီးနှစ်မျိုးလောက်ပေါ့ဥမာ Alzheimer လည်းရှိတယ်သူ့မှာသွေးကြောပိုင်းဆိုင်ရာပျက်စီးမှုကြောင့်ဖြစ်တဲ့ vascular dementia လည်းရှိတယ်ဆိုရင်အယော type လေးလည်းရှိပါတယ်အထူးဖြစ်ကျမတို့အတိုင်းပြမှာဆိုရင်ဒီအယော type တွေကပုံများတယ်လို့ထင်ရပါတယ်အဲ့တော့သူတို့ရဲ့လက္ခဏာလေးတွေကခုနဆရာကြီးချုပ်ကပြောသွားတဲ့လက္ခဏာတွေရဲ့မှာအဲသူ့ရဲ့ဒီအုံနောက်ရဲ့ထိတဲ့အပိုင်းလေးတွေပေါ့သူဒီဘယ်အပိုင်းလေးတွေလဲဆိုတဲ့ပုံမှာမူတည်ပြီးတဲ့အခါကျတော့အားနေတဲ့အစိတ်ပိုင်းမတူတဲ့အတွက်သူတို့လက္ခဏာလေးတွေကလည်းကွဲပြားတော့သိရပါတယ်အဲ့တော့ဒီပထမဆုံးအနေနဲ့တော့ဒီ Alzheimer ယောဂပေါ့နော် Alzheimer ယောဂဘာကြောင့်ဖြစ်လဲဆိုတာကျွန်တော်တို့ကလူနာဒီလူနာမှာတော့ဖြစ် Alzheimer ယောဂဖြစ်နေပြီလို့ပြောရင်လူနာတွေအရင်ဆုံးမေးတာကတော့ဘာလဲဆိုဘာကြောင့်ဖြစ်တာလဲဘာဖြစ်လို့သူအမေဖေမှာဖြစ်ရတာလေကျွန်တော်ကျမရောဖြစ်မှာလားဆိုတာဒါကလူတိုင်းပဲပေါ့နော်မျိုးရိုးလိုက်တတ်သလားဆိုတာဒါအခုဒီသမီးမေးတဲ့အတိုင်းပဲဒါအများစုကျမတို့ဖြေရတဲ့ဟိုပါဖြစ်ပါတယ်အဲ့တော့လွယ်အောင်ပြောလို့ရှိရင်တော့ကျမတို့ဒီပုံလေးမှာပြထည့်တဲ့အတိုင်းပဲပေါ့နော်ဒီမှာဒီ abnormal protein ပေါ့မူမမှန်တဲ့ protein ဓာတ်လေးတွေဒီအဲဒီအကြောင်းကြောင့်စုပုံလာတယ်စုပုံလာတဲ့ခါမှာဘာဖြစ်လဲဆိုတော့ဒီပုံမှန်ရှိတဲ့ cell လေးတွေအုံနောက် cell လေးတွေကအဟိုဆော့ပြီးတော့ဟိုတေးသွားတယ်တေးဆုံးသွားတယ်အဲ့တော့သူကနေပုံမှန်ထွက်နေတဲ့ကျမတို့ဒီခုနအမှတ်ဉာဏ်တို့ဘာတို့အရာရအထွေထွေလှုပ်ဆောင်မဲ့
ဒီဓာတ်တုတွေမထုတ်နိုင်တော့မထုတ်နိုင်တော့တဲ့အတွက်ကြောင့်မလို့ကျမတို့ဒီအဲဒီလက္ခဏာတွေကိုဖြစ်တာပေါ့เนาะအဲဒါကြောင့်မို့ဒီပုံလေးမှာကြည့်မယ်ဆိုရင်ဒါကတော့ပုံမှန်လူတယောက်ရဲ့အုံနှောက်ကဒီလိုမျိုးပြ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 မို့အဲ့တော့အသက်ကြီးလာရင်တော့အုံနှောက်တော့နည်းနည်းကျုံလာတာတတ်တဲ့သဘောရှိတယ်ဒါပေမဲ့သူတို့မှာကျတော့ပို့ပြီးတော့ပုံမှန်ထက်အုံနှောက်လေးကကျုံသွားတာကိုတွေ့ရမယ်ဒါကတော့ကျမတို့အဲလူတယောက်ဒီဟိုတိတ်ဆုံးသွားပြီးတဲ့အခါမှာသူတို့ရဲ့ဒီအုံနှောက်ကိုကျမတို့ရင်ခွဲစစ်ဆေးတဲ့အခါမှာတွေ့ရှိရတဲ့ဟာပေါ့အဲ့တော့ဒီပုံလေးမှာကြည့်လို့ရှိရင်ဒါက MRI သံလှန်ラインတက်မှန်လို့ခေါ်တဲ့ဒီ MRI ပုံလေးပါဒီဘက်ကအခုကျမမြားထောက်ထားတဲ့ပုံမှာဆိုလို့ရှိရင်သူကဒါအုံနှောက်လေးကသူ့ပါသူဟိုတင့်တော်တယ်လို့ပြပြဖောင်ဖောင်လေးရှိတယ်ဒီ Alzheimer ယောဂါရှိတဲ့လူကြတော့ဒီမှာဆိုလို့ရှိရင်ဒီအတွန့်အခေါက်တွေကခြိုက်ခွက်တွေများပြီးတဲ့အခါကျအုံနှောက်လေးကကျုံနေတာကိုတွေ့ရပါမယ်အဲ့တော့ Alzheimer ကအသက်65ကျော်ရင်သူကပိုဖြစ်တတ်တယ်ပြောတယ်အဲ့တော့တချို့မျိုးရိုးလိုက်တဲ့လူနာတွေမှာတော့အသက်နည်းနည်းပုံငယ်တတ်တယ်9နှစ်တစ်ခေါက်ကြီးလာတိုင်းမှာသူကနှစ်ဆဖြစ်ပွားနှုန်းများတယ်ဆိုတော့65နှစ်ခုနဲ့ဆိုရင်နောက်ထပ်ဖြစ်ချင်းဖြစ်ဖို့နှုတ်လေးနှစ်ဆတက်လာမယ်။နော်အသက်အကြောအသက်80ကျော်အဖိုးဖွားတွေလာလို့ရှိရင်အဲဟိုဘာမလို့ကျမတို့ကဒါရှိလာနိုင်တယ်လို့လူနာတွေမေးတဲ့အခါကျရင်အဲအဖိုးဖွားအမှန်ညာကောင်းလားဆိုလို့ဆိုဟာကောင်းတယ်ဆက်မရင်တော့ဟာဒီအလုံးမှတ်မိတယ်ကျမတို့တော့မှတ်မိသေးတယ်ငယ်တော့ကဘသူ့ကိုဘယ်တော့ဟိုပတ်စံချိလိုက်တာပေါ့ဘာညာပေါ့နော်တကယ်ကတော့ဆရာကြီးခုနပြောသလိုပါပဲအဲ့တော့အသက်80ကျော်လို့ရှိရင်တော့တချို့သူတေသနာတွေရဆိုရင်၄ယောက်မှ၁ယောက်လို့တောင်ပြောပါတယ်နောက်စိတ်မကောင်းဖြစ်စရာကောင်းတာအမျိုးသမီးတွေမှာပိုဖြစ်ပါတယ်နောက်တချို့မှမျိုးရိုးလိုက်တတ်တယ်နောက်သူ့မှာလည်းဒီ Alzheimer ခုနပရိုတင်းလို့ပြောပေမဲ့ဗာလဲဆိုတော့ဒီလူနာမှာစီးချိုသွေးတို့နှလုံးအစသဖြင့်ပေါ့ကြော်လေးတွေကိုထိခိုက်စေမဲ့ဒီဟိုဟာ risk factor လို့ခေါ်တဲ့ဒီဟိုဆိုးကြိုးလေးတွေရှိလို့ရှိရင်လည်းသူကအမအဝလွန်တဲ့လူနောက်တချို့အုံနောက်တန်ရာထိခိုက်ရထားတဲ့လူတွေပေါ့နော်အဲဒီလက်ဝေသမားတို့เนาะဒီဘောလုံးနဲ့ဒီဟိုဒီဒဏ်ရာရထားတဲ့လူတို့အဲ့လိုမျိုးလူတွေမှာလဲအဇိုင်းမပိုဖြစ်တာကိုတွေးရတယ်တဲ့နောက်ဒုတိယအဖြစ်အများဆုံးကကြတော့ခုနပြောခဲ့တဲ့ vascular dementia အဲ့တော့သူကြတော့သွေးကြောလေးတွေပြက်စီတော့ဒီမှာ MRI ပုံလေးကိုကြည့်ရင်ခုနအဇိုင်းမပုံနဲ့မတူတာလေးကဒီမှာအဖြူဖတ်ဖတ်ကလေးတွေအများကြီးတွေးရပါအဲ့ဒါတွေကဘာလဲဆိုတော့ကျမတို့သွေးကြောလေးတွေကကျင်းထားတာရှိတယ်ပိတ်ထားတာရှိတယ်အဲ့တော့အဲ့ဘက်ကိုဘာနဲ့တူမလဲဆိုတော့အပင်တစ်ခုကရေကောင်းကောင်းမရလို့အပင်ကညှိုးချောင်းနေတယ်လို့ပဲပေါ့เนาะအဲ့တော့ဒီမှာဆိုလို့ရှိရင်သူကမညာရော့ပါတဲ့ဟာကိုဖြစ်မယ်အဲ့တော့ तू က20ရနဲ့40ရနှုံးလို့ပြောပေမယ်ကျမတို့အတိုင်းပြည်နေနေလဲဆိုရင်အဲ့ထက်ပိုများမယ်ထင်ပါတယ်ဘာလို့လဲဆိုတော့ကျမတို့ကခုနပြောသလိုပဲဒီကျမတို့ရဲ့ lifestyle changes တွေဒီအထွေထွေเนาะစားသောက်ရတဲ့ဟာမှာမတန့်ရှင်းတဲ့အစားအသောက်တွေเนาะဒီအခုဆိုရင်ဒီစားသုံးစီပါညာပေါ့လေเนาะဆိုတော့အဲ့တော့အဲ့ဒါတွေကြောင့်ဘာလဲဆိုတော့ तू ဒီ vascular အဲ့ကြဖွံ့ဖြိုးဆဲနိုင်ငံတွေမှာ vascular dementia ပိုတွေ့ရတယ်နော်အဲ့တော့ဒါဆိုရင် Alzheimer နဲ့ပါကွာလဲဆိုတော့ तू ကလက္ခဏာအဖြစ်အထွေထွေကဟိုခြုံငုံပြောလို့ရှိရင်တော့ဟိုလက္ခဏာလေးတွေတူတယ်ဒါပေမဲ့ကျမတို့စမ်းသပ်စစ်ဆေးတဲ့အခါကျတော့ဒီလိုလူနာမျိုးမှာဘာတွေတွေ့ရလဲဆိုတော့ तू လေဖြတ်ထားမှုတဲ့လူနာတွေမှာတွေ့ရတတ်တော့ तू ကလေဖြတ်ထားတဲ့အရင်မှာယောဂရဆိုရင်မေးလို့ရှိရင်လည်းလေဖြတ်ထားမှုတဲ့ဘယ်ခုနှစ်ကဘယ်လိုနော်ပြီးလို့ရှိရင်ကျမတို့စမ်းသပ်စစ်ဆေးလိုက်လို့ရှိရင်လည်းသူတို့မှာလေဖြတ်ယောဂဝေဒနာဟိုဟိုခံစားထားတဲ့ဒီဟိုစမ်းသပ်စစ်ဆေးချက်တွေမှာတွေ့ရတယ်။တန်လှန်ラインတမှန်သူမဟုတ် CT scan ရိုက်လိုက်လို့ရှိရင်လည်း Alzheimer နဲ့ကွာခြားချက်ကလေးတွေတွေ့ရတယ်။ဒီလိုနီးနဲ့ကျမတို့တွေကွာဟိုခွဲခြားတာပေါ့နော်။နောက်တစ်ခုကကိုယ်ရည်ကိုယ်သွေးဆုပ်ယုပ်ခြင်းမှတ်ညံယောဂယောဂဒီယောဂရတဲ့လူတွေလည်းအတော်တနာစရာကောင်းပါတယ်အဲ့တော့ရာနှုန်းအဖြစ်ခုနပြောတဲ့နှစ်ခုလောက်တော့မများဘူးဒါပေမဲ့ကျမဒီမှာပြောသလိုပဲသူတို့ကဘာနဲ့လက္ခဏာဆောက်လဲဆိုတော့ငကိုရှိရင်ဆွဲဟိုတတော်ကိုဟိုယဉ်ကျေးတယ်ပညာတတ်ချင်းမတတ်ချင်းနဲ့မဆိုင်ပေါ့နော်လူမှုပေါင်းသင်းဆက်ဆံရေးမှာကောင်းကောင်းမွန်မွန်နဲ့သူဒီဟိုဟိုဟာနေထိုင်နိုင်တဲ့အဲလူတယောက်ဒီရုတ်တရက်သူ့အမှုချင်းနဲ့ကိုကြီးကိုသေးပေါ့ရုတ်တရက်ဆိုတာမှတဖြည်းဖြည်းချင်းပေါ့လေရုတ်တရက်ဆိုတာဒီနေ့ဟိုချက်ချင်းမဲ့ဒီရက်ပိုင်းတွင်ပြောင်းသွားတာတော့မဆိုလို့သူကအများဆိုတော့ခက်ဖြည်းဖြည်းဖြစ်တာအောင်နော် dementia လို့ပြောအဲ့မှာလဲတစ်ချက်ကြုံလုံးနဲ့ပြောပြကြင်တာပါလဲဆိုရင်တချို့ကြရင်အဲတကယ်ရုတ်တရက်လေဖြတ်သွားတာဖြစ်စေတချို့အုံနှောက်အကျိတ်ဖြစ်တဲ့လူဖြစ်စေသူတို့မှလည်းမှတ်ညံအောင်ထိန်းထားတဲ့နေရာမှာအဲ့အကျိတ်ကသွားဖြစ်ရင်တဖြည်းဖြည်းမှတ်ညံရော့လာတာပေါ့နော်အဲ့ခါကျတော့အဲ့ဒါသူဆိုလို့ရှိရင်သူကအဲဒီလပိုင်းအတွင်းဖြစ်တယ်ပေါ့ဒီ dementia လို့ကျမတို့ပြောဖို့ဆိုရင်ဒီရက်ပိုင်းလပိုင်းလေးအတွက်မှာမှတ်ညံရုတ်တရက်ရော့သွားတော့ကျမတို့ dementia လို့မသတ်မှတ်ပါအဲ့တော့အဲ့လိုလူနာတွေလာလို့ရှိရင်အချိန်တိုတိုလေးအတွင်းမှာဒီလိုအပြောင်းလဲလေးတွေဖြစ်သွားရင်ကျမတို့ကအမြဲတမ်းအုံနှောက်ကိုလိုအပ်ရင် scan ရိုက်ဖို့စဉ်းစားရပါတယ်ဘာဖြစ်လို့လဲဆိုတော့ခုနကဟိုမှာအုံနှောက်အကျိတ်ဆိုရင်ဒီအကျိတ်ကိုခွဲလိုက်တတ်တာသွားမှာပေါ့နော်ဒီလိုမျိုးဥပမာပေါ့အဲ့တော့ဒီကိုရီကိုသေးဆုပ်ထုတ်တဲ့မှတ်ညံရော့ပါတဲ့ယောဂမှာကြာရင် तू ကဒီအမှုချက်လေးတွေကတဖြည်းဖြည်းပေါ့ပြောင်းသွားတယ်အဲသူတို့လူနာတွေပြောတတ်တာအဖေဟာအရင်တော့အဖေနဲ့တခြားစီဖြစ်သွားတယ်ဘလို့ဖြစ်သွားမှမသိဘူးသူတို့လက်ခံရတာအတော်ခက်ပါဘာလဲဆိုတော့အရင်မဆဲတတ်ဘူးအခုဆဲတယ်နောက်ပစ္စည်းတွေကိုဟိုမရှိတာလည်းမဟုတ်ပဲခိုးတယ်နောက်အဲ့မှာ sex ပေါ့နော် sex နဲ့ပတ်သက်ရင်အရင်
ဒီရင်ရင်ကျေးကျေးတိမ်တိမ်မွေ့မွေ့ထိမ့်ထိမ့်သိမ့်သိမ့်နေတတ်တဲ့လူကဟိုလူရှိမဆောင်သူရှိမဆောင်ကိုယ့်ရဲ့ဒီဟိုအမျိုးသမီးကိုဖြစ်စေဟိုပေါ့နော်ဒီမထိမ့်ချုပ်မရတာမျိုးတွေခလေးရှိလည်းမဆောင်ဘူးပေါ့ဒီအမျိုးသမီးတယောက်ဆိုငိုရဲစေကန်းလာတော့ကျမအရန်ရှက်တာပဲဆရာမဘလို့မလဲဟောအဲ့တော့တင်မောသားပညာတတ်ဟိုဒီပေါ့နော်အချက်မြင့်မြင့်တင်မောအရာရှိပါအဲ့တော့ तू ကဘလို့ပြောလဲဆိုတော့အဲ့တော့ तू ငိုရဲအဲ့ဘာလို့သူယောဂအကြောင်းကိုသူဒီလောက်သူ့နဲ့နားလည်ရခက်တာပေါ့เนาะအဲ့တော့အဲ့လိုမျိုးလေးတွေပေါ့ပြီးရင်တကိုရေတန်ရှင်းမှုလည်းဘာလို့ကမှမသိဘူးလူရှိသူရှိဟိုလှမ်းရင်လှမ်းမဲ့ဘာညာပေါ့เนาะအဲ့တော့လူမှုရေးရမသိလျော်တဲ့ကိစ္စတွေကိုလည်း तू ကထက်ခါတလဲဆိုတာ तू ဒီပေါင်တွေကိုကုတ်ချင်ကုတ်နေမဲ့ဟိုပေါ်သွားလဲဖုံးဝကောင်းမှမသိဘူးနော်အဲ့တော့အဲ့အတွက်စင်ကြင်ညာနေရော့လာတယ်ထိမ့်ချုပ်နိုင်စွမ်းနေရော့လာတယ်နောက်သူ့ကိုကြည့်လို့ရှိရင် तू ကဒီအမူအရာအစဟိုဝင်းနေရမဲ့ဟာဆိုလဲ तू ကဝင်းနေရကောင်းမှမသိဘူးဝင်းသားမှဆိုလဲဝင်းသားမှမသိဘူးအဲ့တော့ဟိုကိုကျင်းစာစိတ်မရှိတော့တဲ့လူတယောက်လိုဖြစ်သွားတယ်ပေါ့နော်သူ့လိုမျိုးလူဒီလိုယောဂါတွေကကြတော့အဇိုင်းမဖြစ်နေကြအသက်ထဲလဲနည်းနည်းငယ်တဲ့လူတွေမှာတွေ့ရတတ်တယ်အဲ့တော့သူတို့ကြားလို့ရှိရင်အုံနောက်ရဲ့ဒီအရှိပိုင်းပေါ့ဒီပုံလေးတွေမှာပြထားတဲ့အတိုင်းအဲ့မှာသူတို့ဒီဟို cell လေးတွေကပုံမှန်မဟုတ်တော့ပဲဖြစ်သွားတော့ဒီပုံထဲမှာတွေ့တဲ့ပုံမှန်လူတယောက်ရဲ့အုံနောက်ရဲ့ရှေ့ပိုင်းပေါ့ဒီလိုလူတွေကလေကိုယ်ယူကိုသေးဆုပ်ဆုပ်တဲ့ဟာတွေအဲ့တော့ဒီမှာဆိုဖောင်းဖောင်းလေးဒီဘက်မှာလူနာမှာကြာရင်ဗာလဲဆိုတော့ချောင်းနေတာပေါ့နော်ဒီဘက်မှာဒီဟိုကဒီအုံနောက်ကကြုံသွားတဲ့ခါကျတော့အဲ့တော့ဒါလေးကလည်းတမျိုးပါအဲ့တော့ဟိုဖြစ်တာရာနှုံးမများတော့လည်းပဲကျမတို့ဟိုသိထားရင်လက္ခဏာလေးတွေကောင်းမယ်နောက်တစ်ခါကျတော့လူဝီဘော်ဒီယောဂါလို့ခေါ်တယ်အဲ့ဒါကကျတော့ဘယ်လိုလဲဆိုတော့ခုနကလက္ခဏာတွေထဲမှာမှဒီမှတ်ညံအပြင်သူ့လိုမှထူးခြားချက်ကလေးတွေကဘာလဲဆိုလို့ရှိရင်အဲညဘက်ဆိုရင်အဲ့လိုလူနာတွေကအိမ်မက်မက်ပြီးအဲ့လိုရောင်အော်တယ်အာဒီအိမ်မက်ထဲမှာတခိုးတပြားနဲ့တွေ့နေဟာ fighting plane နေပဲအဲ့တော့ဘေးမှာအိတ်တဲ့ဟိုအတူအိတ်တဲ့မိသားစုဝင်ကိုကန်ကြောက်မိတာမျိုးတွေအယံအော်တာတွေနောက်သူ့မှာဘာဖြစ်လဲဆိုတော့သူများမမြင်တဲ့ဟာတွေမြင်တယ်ဟိုမှာလူအပိုရှိတယ်တို့အဲဟိုမှာအကောင်လေးတွေဒီမှာအများကြီးပဲတို့ဘီဇင်ထဲမှာပျော်ရွှင်စိတ်တွေအများကြီးပဲဟာတချို့ဆိုတနာစရာကောင်းတယ်မွေတွေမြင်နေတယ်တို့ပေါ့နော်အဲ့တော့အမြင်အာရုံမှားခြင်းပေါ့သူများမမြင်ဒီကိုမြင်ခြင်းအဲ့တော့အဇိုင်းမားမှာလည်းဟိုဖြစ်နိုင်တယ်သို့တော့သူတို့လူတွေမှာဒီလိုလူ ਈ ဘော်ဒီတမားမှာပို့ဆိုးတယ်အဲသူ့မှာလည်းကြောင်းကျိုးဆက်ဆက်နိုင်တဲ့အားတွေတဖြည်းဖြည်းညော့လာတယ်အဲသူတို့ဒီလိုလူနာတွေမှာကြာရင်ကျမတို့တောင်းနေခန္ဓာကိုယ်တောင်းနေတုံနေနှေးတယ်ပေါ့နော်တောင်းတုံနှေးပေါ့ပါကင်ဆန်ရဲ့လက္ခဏာပေါ့နော်ဟိုမြင်မှုကြဖို့မှာပေါ့လမ်းလျှောက်ရင်အဲတွန်းဆုံတွန်းဆုံလေးနဲ့လက်ကလေးတွေခါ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 နဲ့နော်ဒီလိုမျိုးတောင်းတောင်းလေးနဲ့ဒီလိုခါလေးကုန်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 းနဲ့ဖြစ်နေတယ်အဲ့ဒီလက္ခဏာလေးတွေလည်းတွဲရှိရတတ်တယ်တဲ့အဲ့တော့ဒီမှာဆိုလို့ရှိရင်သူ့မှာလည်း Lewy body လို့ခေါ်တဲ့ဒီ cell လေးတွေ abnormal ဖြစ်တာကိုတွေ့ရတဲ့အကောင်နေမြင်နေတာတို့နောက်အရိတ်တွေပေါ့အဲဒီရိုးရိုးလေးပဲသိရွက်လေးလှုပ်သွားတော့ဘလဲသူကအဲ့မှာလူလို့ထင်ရင်ထင်နေမယ်ဒါမျိုးပေါ့နော်အဲ့ဒါတော့ Lewy body ပေါ့နောက်တစ်ခါကျတော့ပါကင်ဆန်ယောဂါကခုနပြောတောင့်တုံနေယောဂါရှိတဲ့လူတွေမှာနှစ်နည်းနည်းကြာလာတဲ့အခါမှာသူတို့ကဒီ dementia လက္ခဏာလေးတွေပေါ့ဟိုမမှတ်မိဘူးဒီမမှတ်မိဘူးအာရုံစူးစိုက်မှုဟိုငြိမ်ငြိမ်နေမယ်ဟိုတခုခုပြောရင်လိုက်ပြီးတော့ဟိုအာရုံလိုက်မဆိုင်နိုင်ဘူးပေါ့နော်အဲ့တော့အဲဒါကတော့ဒီအဖြစ်များတဲ့အထဲကဟိုဖြစ်ပါတယ်အဲ့တော့ယောပြီးလက္ခဏာလေးတွေလည်းရှိနိုင်တယ်ဆိုတော့ဟာခုနတော့ပြောပြထားပြီးသားဖြစ်ပါတယ်ဟုတ်ကဲ့ပါမမဒီ dementia ယောဂရှိမရှိကိုရောဘယ်လိုစမ်းသပ်စစ်ဆေးမှုတွေပြုလုပ်လို့ရပါသလဲဟုတ်ကဲ့အဲ့တော့ကျမတို့ dementia လူနာကတော့ဗာလဲဆိုတော့အများစုကတော့တချို့ကခုခုကိုနည်းနည်းလေးဟိုလောက်ရတာလေးတွေခုနဆရာကြီးပြောသလိုပေါ့နော်လုံနေကြဟာလေးတွေပဲနည်းနည်းခက်လာတယ်အာယုံဆူဆက်ရတာခက်တယ်ကိုကိုကိုနည်းနည်းလေးဟိုကလည်းမေ့ဒီဟာလေးမေ့သတိထားမိလားသလိုတချို့ကတော့သူ့ဘာသူသတိမထားမိအိမ်ကလူကစသတိထားမိတယ်ပစ္စည်းတွေရှာပြန်ပြီးဟိုပျောက်ပြန်ပြီးအဲဟိုပြန်ရှာနေပြန်ပြီးအဲပြီးရင်ပြောထားတယ်မေ့သွားတယ်ဘာညာပေါ့နော်အဲ့တော့အဲအဲ့တော့သူတို့တချို့ကသူကိုယ်တို့တိုင်းမသိမိသားစုကခေါ်လာတယ်အဲ့ခါကျရင်ကျမတို့ကဟိုပါပေါ့ယောဂရံဆိုပြန်မေးရတယ်ပေါ့ပြီးလို့ရှိရင်ကျမတို့ဒီအုံနှောက်အောင်ကျော်ဆိုင်ရာဒီစမ်းသပ်စစ်ဆေးမှုဆိုတာလူကိုစမ်းသပ်ရတယ်ပြီးလို့ရှိရင်ကျမတို့မှာအရေးကြီးဆုံးကမှတ်ဉာဏ်စစ်ဆေးတဲ့ဟာကြီးနော်အဲ့တော့ဒီဟာလေးတွေလုတ်ပေးရပါအဲ့တော့ तू ကဘယ်အပိုင်းမှာခုနကပြောတဲ့ဒီမှတ်ညာလား language ပိုင်းလားနော်သူ့ရဲ့ဒီဟို decision ဒီဆုံးဖြတ်နိုင်တဲ့စွမ်းရည်မှာခုနဆရာကြီးပြောပြသွားတဲ့ဒီအုပ်စုလေးတွေထဲမှာဘယ်အပိုင်းတွေကအထူးဆုံးလဲအဲပြီးရင်လိုအပ်လို့ရှိရင်သူနဲ့တင့်တော်တဲ့သွေးဆက်ရတာတွေရှိတယ်နောက်တစ်ခါကျတော့ခုနက CT တို့ MRI တို့เนาะဒီလိုမျိုးအုံနောက်အဲဒီဓာတ်မှန်ပေါ့เนาะဒါအလင်းတင့်တယ်လို့ဒီလိုအပ်တယ်လို့ရိုက်တာမျိုးနဲ့ကျမတို့ကအဲ့ဒါကိုစစ်ဆေးပေးလို့ရပါတယ်ပေါ့မဒီ dementia yoga ကုသလို့ရောရပါသလားရှင်အဲ dementia yoga ကုသလို့ရလားလို့ပြောလို့ရှိရင်ဟိုဟာပေါ့เนาะဟိုလွယ်အောင်အတူချုပ်ကလေးပြောရင်တော့ကျမတို့ပျောက်သွားအောင်ကုလို့မရဘူးဒါကတော့ဟိုကျမတို့လက်ခံကနည်းနည်းခက်တဲ့အမှန်တရားပါပဲเนาะအဲ့တော့ကျမတို့ကတော့လူနာပြောတဲ့အခါမှာဒါမေးတာပဲသူတို့ကဘာလဲဆိုတော့ဆက်မပျောက်မှလားကျမမေးပျောက်သွားအောင်ကုလို့ရလားအဲ့တော့အဲကျမတို့သွေးရောယောဂဆိုပျောက်လားအမေသွေးရောယောဂ
မပြောက်ဘူးဖြစ်ပြီးဟိုစီးကျိုးရောပျောက်သွားတယ်ဆိုတာရှိလားမရှိဘူးဒီတိုင်းမဲ့ထိန်းလို့တော့ရတယ်မလားဒီတိုင်းမဲ့ကျမတို့ဒီ dementia ယောဂတီးလဲထိန်းလို့ရတယ်เนาะဟိုအဲ့လိုပဲကျမတို့ဟိုဖြေပါတယ်အဲ့တော့ဗာလဲဆိုတော့ဒါကျမတို့ညာပြောတာမဟုတ်ဘူးအဲမတို့တော့ထိန်းလို့ရတယ်ပြအောင်တော့လုပ်လို့မရအောင်အဲ့တော့ဘာဖြစ်လို့လဲဆိုတော့ကျမတို့ကစောစောသိရင်စောစောကူးလို့ခြင်းအဖြစ်ပေါ့เนาะအဲကျမတို့ဒီလက္ခဏာကိုဆိုးလာမဲ့နှုံထိန်းထားလို့ရတယ်ပြီးတော့နောက်တစ်ခုကတော့ခုနပြောခဲ့တဲ့ dementia အမျိုးအစားတွေပေါ့မူတည်ပြီးတော့သူကအဲဘာခေါ်မလဲတုံ့ပြန်မှုကလည်းမတူဘူးပေါ့အဲ့တော့အဲ့ဒီထဲမှာမကူကဘယ်အမျိုးအစားဖြစ်တယ်လဲဆိုတဲ့ပုံမှာလည်းမူတည်တာပေါ့เนาะအဲ့တော့ဒါလေးကတော့ကျမပြရလို့ရှိရင်ဒီဘက်ကတော့မှတ်ညာနဲ့သူ့ရဲ့လုံနိုင်စွမ်းကြီးပေါ့လေဒါကတော့ယောဂဖြစ်စအချိန်ကနေပြီးတော့ဒီတက်တန်းနှစ်ပုံမှာမူတည်ပြီးရဲ့ခါကျတော့သူဒီပြောင်းလဲလာတဲ့ဟာပေါ့အဲ့တော့ကျမတို့လူတွေလည်းအသက်ဟိုဗါလဲ60ကျော်ရင်အဲ့တော့ဟိုမှတ်ညာလေးတွေယော့လာတာပဲလူတိုင်းပဲပေါ့တဖြည်းဖြည်းနော်လူတိုင်းယော့လာတယ်မယော့တဲ့လူမရှိအဲ့တော့သူ့ရဲ့မှတ်ညာဒီနှစ်အလိုက်ဒါလူတိုင်းမှလည်းကြားတယ်ကြားတဲ့အခါမှာ dementia ရှိတဲ့လူကြတော့သူ့ရဲ့ကြာနှုန်းကဒီလိုမျိုးတိတ်ကိုများပါတယ်အထူးသဖြင့်နှစ်ကြာလာတဲ့ညကြာနှုန်းဒီတော်တော်လေးကိုများတာကိုတွေ့ရအဲ့တော့ကျမတို့ကကုသပြုစုစောင့်ရှောက်မှုနဲ့ကုသမှုပေးခြင်းအပြင်ဘယ်လိုလဲဆိုတဲ့အခါကျတော့သူပုံမှန်လူလောက်ကိုမှတ်ညာတင်အောင်လုပ်လို့မရတော့လေကျမတို့ဒီဟိုခက်ဖြည်းဖြည်းလေးပေါ့နော်ဘဲဖြစ်အောင်ဆိုးရွားမှုကိုနှိမ့်အောင်လို့ထိန်းလို့ရပါတယ်။ဒါပေမဲ့ကုသမှုမှာကျမခုနကဒီဟိုအစောပိုင်းပြောတဲ့ထဲမှာပါတယ်လို့ပဲပေါ့နော်။ကျမတို့ကဒီယောဂဒီဆေးတစ်ခုတည်းအာကိုလို့မရအောင်။အဲ့တော့ကျမတို့မှာဆေးပေးတာမဟုတ်တဲ့ကုသမှုနည်းတွေနော်။အဲ့တော့အထူးသဖြင့်လူနာအထူးသူ့ကိုပြုစုစောင့်ရှောက်တဲ့လူနာအတွက်ကိုစောင့်ရှောက်ဖို့စောင့်ရှောက်နည်းတွေအဲ့မှာဆောင်ရံရှောင်ဝံတွေကိုကျမတို့ကပြောပြနိုင်ခြင်းအပြင်သူကိုယ်တိုင်ပြုစုစောင့်ရှောက်တဲ့သူကဒါလေးတွေကိုသိထားခြင်းအပြင်သူကဘာဖြစ်မလဲဆိုတဲ့အခါကျတော့လူနာကိုဘယ်လိုကင်တွဲရမယ်ဆိုတာအဲသူသိသွားတယ်အဲ့သူတည်သွားတဲ့အတွက်လူနာမှာလည်းဗာလဲဆိုတော့တက်တောင့်တက်တာဟိုကအပေးယူမျှသွားတယ်ပေါ့နော်အဲ့တော့ကျမတို့ comfort care ကိုဒါရနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါတော့ဒီကုသမှုကအာဒီဆေးတစ်ခုတည်းမဟုတ်ဘူးဆိုတာပြောချင်တာပါအဲ့မှာလည်းဗာလဲဆိုတော့ကျမတို့ကအကျန်းအဖြစ်ခွဲလိုက်လို့ရှိရင်တော့ဟိုဆက်ဆာချင်းအပြော့စားလေးပေါ့နော်လက္ခဏာဟိုနည်းနည်းမေ့ဒီနည်းမေ့ခုနဆရာကြီးပြောသလိုပဲအဲ့ဒါတော့ပုံမှန်အဖြစ်လူနာတွေကအများဆုံးတစ်နှစ်နှစ်နှစ်လောက်ဆိုရင်နည်းနည်းလေးမိသားစုဖြစ်စေမိမိကိုယ်တိုင်ဖြစ်စေလေးနည်းနည်းသိလာတယ်အဲ့ဒီကာလလေးကတော့နှစ်နှစ်ကနေ9နှစ်10နှစ်လောက်ထိကြာတတ်တယ်တယောက်နဲ့တယောက်လည်းအဲ့ဒီဆုတ်ယုတ်သွားတဲ့နှစ်အပိုင်းခြားမတူဘူးပေါ့နော်နည်းနည်းกว่าနောက်အလယ်လတ်အဆင့်ကိုကြတော့သူကလေလာအဆင့်မှာသူကနှစ်နှစ်လောက်နေတယ်။အဲ့ဒီနှစ်နှစ်ကျော်သွားပြီးရင်ပြင်းထန်တဲ့အဆင့်ကိုရောက်သွားတတ်တယ်။နောက်တစ်ခါကျတော့ဒီ advanced dementia ဆိုတာကတော့ဒီသူ့ရဲ့ဒီလက်ကျန်အချိန်နည်းသွားတဲ့ကာလကလေးပေါ့နော်။အဲ့တော့ဒီဟိုဘာလဲဆိုတော့ဟိုနောက်ဆုံးအဆင့်လိုပဲပြောလိုက်ပါဆိုတော့လေကာလအဲ့ချိန်ကြာလို့ရှိရင်တော့သူ့မှာတော်တော်လေးသူဒီဘာမှမသိတော့တဲ့အဲပြီးလို့ရှိရင်ဒီအဲ့ရပေါ်မှာပဲဟိုအဆင့်ကိုရောက်သွားတဲ့သဘောပေါ့အဲ့တော့အဲ့ဒီမှာကျမတို့ကဟုတ်ပြီဒါဆိုရင်ပြုစုစောင့်ရှောက်ရတဲ့ဟာတွေကဘာတွေများဟိုထူးခြားချက်ရှိသလဲပေါ့နော်ဒီမှတ်ညာနဲ့ပတ်သက်ရင်ဆရာကြီးခုနပြောသွားပြီးသားဖြစ်တဲ့တွေ့ကျမကဒါအသေးစိတ်ပြန်မပြောတော့ပါဘူးမေ့တာဒီတဖြည်းဖြည်းနဲ့မေ့လာပြီးတော့ပြင်းထန်အဆင့်ရောက်ရင်တော့သူကအခုသူ့နဲ့တကယ်ကိုလည်းမသိတော့ဘူးကိုမိသားစုဝင်ကိုလည်းမသိဘူးနောက်အဖေကိုအဲတားလုတ်တဲ့လူအဖေလို့မှားရင်မှားမယ်သူခင်ပွန်းလို့မှားရင်မှားမယ်တချို့ဆိုလို့ရှိရင်ကိုယ့်ရဲ့သမီးကိုကိုယ့်မိန်းမလို့ထင်ရင်ထင်မယ်ဒါမျိုးလေးတွေပေါ့နော်အဲ့တော့အခုဒီအခုလက်ရှိအပြင်ကိုအရင်ဟာတွေကိုဒီဟိုပါအရင်ဟာအရင်ကမှတ်မိတဲ့ဟာပါနောက်ဆိုဘာမှမမှတ်မိတော့ဘူးပေါ့နော်အဲ့လိုမျိုးဖြစ်သွားပြီနောက်ပတ်ဝန်းကျင်အနေထားဆိုရင်ဒီအစောပိုင်းအဆင့်ပေါ့အဲ့ကြတခါလေသူဘာဖြစ်လဲဆိုတော့ဒီအစောပိုင်းသမားအဆင့်ကတော့ပုံမှန်သွားနေစားနေရတော့အေးဆေးပဲဒါမဲ့တခါတလေကြရင်တချို့နေရာလေးတွေကိုတစ်ချိန်ချိန်မှာရောက်ခဲ့တယ်အဲ့ဒါကိုပြန်စဉ်းစားရင်သူကဇဝေဇဝါလေးတွေစဖြစ်လာတယ်ပေါ့နော်ဒီအလဲလန့်အဆင့်နဲ့ပြင်းထန်အဆင့်ရောက်ရင်တော့သူကသူဘာမှဟိုနေနဲ့ညတောင်သူမကွဲပြားတော့ဘူးဘယ်ရောက်နေလဲအရင်ဆရာကြီးပြောတဲ့ခုနမန္တလေးရောက်နေတယ်မန္တလေးရောက်နေတယ်ရန်ကုန်မှာနေခဲ့တာကြာပြီဒါပေမဲ့သူကရန်ကုန်မှာပဲလို့ထင်တယ်ဒီလိုမျိုးတွေပေါ့နော်အဲ့တော့အလဲလန့်အဆင့်မှာတော့သွားနေကြနေရာကိုပဲဟိုလမ်းနေမှာအယောင်ယောင်မှမှဖြစ်ပေါ့လေနော်အဲ့လိုမျိုးပေါ့အဲ့တော့ဒီအဆင့်လိုက်မတူတဲ့ဟာလေးတွေပေါ့နော်ခုန decision makingပေါ့ဒီမှန်ကန်စွာဆုံးဖြတ်နိုင်မှုမှာဆိုရင်ဒီယောဂဖြစ်စအဆင့်နေမှာကြတော့သူလှုပ်လို့ရသေးတယ်ယုံသမားဆိုလဲယုံသမားလောက်လှုပ်လို့ရသေးတယ်အဲ့တော့ဒီဘာလဲဆိုတော့တခုပဲပေါ့တခုခုသူအာယုံစူးစိုက်ရတဲ့အခါမှာသူကပိုပင်မန်းတာပေါ့ဘာလဲဆိုတော့သူကဒါကိုမှတ်မိဖို့အတွက်အလုတ်ပြီးဖို့အတွက်ဒါလေးတွေဖြစ်တယ်အလယ်လတ်အဆင့်နဲ့ပြင်းထန်အဆင့်မှာတော့တဖြည်းဖြည်းဆိုးလာတာပေါ့နော်ဒါနောက်ပိုင်းပြောရင်လဲပါမှာဖြစ်တဲ့အတွက်ကျွန်မကနဦးအဆင့်လေးရဲ့ဟာကိုအဲသိစေချင်လို့ပါအဲ့တော့လူမှုဆက်ဆံရေးနဲ့ကိုကြီးကိုသွေးကိုကြီးလိုက်လို့ရှင်
ဆရာကြီးခုနပြောသလိုပဲအစောပိုင်းမှာကြာရင်ဒါဘယ်သူမှမဖြစ်ချင်ဘူးလေကျမဆိုရင်ဒီ dementia talk တွေဒီတစ်နှစ်တောက်လျှောက်ပြောတော့ကိုကိုကိုတော့မှငါတချို့ဟာရေဆိုဖြစ်နေပြီလားဆိုတာမျိုးပေါ့နော်ဒီနေ့ငွေချင်းနေဆိုလဲအကုန်လုံးကဖြစ်နေကြလားမသိဘူးဆိုပြီးဒီတန်းမှာလည်းအခုပြုံးနေကြတယ်အဲ့ဒါပါလဲဆိုတော့ငါမှဒီတဲ့ကလက္ခဏာလေးတွေဗာလေးတွေများရှိတယ်လဲဆိုတာတွေးနေကြမှာပဲပေါ့နော်အဲ့တော့မေတ္တာကိုပါလဲဆိုတော့သူကလက်မခံဘူးနော်အဲ့ခါကျတော့သူ့စိတ်ထဲမှာလဲသူအဲ့ဒီတော့ကထင်လိုက်တဲ့ဟာအဲ့ဒီအဖြစ်ပြက်တစ်ခုအကြောင်းကသူထင်တာသူမှန်တယ်ပဲထင်တော့အငင်းခုန်နေဖြစ်ရတယ်เนาะဒါအစပိုင်းအစ်စ်နေမှာเนาะနောက်အလဲလန့်အစ်စ်ရောက်ရင် तू ကဗာလဲဆိုလူမှုရေးပွဲတွေကြာရင် तू ကလူတွေကိုအရင်သိပြီးသားလူတွေ तू တိတ်မမှန်ပြီးတော့သူ့အတွက်ကလာနှုတ်ဆက်ရင်ပြန်နှုတ်ဆက်ရမလို့အဲ तू သိတယ်လို့မသိတယ်လို့ပေါ့เนาะဟိုဗာလဲဆိုရောချရတာတွေများလာအဲ့ခါကျ तू စိတ်ညက်လာလူတွေတပုံကြီးကိုပြန်တွေ့ဘူးတဲ့လူနဲ့မတွေ့ဘူးတဲ့လူနဲ့ရောပြီးတော့ तू ဘာမှမသိအဲ့တော့တဖြည်းဖြည်းနဲ့ရှောင်လာတယ် तू ကဒီလူမှုရေးပွဲဒီပြင်းထန်အဆင့်ရောက်ရင်ကျတော့ तू ကဒါတွေဘာမှသူ့ရဲ့ကိုယ်ယူကိုယ်သွေးရောတကိုယ်ရေးစောင့်ရှောက်နိုင်မှုပါ तू ကဘာမှမလုံနိုင်တော့တဲ့ဟာဖြစ်တယ်ပေါ့နော်အဲ့တော့အမူကျင်းပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာလက္ခဏာတွေကတော့အစောပိုင်းမှာတော့မရှိသေးဘူးအလယ်လတ်နဲ့ပြင်းထန်အဆင့်မှာတော့ဆရာကြီးနောက်ပိုင်းပြောမယ့်အထက်မှာပါမှာမို့လို့ကျမ skip လုပ်လိုက်မယ်အဲ့တော့ဒီပြုစုစောင့်ရှောက် तू ကဟုတ်ပြီဘယ်အဆင့်နေမှာကျမတို့ကပါဝင်ပတ်သက်လာရလဲဆိုလို့ရှိရင်သူ့ကိုကာယအဖြစ်တော့ဗာလဲဆိုတော့ဒီရေချိုးပေးတာတို့ဒီဘာညာလုပ်ပေးတာတို့မလိုသေးဘူးပေါ့နော်ဒါအလယ်လန့်ဆင့်နဲ့ပြင်းထန်အဆင့်မှာတော့အလယ်လန့်ဆင့်မှာအနေငယ်လိုလာပြီးပြင်းထန်အဆင့်မှာကျတော့24နာရီကိုခလေးတစ်ယောက်ကိုလာသားနှစ်သားခလေးတစ်ယောက်ကိုပြည့်စုံရတယ်လို့လိုလာပြီးဖြစ်ပါတယ်အဲဒါကြောင့်မလို့ကျမကခုနပြောသလိုပဲပေါ့နော်အဲ့တော့သူ့ရဲ့အဆင့်အလိုက်သူ့ရဲ့ယောဂအမျိုးအစားလိုက်သူ့ရဲ့ယောဂလက္ခဏာရဲ့အမျိုးမျိုးအလိုက်ပေါ့အဲ့ဒါကြောင့် तू ကယောဂအမျိုးအစားလိုက်ရလဲကွဲပြားတယ်အမျိုးအစားချင်းတူရင်တောင်မှအဲဒီယောဂလက္ခဏာတွေကတခုနဲ့တယောက်နဲ့တယောက်မတူဘူးအဲတချို့ကတော့ဟိုဒီခုနကပြောတဲ့ဒီဟိုဗာလဲအဲငင်းတာဓာတ်ရဖြစ်မယ်တချို့ကကြတော့ဗာလဲငြိမ်သွားပြီးတော့ဘာမှမပြောပဲငြိမ်ရေချိုးဖို့လဲတိုက်တွန်းရတယ်အဲရေချိုးပါအောင်စားပါအောင်မစားဘူးစက်ပိတ်တာလူမျိုးပေါ့တခုနဲ့တခုမတူနောက်ကယောဂအစင်လိုက်လဲမတူဖြစ်တဲ့တကြောင်လူတဦးတယောက်ချင်းစီကိုကုသမှုမှာကျမတို့ကသုံးရတဲ့ပြုစုဆောင်ဆောင်နေတယ်မတူဘူးသုံးရတဲ့ဆေးတွေမတူတဲ့အတွက်ကြောင့်မလို့ကျမအနေနဲ့တော့ဒါဒီဟိုတခြားယောဂထဲဆိုင် dementia ယောဂကိုပြုစုရတာဒီပြုစုဆောက်ရှောက်ချင်းဒီအနုပညာတက်ရလို့ပါပဲလို့ပဲကျမပြောချင်ပါတယ်အဲကြောင့်မို့ဒီယောဂအစမှာကျမတို့အရေးကြီးတယ်ဗာလဲဆိုတော့ကြီးလိုက်ရင်တော့ဘာမှမလိုသေးဘူးဆိုတော့အဲ့ချိန်ဒီသူတို့ကိုကျမတို့ကသူ့ရဲ့မှတ်သားနိုင်မှုတွေရှိတော့ဒီလူနာကိုကျမတို့ကမိသားစုအနေနဲ့ဖြစ်စီကြည့်ပေးတဲ့ဆရာဝန်အနေနဲ့ဖြစ်စီဘာတွေလုပ်ပေးရမလဲဆိုတော့ဒီယောဂအစပိုင်းမှာသူလက်ခံဖို့ဆရာကြီးကပြောဆိုခက်တယ်ခက်တဲ့အခါကျတော့ကျမတို့ကဒီယောဂလက္ခဏာတွေအကြောင်း dementia ဆိုတာဘယ်လိုလေးလဲအဲဗာလေးတွေဖြစ်လာနိုင်တယ်เนาะကုသမှုတွေကဘယ်လိုเนาะအဲ့မှာဘယ်လိုကိုကိုဖြတ်တန်းဖို့အတွက်ဒီခရီးလမ်းပေါ့အဲ့တော့အဲ့မှာတော့တခုရှိတာပေါ့เนาะကျမတို့ကဒီခုနကပြောတဲ့ဒီအဆင့်တွေဟာတွေအကုန်လုံးယူတခါတည်းမှာတင်ဟာဒါတွေဒါတွေဖြစ်လာမှာဆိုပြောလိုက်လို့တော့ကျမတို့ဘယ်ရနော်အဲ့လိုပြောလိုက်ရင်လူကလည်းကိုကိုတိုင်းသာဆိုရင်ရောတခါတည်းဟိုအသက်ရှင်ကျင်စိတ်ရှိတော့မှမဟုတ်ဘူးပေါ့နော်အဲဒါဒီလိုမျိုးတွေဟိုစိတ်တချို့ဆိုရင်နောက်တစ်ခါခေါ်လို့မရတော့ဘူးစေကန်းလာဖို့ဆိုရင်ဥမာ dementia လို့ပြောလိုက်တာနဲ့ဒါကိုဖတ်ထားဘူးတဲ့လူအထူးသဖြင့်ဟိုကျမတို့ဘယ်လိုမိသားစုမျိုးတွေ့ရလဲဆိုကိုယ့်ရဲ့မိဘကိုကိုဘွားတွေမှာနော်ဟို family history လိုမျိုးနဲ့ပေါ့နော်ရှိတဲ့လူကြရင်သူတို့ကငကိုတဲ့အကြောက်နေအဲ့တော့သူ့မှာဒီလိုမျိုးပြောလိုက်ပြီဆိုရင်ဗာလဲဆိုသူ့အမေတုံးကလည်းသူကိုယ်တိုင်ပြုစုခဲ့ရတယ်နော်ဟိုသူ့ရဲ့အမအကြီးတယောက်မှလည်းရှိတယ်ဆိုရင် तू तू ဖြစ်တော့မလားဆိုတဲ့ဟာတွေဖြစ်တဲ့အခါမှာတစ်ခါလေတကယ်ကြီးဖြစ်နေတာမဟုတ် तू ဒါတွေမြင်ထားတော့အဲ့စိုးရိမ်စိမ့်နေတယ် तू မှမှတ်လို့မရတော့လားမှတ်ညာရော့တယ်လို့ဖြစ်တာတကယ်စစ်လိုက်တော့မရှိသေးဘူးပေါ့နော်ဗာလက်ဆိုတော့ဒီသားသမီး၅ယောက်ရှိရင်၅ယောက်လုံးကမျိုးရိုးလိုက်တောင်မှဖြစ်မှာမဟုတ်ဘဲဘူးနော်အဲ့ဒီခါကျတော့ဘာဖြစ်လဲဆိုတော့အဲ့နောက်အဲ့လိုမျိုးနည်းနည်းပြောလိုက်ရင်သားသမီးတွေကနောက်တစ်ခေါက်ဆိုပြန်လာတယ်။ဟောအမေကြီးမပါတော့ဘူးလားဆိုခေါ်လို့မရဘူးဆရာမတဲ့။ဘလို့ပြောလို့များငါမတော်တော့ဘူးပေါ့။ဘာဖြစ်လို့လဲဆိုတော့ तू ဒါမသိခြင်းမလေးနော်။ဆိုတော့အခါကျဒီလိုမျိုးဖြစ်တယ်။အဲ့တော့နောက်တစ်ခေါက်ကျတော့ကျမတို့ကပြောတဲ့အခါမှာဟိုဖြစ်လာနိုင်မဲ့မိကွန်လေးတွေသူတို့ဖြေတဲ့အခါမှာဒီအစနဲ့အစုံဝုန်းဆိုပြီးတော့ဒါကတော့ဟိုကျမတို့ဒီမှာဟိုပြုစုဆောင်ဆောင်တဲ့သူတွေအများစုရှိလို့ပြောပြတာ။ဟိုမှာကြားလို့ရှိရင်တော့လူနာလည်းရှိနေအထူးဖြစ်ကျမတို့ကခပ်ဖြေးဖြေးချင်း तू မေးတာဘူးလေကျမတို့ဒီညာပြီးမဖြေရဘူး။နော်အဲ့တော့သူလဲနားခံတာလာအောင်ကျမတို့ပြောရတယ်ပြီးရင်ဒီထက်ပိုပွင့်ပွင့်လင်းလင်းပြောပြခြင်းတဲ့ဟာကိုကြရင်ကြတော့တခါလေလူနာကိုအပြင်ထုတ်လိုက်ပြီးတော့လူနာရဲ့မိသားစုနဲ့နှစ်ယောက်ချင်းပဲပြောရတာမျိုးတွေလည်းရှိတယ်နော်ဘာဖြစ်လို့လဲဆိုတော့တစ်ချိန်ကျရင်ကျမတို့ကသူတို့မှာအောင်လောက်မှတ်ညာဒီထက်ပိုယော့လာတဲ့အခါမှာသူတို့လှုပ်ချင်တဲ့ဥမာအလှူတန်းလှုပ်ချင်တာရှိမယ်သူ့ရဲ့ life ဟိုပါနော် life long သူစန္ဒတွေရှိမယ်ဘာလဲဆိုတော့ဥမာအမွေခွဲဝေမှုရှိမယ်နော်သူ့မှာမပြည့်ပြတ်သေးတဲ့ဒီဟိုဟာ
အမှုကိစ္စတွေရှိမယ်เนาะဒါမျိုးကြလို့ရှိရင်ဘာတွေဖြစ်ချင်တာလဲနောက်တစ်ခုကသူ့ရဲ့နောက်ပိုင်းတစ်ချိန်ကျရင်သူဒီသူ့ဘာသူမစားနိုင်တော့ဘူးဆိုရင်နှာခေါင်းပိုက်ထဲမှာလားတို့เนาะဒီဘိုက်ကနေပြီးဖောက်ပြီးထဲမှာလားတို့เนาะအဲ့ခါကျရင်ရောသူ့ကိုဘယ်နားထားစေခြင်းလဲဘယ်သားသမီးအိမ်မှာသူဟိုဟာဖြစ်ချင်တာလဲဒီလိုဆန္ဒတွေကိုကျမတို့ကဟိုချိုးပြီးတော့ပေါ့เนาะနည်းနည်းချင်းပေါ့သူတတ်တောင့်တတာရှိတဲ့အချိန်မှာတဆင့်ချင်းနည်းနည်းချင်းလေးတွေဟိုဟာဖြစ်ဘာလို့လဲဆိုတော့ကျမတို့လည်းကြုံတယ်အမှုကိစ္စတွေသာသမီအဖေကနေမကောင်းဖြစ်တယ်သာသမီမောင်နှမချင်းအမွေကိစ္စဖြစ်ကြတယ်ဖြစ်ကြတဲ့အခါကျတော့တခါဆိုရင်လူနာဟိုပေါ့ဘာလဲဆိုတော့ရှေ့မှာဒီအဖိုးကိုကြည့်ထားတဲ့အဲဒီအုံနှောင်းအောင်ကျော်ဆံဝင်က dementia ရှိတယ်လို့နာမည်တက်ထားတယ် diagnosis မှာပေါ့နော်အဲ့တော့အခုဆေးရုံတက်တာကျတော့သူကသီးပြီးတော့နမိုနီးယားနဲ့အောက်ဆီဂျင်တွေကျတော့သူနည်းနည်းကြောင်ဂရမ်းပိုဖြစ်တာပေါ့အဲ့ခါကျတော့အဲ့ဒီအချိန်မှာတရားယုံချင်းရှိတယ်သားလောက်တဲ့လူကအဖိုးက dementia ရှိအဖေက dementia ရှိတဲ့အတွက်ကြောင့်မို့သူပြောထားတဲ့ data လောက်မယ်ဆိုတဲ့ဟာတွေဘယ်သူ့ကိုပေးပါမယ်ဆိုတာမဟုတ်ဘူး။ဘာလဲဆိုတော့အဖေဒီဒီမှတ်ဉာဏ်ရောတဲ့ယောဂရှိ။တမီးလောက်တဲ့လူကတော့ဘာပြောလဲဆိုရင်ကျမအဖေမှာ dementia မရှိဘူး။အဖေကဘလောက်ထိဘလောက်ကောင်းတယ်ဘလောက်မှတ်မိတယ်ပေါ့။ဒါပေမဲ့ကျမတို့မှာဘာဖြစ်လဲဆိုတော့အဲ့ဒီလူနာဒီကျမကြည့်ခဲ့တာမဟုတ်ဘူး။ရှေ့ကဦးနှောင်းအောင်ကျော်ဆံမေသူ့မှာလဲသူ dementia ယောဂါလို့ပြောခဲ့တဲ့ဟာသူ့မှာအကြောင်းချက်တွေရှိမှာပေါ့နော်ဒါမျိုးတွေပေါ့အဲ့တော့တရားရုံးသွားမယ်ဆိုလို့ရှင်အဲ့တော့ဆံမ dementia ဆိုတဲ့ဟာအခုဆေးရုံတက်နေတာမှန်ကန်ချောင်းကိုဒီတရားရုံးကိုသွားပြီးတော့သူဟိုဟာပေါ့အမှုကိစ္စသွားဖို့အတွက်ကိုသူမဖြစ်နိုင်တဲ့အတွက်ကျမတို့ကဆေးရုံတက်နေတာမှန်ကန်ချောင်းရေးပေးရဘာယောဂါဆိုတော့ရေးပေးရတာပေါ့နော်အဲ့ခါကျတော့ငကိုရှိတဲ့ယောဂါဆေးရုံစတက်ကလေးကရှေ့မှာတော့ဟိုကြည့်ထားတဲ့ဟာထဲ့တော့အဲ့မှာကျမတို့အာဒါမထဲနဲ့ဒါဖြုတ်ပေးပါဒီလိုမျိုးလေးတွေပေါ့လေအဲ့တော့သူ့ရဲ့ဒီကိစ္စလေးတွေမှာဆိုရင်လဲကြိုပြီးတော့သူဘာဖြစ်ချင်လဲသူ့ရဲ့ဖြတ်တန်းရမယ့်အချိန်မှာဒါမျိုးလေးတွေပေါ့နော်အဲ့ကြကျွန်တော်တို့တဆင့်ချင်းလေးရှင်းပြရတယ်အဲ့တော့ဟုတ်ပြီစဖြစ်ပြီးဆိုတော့လက္ခဏာမှအများကြီးမှမဖြစ်သေးတာနှစ်တွေအများကြီးသူသည်ဒါမိုင်းအဆင့်နဲ့နေလို့ရတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဘာလုပ်ပေးမလဲပြည့်စုံဆောင်ရှောက်တဲ့လူเนี่ยသူ့ဘာသူပုံမှန်နေတူဝါဟာလေလှုပ်လို့ရအောင်ကျမတို့ကသူ့တတ်နိုင်သလောက်အားပေးရမယ်။နောက်မှဟိုဘာလဲသူဟိုအားတဲ့ချိန်မှာလှုပ်ချင်တဲ့ဟာတွေဘာတွေလဲပြီးရင်ဆက်ပြီးတော့ဘာလဲဆိုတော့ဟိုကော်လက်စထရောတွေများတယ်စီးကျိုတွေမကောင်းဘူးเนาะဒါတွေရှိလို့ရှိရင်နှလုံးယောဂါဒါတွေကိုတေးသေးချာချာမကုလို့ရှိရင်ဒီ dementia ပိုဆိုးစေနိုင်တာဖြစ်တဲ့အတွက်အဲဒီကျန်းမာတဲ့နေထိုင်တဲ့ဟာတွေကိုနေနိုင်ဖို့အတွက်ကိုကျမတို့ကဟိုတိုက်တွန်းအားပေးရမယ်။နောက်သူနည်းနည်းလေးတွေမေ့တက်လာတဲ့ဟာလေးအတွက်ကိုအရင်ဆိုစာအုပ်သုံးစရာမလိုဖုန်းသုံးစရာမလိုအခုဒါလေးတွေသုံးဖို့နောက်တစ်ခါတလေလိုအပ်ရင်ဘေးကနေပြီးတော့အဲသူ့ကိုအဲတတိပေးပေးဖို့ပေါ့နော်ဒီအစဖော်ပေးတာတို့အဲ့လိုမျိုးလေးတွေပေါ့ဒါပေမဲ့သူတို့ကကျမတို့အားပေးရမှာကြတော့တခါလေးဖြစ်တတ်တာအထူးသဖြင့်အလုံးမလုံးတော့တဲ့အသက်80ကျော်ပေါ့နော်အိမ်မှာပဲနေတဲ့ဟာကြသာသမီးကဘာလုပ်တော့လဲဆိုတော့တခါလေးဖြစ်တတ်တာအလုံးလုံးပေးလိုက်တယ်ဘယ်ဟာဆိုလဲရေချိုးပြီးရင်အဝတ်စားထုတ်ပေးလိုက်တယ်အကုန်လုံးပေါ့နော်အဲ့လိုမျိုးဖြစ်တဲ့အခါကျရင်ကြတော့ဘာဖြစ်လဲ तू ကပိုမသုံးတော့ဘူးပေါ့သူရဲ့တနေ့တာမှာအကုန်လုံးကပဲလှုပ်ပေးလိုက်တဲ့အခါကျအဲ့တော့အဲ့ဒါမျိုးတွေမလို့သူပါသူလှုပ်လို့ရသလောက်အန်ဒီယံမရှိမဲ့ဟာကျမတို့ကလှုပ်ပေးနိုင်ဖို့အတွက်ကိုဒါကကူညီပေးရမယ်ဆန်ကုန်းတဲ့အဖိုးတယောက်ဆိုရင် तू ကဘာပြောလဲမှတ်သားစရာပဲဘဘကဘာပြောလဲဆိုတော့ तू မှတ်ညာ तू အားမရ तू အစောပိုင်းမှာ तू တမီးကခေါ်လာ तू လက်မခံအဲ့ဒီလက်ခံဖို့တစ်နှစ်ဆောင်ရတယ်ကျမမလေး तू လက်မခံဟိုစစ်ဆေးတယ်လက်ခံတယ်အဲဒါမှဆေးမတောက်ဘူးရှင်ဆေးပေးတော့ကျမပြောပေးမယ်သူမရအောင်နောက်တစ်နှစ်ပြန်လာတော့သူကသူနည်းနည်းသူဆံမတဲ့ကျွန်တော်ဆေးတောက်ပါမယ်တဲ့အဲ့တော့အဲ့မှာသူဘာပြောလဲဆိုအခုဆိုမေ့တတ်တဲ့ကြောင်ဘာတွေမေ့လဲလက္ခဏာတွေပြောတဲ့အခါကျသူကဘာပြောလဲဆိုကျွန်တော်တဲ့ဆံခါတိုင်းဆိုရင်သူ customer တွေနဲ့ပေါ့နော်ဘယ်နဲ့အိတ်ဘာအလွတ်ဘလို့ဘသူ့ကိုဘလောက်ပေးရမယ်ဆိုတဲ့ဟာတွေအခုကျွန်တော်နည်းနည်းစွေစွာဖြစ်တယ်ဆံမတဲ့အဲ့ခါကျတော့အဲ့ဒါဆိုဘဘဒီကိစ္စဘလို့ဖြေရှင်းလဲကျမကစိတ်ပူတာသူ့ကိုဒါကိုသိသွားရင်တချို့ကလည်းဒါကပေါ့နော်သူ့အပေါ်မှာအမျက်ထုတ်နိုင်တာပေါ့နော်အဲ့ခါကျ तू ကဘာပြောလဲဆိုတော့ကျွန်တော်တဲ့ကျွန်တော်ပြောသမျှကောဝင်သမျှကောဖုန်းကို record လုပ်ထားတယ်တဲ့ပြီးရင် तू မသိကြရင်ကြံနာထောင်နေတဲ့ပြီးရင်စရင်တွေကိုအရင်ဆိုရင် back နဲ့မှတ်မိတာဒါဘယ်စေးပါညာဆို तू ဒီလိုကြည့်တယ်ပေါ့လေဒါဥပမာအဖြစ်အဲ့တော့ကျွန်တော်တို့ဆိုလိုတာအလုံးယူမလုပ်ပေးလိုက်နဲ့သူ့ဘာသူရက်တည်နိုင်အောင်ကျွန်တော်တို့ကူညီပေးပါပေါ့နော်အဲအဲ့ဒါတော့ဟိုဒီအစပိုင်းမှာဒီပြည့်စုံဆောက်ရှောက်တဲ့အခါမှာလိုအပ်ချက်ကလေးတွေပြောပြတာပါဟုတ်ကဲ့ပါမမမရေညီမတို့ရဲ့ဒီညီမတို့အကြောင်းတော့ဟာဆိုရင်တငယ်ချင်းတယောက်ရှိရေပေါ့နော်မမအာဒီသူတငယ်ချင်းရဲ့အဖွားဆိုရင်လေ dementia ယောဂါရှိနေရတဲ့အကြောင်းမို့လို့လေသူကမေးပြီးသားမေးခွန်းတွေတစ်ခါပြန်မေးတယ်ဖြည့်ပေးပြီးသွားရင်လေသူကမေ့သွားတယ်ပြောပြပြောပြန်မေးတယ်ပေါ့နော်အဲ့လိုမျိုးဆိုတော့အာတငယ်ချင်းကလည်းဟိုတစ်ခါအဲ့လိုမျိုးတွေမေးနေရတဲ့အခါကျတော့စိတ်ရှုပ်တယ်ပေါ့နော်မမဟာ
စားလဲကောင်းကောင်းကျက်လို့မရဘူးဆိုတော့သူစိတ်ညစ်တဲ့အကြောင်းလေးလည်းပြပြပါတယ်မှာပြည့်တီဖွားကလည်းအာလက်တလောသူဘာတွေလုတ်ခဲ့လဲဘာတွေစားခဲ့လဲဆိုတော့မမှတ်မိဘူးပေါ့နော်ဒါပေမဲ့ဒီဟိုးရှေ့တိတ်တုံးကဖြစ်ခဲ့တဲ့အကြောင်းလေးကိုကြတော့အသေးစိတ်လုံးဝမှတ်မိနေရပေါ့နော်အာဒီလိုအဖွားကပြောတာတွေကိုနားမထောင်ဘူးဆိုလို့ရှိရင်လည်းအဖွားကစိတ်ဆိုးပြီးတော့သူ့ကိုဒေါသထွက်တယ်ပေါ့နော်မှာအာအဲ့တော့ဒီလိုမျိုးဖြစ်တဲ့ဟိုအမှုကျင့်တွေရလဲဘာကြောင့်အကြောင်းရင်းလဲဆိုတာလေးလည်းထပ်ပြီးရှင်းပြပေးပါအောင်ရှင်ဟုတ်အဲ့ဒါလည်းတော်တော်များများဖြစ်ပါတယ်ဟိုကျွန်မပြန်တွေးလိုက်တော့ကျွန်မငငယ်တော့အကြောင်းပြန်လာရဲ့အဖွားကအဲတမိဗနတန်လဲပေါ့နော်အိမ်နာမည်လေးနဲ့သူမေးရခါကြရင်၈တန်းဘဝဆိုရင်ခါရင်ကြပြန်မေးပြအောင်၈တန်းအဲ့လိုမျိုးပေါ့နော်အဲ့ခါကျတော့ကိုက၈တန်းလေးဖြည့်ပြီးွားရီ၈တန်းထပ်မေးနေတယ်ပေါ့ဒီလိုဟာမျိုးပေါ့နော်အဲ့တော့အဲ့ဒါအဲ့တော့ဘယ်လိုဖြစ်လဲဆိုတော့ပြီးရင်တို့စကားစတစ်ခုရသွားရင်တို့ကအဲ့ဟာကိုပြောအကြာကြီးပဲပေါ့အဲသူငယ်တုန်းကဘလို့အဲ့မှာရွာသူကြီးကဘလို့ပေါ့နော်တခါလာရင်လဲဒီဇာလန်ပေါ့ကို့အတွက်ကကြတော့အဲ့ခါကျတော့ကိုကလည်းလှုပ်ရှားနေရှိတယ်ဆိုရင်ဟိုထွက်သွားတာမျိုးပေါ့အခုသူပြောသလိုပေါ့အဲ့ခါကျတော့ဘာဖြစ်လဲဆိုတော့ तू ကလည်းအဲ့ချိန်မှာတော့တိသေးတယ်ဘာလဲဆိုတော့ तू ပြောတဲ့စကားကိုဂယုဆိုင်ဘူးအဲတေချာနားမထောင်ဘူးအဲမျက်နှာပေးရဘလို့အဲ့ခါကျတော့ကျမတို့ဂျာထဲမှာဆက်သွယ်ရေးကအစင်မချောတော့ပေါ့နော်အဲ့တော့လူနာတွေလာရင်လဲပြောတယ်ဘလို့ဖြစ်လဲဆိုတဲ့အခါကျတော့ဥမာသမီးကြီးနဲ့နေတယ်ပေါ့နော်အဓိကပြုစုဆောက်ရှာရတာသမီးကြီးပေါ့အိမ်မှာ24နိုင်နေအဲ့ခါကျတော့ तू ကမိတတ်တာတွေလွဲတာတွေများတော့အမေအဲ့ဒါမလုပ်နဲ့လေအာမေဒါဘာဖြစ်လို့လဲထားခဲ့ပြန်ပြီလဲအဲရေချိုးတော့ရေချိုးတော့အဲ့တော့ तू စိတ်ထဲမှာကြတော့ဗာလဲဆိုကျမတို့ကလေးတယောက်ကိုဟိုတယောက်ကနေတစ်ချိန်လုံးလက်ညှိုးတောက်ထောက်ပြောနေတယ်လို့ तू ခံတယ်တကယ်တော့ तू မေ့တော့သမီးကပြောရအဲ့ခါကျရင် तू ကဘာဖြစ်လဲဆိုတော့အဲ့မှာသားသမီးနှစ်ယောက်နဲ့လာပြီဆိုရင် तू ကပြောတယ်သမီးအဲ့တကယ်စောင့်ရှောက်နေတဲ့သမီးကဗာလဲဆိုတော့ကျမတို့ကြရင်နဲ့မတည့်ဘူးတဲ့အဲ့ဒါဟိုပါတော့ရံမဲလို့နေတယ်တဲ့ကောင်းကောင်းလည်းမဆက်ဆံတကယ်ပြုစုတာကျမပြုစုရတာတဲ့တို့တွေရတဲ့ဟိုမှာအဝေးမှာအတူမနေဘူးပေါ့စနေတင်းငယ်လေးလေးခဏလေးလာလို့ရှိရင်မုတ်လေးယူလာပါညာအမလေးကောင်းလိုက်တာဒီသမီးပေါ့အမလေးဒီသားမချစ်ဆုံးပေါ့နော်ကျမမှကြတော့လှုပ်လိုက်ရတာပေါ့ပြီးရင်ရံနေလှုပ်နေတာပဲပေါ့နော်အဲ့တော့အဲဒါကလည်းဗာလဲဆိုတော့ခုကလေးလိုပဲပေါ့ဗာလဲဆိုတော့သူ့ကိုတတီတီပြောနေတဲ့လူနားပူတယ်သူမကြိုက်ဘူးပေါ့နော်အဲ့ဒီသဘောပေါ့အဲ့ခါကျရင်တကယ်ပြုစုရတာဒီသမီးကပြုစုရတယ်နော်အဲ့တော့သူတို့နှစ်ယောက်ကြားမှာဆက်ဆံရေးအဆင်ပြေဖို့တိတ်အရေးကြီးဒါဆိုကျမတို့ကဘယ်လိုနီးလန်းနေနေလုပ်မလဲဆောင်ရံဆောင်ရံလေးတွေပေါ့နော်အဲ့တော့သူတို့ပြောရင်ကျမတို့ကတန်းထိုင်တလောက်ပေါ့နော်ဟိုအရှိယူကို15မိနစ်လောက်ပြောရင်ထလို့မရအောင်ကျမတို့လည်းဖြစ်ပါတယ်တခါလေတချို့ dementia လူနာလာရင်အဲ့မှာအရှိဟောင်းနောက်ဖြစ်ကိုသူပြောနေကျမတို့ဘလို့မှဖြတ်လို့မရအောင်အဲ့ခါကျရင်ကျမတို့ကသူ့ကိုဒီကနေ distract လုပ်မဲ့နီးပေါ့စဉ်းစားရတယ်ဒါပေမဲ့သူတို့ကတော့ကျမတို့ကနားထောင်တဲ့ဟာတော့ပြရတယ်ဒါပေမဲ့သူတို့အမေးဖြေလို့ရင်ကျမတို့ကစကားပြောရင်သူတို့ခုနဆရာကြီးပြောတဲ့ language ကဟိုဘာသာစကားစွမ်းရည်ရဟိုဖြစ်တော့ကျမတို့ပြောတဲ့ဟာဝါကြအခက်ရှိရှိသူတို့နားလည်ရခက်တယ်။နောက်သူတို့ပြန်လဲရေးရဲလဲလဲမပြောနိုင်တဲ့အခါမှာကျမတို့ကသူတို့နဲ့စကားပြောရင်ခက်ဖြည်းဖြည်းပြောရမယ်။နောက်ဟိုနည်းနည်းလေးလိုအပ်ရင်ဟိုခဏပြန်ပြီးတော့အဲ့ဒါကိုပြောပေးရမယ်။သူတို့မေးကောမေးလို့ရှိရင်တခါမေးရင်ဟိုပါပေါ့ဟိုတခုပဲမေးဥမာဟိုထမင်းစားတော့မလားစားရင်ဘာဟင်းနဲ့ဘာဟင်းနဲ့ဘယ်ဟာစားမှာလဲဝက်သားဟင်းစားမှာလားကြက်သားဟင်းစားမှာအဲ့လိုမျိုးရှုပ်အောင်မေးလို့မရဘူးတခါမေးရင်တခုပဲမေးပေးပါနောက်တစ်ခါကျတော့တခါလေသူတို့ကဆရာကြီးခုနပြောသလိုဘောပန်ဆိုရင်ဟိုဒီလိုပဲသူလုတ်ပြနေလေဘောပန်ဆိုတာမသိတော့ဘူးရေခွက်ဆိုရင်ရေတောက်ချင်တယ်ဆိုရင်အဲဒီလိုမျိုးပေါ့နော်အဲ့ခါကျရင်ကျမတို့ကစကလုံးတွေလည်းမမေ့တော့ရေကိုပြောတာလားဩရေနော်ဒါဘောပန်ဘောပန်ဒါလိုချင်တာလားအဲဒီလိုမျိုးလေးပေါ့နော်စကားကိုဟိုအစဖော်ပြရမယ်နော်အဲ့တော့ပြီးရင် तू ပြောတဲ့ဟာကိုပေါ့နော်ဟိုစိတ်ရှိရှိစောင့်ပြောတော့ဒါလွယ်တာတကယ်စောင့်ကြည့်တကယ်ခက်ပါတယ်နော်အဲ့ဒါကြောင့်မို့ကျမတို့ဒီ care giver တွေပေါ့မှာကျမတို့အများကြီးကိုချင်းစားရတယ်သူတို့ပြောရင်သူတို့ကဟိုအာယုံတွေထွေပြားတော့ခက်ဖြည်းဖြည်းနဲ့သူတို့မျက်လုံးချင်းစုံပြီးပြောပါပြီးရင်အဲ့ချိန်မှာတော့ကဲလုတ်တဲ့အနေနဲ့ကျမတို့ဒီဘာလုပ်ရမလဲဆိုတော့သူ့ကိုအဲဟိုသူ့အထူးသဖြင့်တစ်ခါလေကြာရင် तू လိုချင်တာမရရင်မကြေနိုင်ဒေါသထွက်နေတဲ့တကြောင် तू ခမ်းဖြစ်သွားအောင်လို့ကျမတို့အဲသူ့ကိုဒီလက်ကလေးကင်တွယ်ပြီးပြောတာမျိုးကြောလေးကိုကင်ထားတာမျိုးနောက်အဲ့အချိန်မှာစုညံတန်နေများတာမျိုးမဖြစ်အောင်ပေါ့နော်အဲ့ဒါမှ तू စိတ်ကအေးသွားမယ်အဲထပ်ကတလဲလဲဒါကြီးပဲပြောနေဘာလုပ်လို့ရလဲဆိုတော့အဲ့ဒီအစားတခြားဟာတစ်ခုခုပေါ့အာအမေရဲ့ဟိုဟာကဒီဘာလဲအမေညမငယ်ဆုံးကအမေကိုဖုန်းဆက်တယ်မနေ့ပြန်ဆက်မယ်ပြောတယ်ဩဥပမာဒါမျိုးပေါ့ဒါလေးမှားလိုက်တယ်ပေါ့ဒါမှမဟုတ်အိမ်ကြီးနာချင်း तू သိနေသေးတဲ့တယောက်ကိုဩ तू ကလေဒီတလောနေမကောင်းလို့တဲ့အမေကြီးဘာညာပေါ့အဲအဲ့လိုမျိုးလေးနဲ့ပေါ့ तू ခုနဒေါသထွက်နေတာဖြစ်စေဒီထခါတလဲလဲမေးတာမရတာမျိုးကျမတို့ကအဲ့လိုမျိုးလုပ်ပေးရမယ်နောက်တစ်ခါလေးဖြစ်တတ်တာသူတို့ရဲ့ခင်ပွန်းဇနီးပေါ့ဆုံးသွားတဲ့အခါမှာအဲ့သူတို့ဒီဓာတ်ပုံလေးကြည့်မရှိဘူးဗမာလဲငိုတယ်ဒါ ਉਹ ပဲလာတယ်လေပြောတယ်အဲ့ဓာတ်ပုံချစ်ချပြီးတော့ငိုတယ်ကျွေးလို့မရတော့ဒါ ਉਹ ပဲထပ်ခါတလဲလဲပြောရင်ကျမတို့ကသူ့ရဲ့အာယုံကနေညော့သွားအောင်လုပ်တာမျိုးလေးတွေပေါ့နော်နောက်တစ်ခါကျတော့
ตรุโตติ่ในไดลงอ่ะเราตรุอะตั่วมาตรุอลุเลดิตรุเสร็จลุเนี่ยอายุงอ่ะคุณน่ะหาเลยทักขัดตะเลเลลุบโอ้ขึ้นเฮเน่รอตรุหัวบ่ลุเลยยาแม่หาเลดิมันแน่โมลินโมชุกกันนี่ปิ๊อตูเนี่ยตึนดอลลาร์ตูลุอ่ะอเปาะซงหาเนาะไอ้ห่าเลดิโอผ่นดีไปทาบ่เนาะ แล้วก็ตะชั่วตะชิ้นน้าถ่องน่าใจ๋เดตะชั่วจ้ะรู้สิโหเกมนี้ซ้อราใจ๋ตาชื่อเดตะชั่วทําไมหิ้นฉะฉินได้เดฉะลุอ่ะไม่ย่อดาแม้อ่ะสรแล้วมีโบเล่เดมาตู้กูถ่ายๆนาลุโลย่าเดหัวอายุคลีถุยค้านนาเว้ဖြစ်ๆตู้แลตู้กูตู้ยูสฟูลဖြစ်เดปอนเนาะตู้ลุบไปหน่ายเนอะแล้วตู้บ่าตู้แลดีมาอายุงอ่ะไม่ปี้ไม่ปี้อยู่เลยลุเนราก็ปี้มาหมอดาแม้เอตะคู่กูปอนเนาะตู้มาดาโหอายุย่อตัวเดด้วยจ้ะไม่รู้กูอ
ဖို့ပြီးပြန်ပြန်ပြောနေတတ်တာရှိတယ်အဲ့ဒါကြားလို့ရှိရင်ကျမတို့ကမလုပ်ပြရမလဲဆိုတော့ तू ပျော်တဲ့ဟာပေါ့ तू အလှတစ်ခု तू လှုပ်လိုက်ရတယ်အရန်ပျော်တယ်ဒါမှမဟုတ်လို့ရှိရင်အဲသူ့ရဲ့ဟိုသမီးလေးမင်္ဂလာဆောင်တော့က तू လှလှပပဝတ်စားပြီး तू ပျော်ခဲ့တာရှိတယ်ဒါမှမဟုတ်ဘွဲ့ယူသွားတော့ကခီးသွားလိုက်ရင်ねခီးလဲထွက်တယ်ဘွဲ့သွားယူတယ်အဲအဲ့လိုမျိုးလေးတွေကိုကြားလို့ရှိရင်ကျမတို့ကဒါလေးတွေကိုပြန်ပြောအော်အဲ့ဒီတော့ကဘယ်နှစ်နှစ်ကြာပြီလဲဘာညာပေါ့လေနော်ဒီလိုမျိုးပေါ့အဲ့တော့ဒီအမှတ်တရအကြောင်းလေးတွေကိုလည်းပြန်ပြောပြန်ကြည့်ဒေတာသူ့ကိုဒီဓာတ်ပုံလေးတွေပြန်ကြည့်ပြီးတော့ဟိုဟာလောက်တာမျိုးနဲ့ကျမတို့ကအာဒီလောက်ပေးလို့ရတယ်ပေါ့နော်ရှောင်ရမဲ့ချက်ကလေးတွေကသူတို့ပြောရင်အဲ့ဒါမလုံးနဲ့လေဟိုဟိုစားစားဘာလို့မစားသေးရလဲအဲ့လိုမျိုးပေါ့နော်ဟိုဒီလိုမျိုးသူတို့ဆရာလောက်တဲ့လေသံနဲ့ပြောရင်သူတို့ကဘာလို့သိသေးလဲဆိုတော့သူ့ထဲမှာနဝင်မချိုးဟိုသူစိတ်ထဲမှာအထူးသဖြင့်နည်းနည်းလေးစိတ်ဆိုးနေတဲ့အချိန်ဆိုရင် तू ကအထူးသဖြင့်သမီးကိုသမီးမှန်မှတ်မိတော့တဲ့အချိန်ဆိုရင် तू ကတစိမ့်တယောက်လို့ရန်သူတယောက်လို့ तू ကမြင်နေတဲ့အတွက်အဲ့ကြပိုစိတ်ဆိုးတာလို့ပြစ်ပောက်တာလို့လုပ်တတ်တယ်အဲ့ဒါကြောင့်မလို့ကျမတို့ကသူတို့ပြောရင်တတ်နိုင်သလုံးတုံးပြအဲ့မှာတော့ပြဿနာတစ်ခုလေးရှိတာပါလဲဆိုတော့ဟိုဖြစ်တာပေါ့နော်ဟိုနားလေးကုန်ကြတော့နော်အသက်ကြီးရဲ့လူတွေမှာပို့ဖြစ်တော့နားလေးတဲ့အခါမှာကျမတို့ကအော်မပြောလို့မရအဲ့ကြလည်းတစ်ခါလေသူတို့က misunderstand ဖြစ်တယ်ဘယ်လိုလဲဆိုတော့နားကြားတော့အဲ့ဒါစားတော့လေအဖေဆိုရင်သူတို့ကအဖေမစားသေးဘူးလားဆိုရင်တကယ်ကတော့ तू မကြားလို့ तू ကလည်းဟမ်ဆိုရင်ကိုကလည်းထပ်မြင့်ပြောရတယ်ဆိုရင် तू အတွက်ကြတော့ तू ကသူ့ကို तू များမကြားလို့အသံမြင့်ပြောရအောင်နားမလဲပဲနဲ့အော်မျက်နှာရိပ်မျက်နှာထိမျက်နှာထားနဲ့အော်အော်ကြီးဟစ်ကျဲပြောတယ်အဲ့လိုဟာလည်းနည်းနည်း misunderstand ဖြစ်တတ်သေးတယ်အဲ့တော့အဲ့ဒီအချက်ကလေးတွေကိုကနားလည်ထားပြီးတော့ပေါ့နော်အဲ့တော့ကျမတို့ကဒီမျက်နှာရိပ်မျက်နှာကဲနဲ့ဒါလေးကိုသူ့ကိုအလေးထားတယ်ဆိုတဲ့ဟာဖြစ်အောင်လုပ်ရမယ်လူနာကမဖြေနိုင်တဲ့အခါမျိုးတွေရှိတယ်သူဘာဖြစ်နေမှန်းကိုအဲ့ခါကျရင်လည်းထခတလဲလဲမသိချင်မမေးပါနဲ့ပေါ့နော်နောက်တစ်ခုကတခုခုကသူကညင်းတယ်မနေ့ကဘသူလာသွားတယ်သူကထင်တယ်တကယ်ကမဟုတ်ဘူးအဲအဲ့ဒါဆိုရင်သေးကြတယ်အဲဒါမျိုးဆိုရင်လည်းသူ့ကိုတခြားနည်းနဲ့ဟိုကလှုပ်လိုက်ပါသူနဲ့ဟိုဟုတ်တယ်မတွေ့ဘူးလားဒီမှာအဲ့လိုလှုပ်တဲ့လေဒီမှာလာပေးသွားတဲ့မဟုတ်လေအမေမမှတ်မိဘူးလားဒါမျိုးမငင်းခုန်ပါနဲ့တဲ့ငင်းခုန်ခြင်းအပြင်နှစ်ဦးနှစ်ဖက်မှာမပြေလည်တော့ဘူးဖြစ်စေတယ်နှစ်ဦးနှစ်ဖက်မှာဒေါသတွေပို့ထွက်ရတယ်နော်ငါမှန်တယ်သူမှန်တယ်ပေါ့သူအဲ့တော့အဲ့လိုမဲ့အစားတခြားနည်းနဲ့သူ့ကိုဟိုကလှုပ်ပေးပါလို့ပြောပါတယ်အဲ့တော့အဲ့လိုပြောရင်းနဲ့မှာခုနကဒေါသထွက်တဲ့အကြောင်းလေးတွေပေါ့နော်ဟိုဒီနေတဲ့တူကမှပုတ်တိုက်မှုတွေပေါ့ဖြစ်နေတော့တာပေါ့ဖြစ်နေတော့တဲ့အခါကျတော့ဆရာကြီးအဲ့တော့ကျမတို့စီကိုလာတဲ့အခါမှာတချို့လူတွေဆိုရင်ပြောတာပါလဲဆိုတော့ရောက်ပြီးဆိုတာနဲ့လူနာရှိလဲသူတို့မတတ်နိုင်တော့ဘာပြောလဲဆိုလို့ရှင်အရန်တောင်းကြနာမယ်ဆရာမအဖေကလေဘာပြောပြောဒေါသတွေထွက်နေတယ်အဲ့ဒါအရန်ပဲဟိုပြီးသူ့ကိုကြည့်ပေးတဲ့ကလေးမလေးတွေကျမကအလုတ်သွားတော့ကလေးမလေးတွေပဲသူ့ကိုကြည့်ရတာအဲ့ဒါကို तू ကကောင်းကောင်းမွန်မွန်မဆက်ဆံဘူးဒေါသတွေကြီးဆွဲဆောင်တာတွေလုပ်တယ်အော်ရဲပေါ့နော်အဲ့လိုမျိုးပေါ့အကြငိန်အောင်လုတ်ပေးပါငိန်စေးလေးပေးပေးပါအိတ်အောင်လုတ်ပေးပါအဲ့လိုမျိုးလေးတွေတောင်းတတ်ကြရပေါ့နော်ဆရာကြီးတို့စီဆိုပို့လာမယ်ထင်ပါတယ်ဆရာအဲ့လိုမျိုးလေးတွေဖြစ်ရင်ဆောင်းဝန်းဆောင်းဝန်းလေးတွေလည်းဆရာကြီးပြောပေးပါအောင်ဆက်ဟုတ်ကဲ့ကင်မရာဒီသူတို့စိတ်တူတာပေါ့နော်စိတ်တူတာဒေါသထွက်တယ်ပိုင်တယ်ဒါလည်းနော်စိတ်တူတာဒေါသထွက်တာကနာမငြိမ်ဖြစ်တာအော်ဟစ်တာပေါ့နော်အဲ့ဒါကျွန်တော်တို့ဒီဒီမန်ရှာလူနာတွေမှာအတွေ့အများတွေလက္ခဏာတွေပေါ့နော်သူကယောဂနည်းနည်းပိုဆိုးလာတဲ့အခါမှာပိုတွေ့ရတတ်တယ်ပေါ့နော် moderate severe လောက်မှာပိုတွေ့ရတတ်တယ်ဒါပေမဲ့လေဒီလူနာရဲ့ personality ပေါ်မူတည်ပြီးတော့အချို့ကြတယ်လေ early stage မှာတွေ့ရတော့ဥပမာဆိုပါစို့စကားသားမှာသူမှတ်ညံမိတယ်မှတ်ညံမိတာကိုသူလက်မခံဘူးလက်မခံဘူးသူသားသမီးတွေကလည်းမင်းမင်းနေမဟုတ်လားမင်းနေမလားအဲ့လိုမျိုးသူအတင်း
ူလက်ခံအောင်သွားပြောတဲ့ခါကျတော့အဲအဲ့လိုခါနေမှာဒေါသထွက်တာဒါဆိုရင်တော့ early stage မှာတွေ့ရတတ်တယ်ပေါ့နော်အဲ့ဒီဆဲဆိုတာအော်ခစ်တာသူဒေါသထွက်နေတာကိုကဘယ်လိုနားလည်ရမလဲဆိုတော့သူ့မှာတော့ဒါဖြစ်စီမှုတစ်ခုခုရှိနေပြီပေါ့နော်ဒီ dementia လူနာမှာဖြစ်စီမှုခန္ဓာကိုယ်ဖြစ်စီမှုရှိရင်ရှိမယ်စိတ်ဖြစ်စီမှုရှိမယ်ဒါမှမဟုတ်ပတ်ဝန်းကျင်ဖြစ်စီမှုပေါ့ကျွန်တော်ဒီ dementia လူနာတွေရဲ့အဲစိတ်ပိုင်းဆိုင်ရာမခံစားချက်တွေပြောင်းတာဖြစ်စေဒေါသတွေဖြစ်တာဖြစ်စေအပြုတ်မှုပြောင်းတာဖြစ်စေကျွန်တော်တို့အဓိကတော့ကျွန်တော်တို့ bio psycho social လို့ပြောတာပေါ့နော်သူ့ရဲ့ခန္ဓာကိုယ်မှာဘာဖြစ်စီနေလဲဘာပြဿနာရှိလဲဒါရှာမှာနောက်တစ်ခုကသူ့ရဲ့စိတ်ပိုင်းဆိုင်ရာဘာပြဿနာရှိသလဲဖြစ်စီမှုရှိလဲရှာမှာနောက်တစ်ခုကျတော့သူ့ရဲ့ပောင်းဝင်ကျင်ပေါ့ပောင်းဝင်ကျင်ပြောင်းလဲတယ်ပောင်းဝင်ကျင်ဖြစ်စီဘူးအဲ့သုံးခုဟိုတစ်ခါတည်းလဲရှာတွေ့တယ်တစ်ခါလဲရှာမတွေ့ဘူးရှာတွေ့ရင်တော့အဲ့ဒါကို correct လုပ်လိုက်ရင်အဲ့ဒါကိုပြင်လိုက်ရင်ဒီဒေါသတွေကရက်ရော့သွားနိုင်တာပေါ့နော်အဲ့တော့ဘာကြောင့်ဖြစ်လဲဆိုရင်အမျိုးမျိုးအကြောင်းမျိုးမျိုးရှိပါတော့တခါလေကျတော့သူတို့ဘာကြောင့်ဖြစ်လဲဆိုတော့သူ့ကိုထိန်းချုပ်တယ်ပေါ့ဆိုတော့ဆရာမပြောသွားတယ်ပါဘူးအဲ dementia လူနာတွေကသူ့ကိုငင်းခုန်တာတို့ထိန်းချုပ်တာတို့သူ့ကိုချုပ်ချယ်တာတို့အဲ့လိုသူခံစားရလို့ဆိုရင်သူဒေါသထွက်တော့ပဲသူကလေးတွေလို့ပါပေါ့မတော်နော်ကလေးတွေဆိုလည်းသူ့ကိုထိန်းချုပ်လို့မရဘူးထိန်းချုပ်ရင်ဒေါသထွက်မယ်အော်မယ်ပေါ့နော်အဲ့ဒီဒေါသထွက်တဲ့ aura နဲ့သူတို့ပေါ်ပြလေးရှိတာပေါ့နော်သူကပြောခဲ့ဆိုပဲခန္ဓာကိုယ်မှာအထူးသဖြင့်အသက်ကြီးတဲ့လူဆိုတော့သူမှာယောဂမျိုးစုံလည်းရှိနိုင်မယ်အသက်ကြီးတဲ့အကြောင်းဖြစ်လာတဲ့ခန္ဓာကိုယ်အားနေတာရှိလာမယ်အဲ့တော့ဆိုဘိုင်းနာတာရှိနိုင်တယ်နာကျင်တာရှိနိုင်တယ်ပိန်းရှိလာနိုင်တယ်နောက်စီအောက်တာတို့ constipation တို့ဝင်းချုပ်တာတို့ဒီဒီခန္ဓာကိုယ်မှာရှိတဲ့ခုခံစားလာလို့ဆိုရင်သူတို့မပြောတတ်ဘူးမပြောတတ်တော့သူကြည့်လိုက်ဆိုရင်ထောသားထွက်တယ်ပဲဒီမှာပေါ့အဲ့တော့အဲ့ဒါမျိုးရှိသလားနော်ကိုကကြည့်ရမှာပေါ့ဒီ spews of shit ဆိုတော့ရှိလို့ဆိုရင်အဲ့ဒါကိုကိုကဖြည့်ရှင်းပေးလိုက်မြင်သူတို့ဒေါသကိုညှော့နိုင်တာပေါ့နော်။နောက်သူတို့ရဲ့ခန္ဓာကိုယ်အလိုမပြည့်တာစိတ်အလိုမပြည့်တာနောက်ဟိုတခါတလေကျတော့လည်းသူတို့လူတွေအိမ်ထဲမှာရှိတဲ့လူတွေကိုသူလူမှားတာပေါ့မှားတော့သူ့ရဲ့သမီးပဲဆိုပါဆိုဒါမှပြည့်စုံ software တဲ့လူပေါ့ဒါကသူမမှတ်မိတဲ့လူစိမ်းချင်တယ်နောက်သူကြောက်လာတယ်သူအန်ဒီရပြုတ်မလားအဲ့ဒါဆိုရင်သူဒေါသထွက်တာမျိုးဖြစ်တတ်တယ်ပေါ့နော်အဲတခါတလေကျတော့လေဒီပြုစုတဲ့လူရဲ့အပြုတ်မှုပေါ့ဆောစောဆရာမပြောရမှာပါပါတယ်အပြုတ်မှုကသူ့ကိုအန်ဒီရပြုတာဒါမှမဟုတ်သူ့ကိုမကျေနပ်တာသူ့ကိုဝေဖန်တာတစ်ခုခုပေါ့ကိုယ့်ရဲ့အမှုရဒီမန်ရှယ်လူနာတွေကကိုယ်စကားအများကြီးပြောလို့စကားလုံးနားမလည်ပြီမဲ့သူကလူရဲ့အသံနေအသံထောက်တည်တယ်ကိုယ်ရတုံးပေါ့နော်အသံဒေါသကြီးတဲ့အသံဆိုဒေါသကြီးတဲ့အသံသူကြီးတယ်စိတ်မရှိဘူးလေစိတ်မရှိတဲ့အသံသူအဲ့ဒါမှမမီတယ်ပြီးလို့ဆိုရင်အမှုရာပေါ့ကိုပြောတဲ့အမှုရာကိုလည်းသူတို့ကသိတယ်ပေါ့အဲ့ဒီအပြုတ်မှုအမှုရာတွေအသံတွေကအနေထားကသူမကြိုက်တဲ့ဟာမျိုးဖြစ်မယ်ဆိုရင်လေသူတို့ကဒေါသကြီးတဲ့တူပေါ့နော်အဲ့တော့အဲ့လိုအကြောင်းအရာကြီးရှာပြီးခါတော့ကိုကပြုပြင်နိုင်မယ်ဆိုရင်ဒီဒေါသထွက်တာကိုဟိုကကွေနေမှာတခါလေကတော့သူတို့အထီးကျန်တာတွေစိတ်ကြတာတွေဒါမျိုးဆိုရင်လေဒေါသထွက်တော့ပေါ့နော်အဲ့တော့စောစောပြောတဲ့အတိုင်းပဲအဲ့ဒီအချက်တွေကိုရှာမယ်စိတ်ဖိစီးမှုခန္ဓာကိုယ်လို့ဖိစီးမှုဓာတ်တွေရှာမယ်အဲ့ဒါကိုကကွေပြင်ပါပေါ့နော်ပြုပြင်ပေးမယ်ပေါ့နော်အရေးကြီးတာကတော့ကိုကသူဒေါသထွက်နေတဲ့အချိန်မှာဒမင်းရှာလူနာတွေဒေါသထွက်တယ်မှာကိုကပြုစုတဲ့လူနေနဲ့တီတီငင်ငင်ရှိဖို့လိုတာပေါ့ဒါပြောဖို့တော့လဲလွယ်တယ်ဒါပေမဲ့လည်းလေ့ကျင့်ရင်တော့ရနိုင်ပါတယ်ဘာအဓိကတော့ပြုစုတဲ့လူတွေကသူဒီ dementia လူနာတွေရဲ့အကြောင်းကိုနားလည်ရမှာပေါ့နော်နားလည်ယောဂရဲ့အကြောင်းဖြစ်တတ်တယ်ဆိုတဲ့အကြောင်းနားလည်ရမယ်နားမလည်လို့ဆိုရင်တော့နားမလည်ဆိုတော့တုတ်ပြန်ရင်တော့အဲ့မှာခက်တာပေါ့နော်အဲ့ဒီတုတ်ပြန်တဲ့နေရာမှာကိုကနားလည်ရမယ်စိတ်ရှည်ရမယ်ပေါ့နော်အဲ့တော့ကိုကတည်ငြိမ်ပဲမတည်ငြိမ်မနဲ့ကိုကလည်းဒေါသသူကလည်းဒေါသနှစ်ခုပေါင်းရင်ပိုများသွားပြီဒီ aggression ကပိုဆိုးတတ်တယ်ပေါ့အဲ့ဒီဟာတော့ကိုတည်ငြိမ်ငြိမ်နဲ့စိတ်ချစ်ချစ်နဲ့နားလည်မှုနဲ့ရင်ဆိုင်ဖို့လိုတယ်သူဒေါသထွက်နေတာသူခံစားနေရတာကိုကသိတယ်ဆိုတဲ့အကြောင်းလက်ခံနေတယ်ဆိုတဲ့အကြောင်းကိုကပြအမှုရာနဲ့ပြမယ်ပစားကလည်းပြောမှာပေါ့ဆိုလိုတာကဟိုသူ့ကိုကိုဂယူဆိုင်တယ်ဆိုတဲ့အကြောင်းပေါ့နော်အဲ့လိုပြလို့ဆိုရင်သူအဲ့ဒေါသကိုနည်းနည်းညှော့စေနိုင်တယ်ပေါ့နော်ဆိုတော့ပြောရတဲ့အတိုင်းအဲ့ဒီအခြေအနေတွေကစိတ်မသက်သာဖြစ်စေတဲ့အခြေအနေတွေလို့ဆိုရင်အဲ့ဒါကိုပြောင်းပေးလိုက်မှာပေါ့နော်။နောက်ဆရာမပြောတဲ့အတိုင်းပဲအာယုံပြောင်းပေးရမှာ။တစ်ခါလေကျဒေါသထွက်ကိုဘာကြောင့်မလဲမတွေ့နိုင်ဘူး။ရှာလို့လည်းမရဘူး။ဘယ်လိုဖြေရှင်းရမှန်းမသိဘူး။ဒါဆိုရင်တော့ဆိုတော့ပြောသလိုပဲအာယုံပြောင်းလိုက်တာပေါ့နော်။သူဒီလူနာတယောက်ချင်းရဲ့သူဝါသနာပါရပေါ့။ဒါတော့ပြုစုဆောင်ရွက်တဲ့လူတွေသမီးတွေသားတွေပိုသိတာပေါ့နော်။
ဒီသူ့အဖေအမေကဘာဝန္ဒနာပါလေဘာကြိုက်တတ်တယ်အဲ့ဒါပေါ်မူဒီပြီးတော့သူအာယုံပြောင်းပြီးလို့ရတယ်လမ်းလျှောက်သွားတာမျိုးအစားအသောက်တစ်ခုမျိုးဒါမှမဟုတ်သူအရင်တော့အကြောင်းအရာသူပြောရှင်စေအကြောင်းအရာတစ်ခုပြောလိုက်တာမျိုးအဲ့လိုအာယုံပြောင်းပြီးရတာပေါ့ဒီကတော့စောစောပြောတဲ့အတိုင်းပဲညင်းခုံတာသူ့ကိုဝေဖန်တာအဲဒါမဟုတ်ဘူးအတင်းရှင်းပြတာပေါ့နော်ကိုကမဟုတ်ကြောင်ရှင်းပြခြင်းတယ်
့ဒေါသထွက်နေတယ်ပေါ့နော်ကို့ဒေါသထွက်နေတယ်ဒါဆိုရင်တော့ဟိုအကယ်၍အနေရမရှိဘူးဆိုရင်ကိုကတော့ခဏရှောင်သွားတင်တာပေါ့နော်ကိုအဲ့ဒီအချိန်မှာကိုကကို့ဒေါသထွက်နေတယ်မှာကိုကသူ့ကိုရှင်းပြတာတို့စစလို့တီတီချင်းနေတော့ရင်ဆိုင်တော့ပေါ့ဒါပေမဲ့ကို့ကိုတွေ့နေသမျှတော့သူကဒေါသထွက်နေမှာဆိုခက်တခဏရှောင်လိုက်တာပေါ့ဒါမျိုးလည်းအရေးကြီးတယ်အခုရှောင်သွားရင်တော့တယောက်ထဲထားရင်အနေရမရှိဘူးတော့လို့တာပေါ့အဲ့တော့သတိထားမှာနောက်တစ်ခုကသူဒီဒေါသဆိုတာသူခဏပေါ့နော်ခဏကြာအချိန်ပြည့်ပြောက်သွားမယ်အဲ့လိုအချိန်လေးပေးရမယ်ဒေါသပြည်ကိုအချိန်ပေးပေါ့သူပြင်စောစောလို့အလုပ်တစ်ခုလုပ်တာတော့အာယုံပြောင်းတာတော့လုပ်ပေးမှာပါနော်သူဟိုကိုပြောတဲ့နေရာမှာတော့သူအန်ဒီရမရှိကြောင်းသူသူ့ရဲ့ခံစားချက်ပေါ်မှာပြောအန်ဒီရမရှိကြောင်းသူအနေနဲ့လုံခြုံကြောင်းကိုကသူစောက်ရှောက်နေတယ်ဆိုတဲ့အကြောင်းအဲ့ဒါကိုသူသိအောင်ပြောလဲပြောမယ်ကိုအမူအရာနဲ့အသာတန်နေတန်ထားနေလဲပြောမယ်ပေါ့နော်အတင်းထင်းချုပ်တာတော့မလုပ်ရအောင်နောက်ပြီးလို့ရှိရင်တချို့ဟာတွေရှောင်းမှာပေါ့ဥပမာကော်ဖီတွေလက်ဖက်ရည်တွေအားဖြည့်အချွေတွေသူကလှုပ်ဆောင်တာတွေများတတ်တယ်ခါလေးအဲ့ဒါတွေတော့ရင်ညာဘက်ဆိုရင်လည်းအိမ်မပြောရဖြစ်မယ်ဒေါ်လာတွေရှိတတ်တယ်နောက်ပြီးလို့ရှိရင်သူ့ကိုကဆက်ဆံတဲ့နေရာမှာညင်ညင်သာသာရှိဖို့လိုတာပါနော်တချို့ကြတော့လေဒီတီလုံးလေးတွေပေါ့ညင်ညင်ကြောင့်တီလုံးတွေဖွင့်ထားလို့ရှိရင်သူဒေါ်လာကိုကာကွယ်နိုင်တယ်အားပေးစကားပြောနိုင်တယ်ပေါ့နော်နောက်ဒီအခန်းအနေထားလေတခါသေးကြဒီဒေါသမဖြစ်လာအောင်အရေးကြီးတာပေါ့အခန်းင်းကလူတွေတအားရှုပ်ရင်တခါလေကြတော့သူတို့ကမမှတ်မိဘူးလူတွေရှုပ်တော့သူတို့စိတ်တွေရှုပ်လာတယ်အန်ဒီရေဒီပါကြီးကြောက်လာအဲ့တော့လူရှုပ်တာသိမကောင်းဘူးလူလုံးဝထားမရှိဘဲနဲ့တယောက်ထားဖို့လည်းမဟုတ်ဘူးပေါ့နော်သူလူရှင်းဖို့လိုတယ်တိတ်ဆိတ်ဖို့လိုတယ်နောက်အခန်းအပြင်ဆင်ကိုပြင်ဆင်တဲ့နေရာမှာလည်းခဏခဏပြောင်းလို့ရှိရင်သူတို့မကြိုက်ဘူးပေါ့နော်ဒီတပွဲဟိုမှာထားလိုက်ဒီမှာထားလိုက်ဒီဟိုမှာထားဒီမှာထားမျိုးစုံပေါ့ခဏခဏပြောင်းရင်သူတို့အနေနဲ့အစ်စ်လို့ထင်တယ်အဲသူ့ရဲ့နေသားမကြတဲ့အခါကျတော့သူတို့ဒေါ်လာရှိတတ်တယ်ပေါ့နော်အဲ့တော့အခန်းအပြင်အဆင်ကိုလည်းခဏခဏမပြောင်းသင့်ဘူးသူကြိုက်တဲ့အခန်းအနေထားကိုပုံစံထားတင်တာပေါ့နော်ပြီးလို့ရှိရင်စောစောပြောခဲ့တဲ့အတိုင်းပဲသူသဘောကျတဲ့ဓာတ်ပုံလေးတွေဖြစ်စေပကြီးကားလေးတွေဖြစ်စေသူဝါသနာပါရပေါ့အဲ့လိုမျိုးစိတ်လန်းဆန်းတဲ့စိတ်ငြိမ်းချမ်းစေစီတဲ့ဟာလေးတွေထားထားပေးမှာပေါ့နော်နောက်အရေးကြီးတာတစ်ခုတော့အကယ်၍ဒေါသဖြစ်နေတဲ့အချိန်မှာဖြစ်စေပေါ့နော်ကျန်တဲ့အချိန်မှာဖြစ်စေဒီ dementia နဲ့ dementia လူတွေလူနာနားမှာတော့အန်ဒီရရှိတဲ့ပစ္စည်းတွေပေါ့မှထားမျိုးတွေတခြားမိခြင်းတွေမျိုးစုံပေါ့အဲ့ဒါမျိုးတွေတော့အနားမှာမထားဖို့လိုတာပေါ့နော်ဟုတ်ကဲ့ပါဆရာကြီးကျေးဇူးပါရှင်။အာဒီ dementia ယောဂရနေတဲ့လူနာတွေကပေါ့နော်ဆရာကြီးအပြုတ်မှုပေါ့နော်လုတ်ပြီးသားအပြုတ်မှုတကူကိုလည်းထပ်ကပြန်ပြီးလုတ်တက်တယ်ဆိုတဲ့အလေးအကျင့်တွေရှိရလို့လည်းကြားမှုပါတယ်ဆရာကြီး။အဲ့ဒီလက္ခဏာနဲ့ပတ်သက်ပြီးတော့လည်းဆရာကြီးအသေးစိတ်လေးရှင်းပြပေးပါအောင်ရှင်။ဟုတ်ဆိုတော့ဆရာမတော်စိတ်မြတ်မြတ်ပြောသွားတဲ့ဟာလည်းပါပါတယ်။ထပ်တလဲလဲမိကုန်းမိတာတို့ထပ်တလဲလဲအပြုတ်မှုပြုတာတို့အဲဒီစကားတခုထပ်တလဲပြောပါပါနော်။မင်းကတို့ခုထပ်တလဲမေးမှာပေါ့အပြုတ်မှုတစ်ခုထပ်တလဲလုံးမှာပေါ့အဲနောက်အတန်တစ်ခုထပ်တလဲလုံးမှာတချို့អော်တဲ့တန်ဖြစ်ရင်ဖြစ်မှာတချို့ကြလဲဒုတ်တစ်ခုဒုံရိုက်နေတာဖြစ်မှာပေါ့အဲအဲ့လိုမျိုးဟာတွေကဒီ dementia လူနာတွေမှာမကြာတွေ့ရတတ်တယ်ပေါ့အကြောင်းကလည်းမျိုးစုံပေါ့နော်အဲတစ်ခါတည်းကလည်းအကြောင်းချလို့တွေ့မယ်တစ်ခါတည်းကလည်းအကြောင်းချလို့မတွေ့ဘူးပေါ့နော်တစ်ခါလေကြတော့ဒီသူတို့ထပ်တလဲလဲအပြုတ်မှုမျိုးကသူ့အတွက်တော့တစ်ခါလေကြတော့ dementia လူနာအတွက်ကတော့ဥပမာသူလုံးလုံးလုံးရိုက်နေမယ်သူတက်တိတ်ပြီးတော့ပြဿနာမဖြစ်ပြီမဲ့ပြည့်စုံဆောက်ရှောက်တဲ့လူเนี่ยကြတော့စိတ်ညစ်လာတာဟို stress ကြီးဖြစ်လာဖိကြီးလာအဲ့တော့ပြန်អော်မိတာမျိုးအဲ့လိုမျိုးရှိတတ်တယ်ပေါ့เนาะအဲ့တော့အဲ့ဒါကလည်းအရေးကြီးတာတွေ့ရလဲအများကြီးအရေးလဲကြီးတယ်ပေါ့เนาะအဓိကတော့သူတို့မှတ်ညံမေးလို့ထပ်တလဲမေးတာမျိုးပေါ့စိုးရင်လို့ထပ်တလဲမေးတာမျိုးဒါမှမဟုတ်ညင်းငွေလို့ဒုံဒုံဒုံရိုက်နေတာမျိုးဒါမှမဟုတ်ကြောက်လို့တခုခုသူလုံးနေတာမျိုးဒါမှမဟုတ်ပေါင်းဝန်းကျင်အပြောင်းလဲကြောက်ပေါ့နော်အဲ့ဒါကြောင့်သူဒီထပ်တလဲလဲအပြုတ်မှုကြီးဖြစ်လာတတ်တယ်ပေါ့နော်အဲ့တော့အဓိကတော့အဲ့ဒီအပြုတ်မှုထက်ကျွန်တော်တို့ကဒီထပ်တလဲလဲအပြုတ်မှုတွေနောက်ွယ်ရဲ့သူ့ရဲ့ခံစားချက်သူ့ရဲ့အတွေ့
အဲ့ဒါကိုကျွန်တော်တို့ကမြင်အောင်ကြည့်ဖို့လိုတာပေါ့နော်အဲဒီခါလေးရတဲ့ဒီအပြုတ်မှုဟာအပြုတ်မှုတစ်ခုပဲဒါပေမဲ့ဒီနောက်ွယ်မှာသူ့ရဲ့ခံစားချက်တွေရှိမယ်စိုးရိမ်ချက်တွေရှိမယ်အဲ့ဒါကိုကျွန်တော်တို့ကမြင်အောင်ကြည့်ဖို့လိုဒါကတော့ဒီ dementia ကိုအမြဲပြုစုနေတဲ့ပြုစုဆောက်ရှောက်တဲ့လူတွေကတော့သူ့လူနာအကြောင်းသူ့ရဲ့အမျိုးအကြောင်းသူသိတာပေါ့နော်အဲ့ဒါနည်းနည်းလေးအားထုတ်ပြီးတော့အဲ့ဒါကိုမြင်အောင်ကြည့်ဖို့လိုမှာပေါ့နော်အဲ့တော့ကျွန်တော်တို့ဘလို့ကူညီမလဲပေါ့နော်ဒါခါလေးကျတော့သူကမိကုံးထက်တလဲလဲမေးတယ်မေးလို့စင်ကဖြေလိုက်တယ်နော်ခါထပ်ပြေဖြတ်ဖြေအဲ့လိုထပ်သလင်းလေးဖြေမဲ့အစားပေါ့စောစောပြောတဲ့အတိုင်းသူ့မိခွန်းရဲ့နောက်ွယ်ကသူပါဖြစ်တာလေပေါ့ဥပမာဆိုပါစို့သူတမီးပြောလာမလဲထပ်တလဲမေးမယ်သူ့ရဲ့နောက်ွယ်ကဒါမို့သူဘယ်နေ့ခီးထွက်ရမလဲထပ်တလဲမေးမယ်သူ့ရဲ့နောက်ွယ်ကတော့ဘယ်နေ့သွားချင်တာကိုသူသိချင်တာတဲ့သူ့ကိုထားသွားမှာသူစိုးရင်တယ်အဲ့မျိုးဆိုရင်တော့မိကုံးလည်းဖြီးမယ်ဖြီးပြီးလို့ဆိုရင်စိတ်မပူပါနဲ့အမေဒါမှမဟုတ်အတော်ကိုအဲ့နေ့ကျရင်ခေါ်သွားပါမယ်အဲမကြံစီရပါဘူးအဲ့လိုမျိုးသူ့ကိုသူ့စိုးရင်စိတ်ကိုရော့အောင်ပြောရမယ်အဲပြီးလို့ဆိုရင်တခါလေကျတော့သူထပ်ထပ်လဲလဲမေးတဲ့ဥစ္စာကမေးတဲ့ဟာဆိုပါစို့မေးတဲ့ဟာဆိုရင်တော့ကျွန်တော်တို့ခုမှဒီပုံနဲ့မှတွေ့တဲ့အချိန်ဆိုင်းပုတ်လေးနဲ့ပေါ့ပိုက်ပုတ်ဖြစ်စီပါဘူးတခုစာရွက်နဲ့ဖြစ်စီရေးပြီးတော့သူထပ်ထပ်လဲမေးတဲ့မိကုံးကိုသူ့အရှိမမြင်သာတဲ့နေရာမှာထောင်ထားလိုက်ပေါ့အဲ့လိုထောင်ထားလိုက်လို့ဆိုရင်သူကြည့်လိုက်လို့ဆိုရင်ဟောဒါတော့သူသိသွားပြီထပ်တလဲလဲမမေးတော့ဘူးပေါ့နော်ပြီးတော့စစောပြောရတဲ့အဲ့ဒါသူရဲ့စိုးရင်စိတ်တို့သူရဲ့ကြောက်စိတ်တို့ဒီသူရဲ့ထပ်တလဲလဲအပြုမှုနောက်ွယ်ရဲ့သူရဲ့ခံစားချက်တွေကအဲ့ဒါကိုကဂယုစိုက်တယ်အဲ့ဒါကိုဟိုသူစိတ်ကြိုက်လုပ်ပြီးမြင်ဆိုတဲ့အကြောင်းကိုပြသရမယ်ပြောပြရမှာပေါ့နော်စစွားလိုပဲအာယုံတစ်ခုပြောင်းနိုင်တာပေါ့နော်စစွားလိုပဲအဲတခြားတီလုံးနေဖွင့်တာတွေတခြားစိတ်ဝင်စားတာတခုကိုပြောင်းဟိုလှုပ်ထားပြီးလို့ဆိုရင်အဲ့ဒီထက်တလဲလဲအပြုတ်မှုတွေရော့သွားနိုင်တယ်နောက်တစ်ခုကတော့အရေးကြီးတာကတော့စစွားထားမေးပြီးပြီလားမေးပြီးမဟုတ်ဘူးလားစစွားမေးပြီးတော့အဲ့လိုမျိုးသူ့သွားပြီးတော့ထပ်ပြောမပြောဖို့လိုတာပေါ့အဲ့ဒါမျိုးဆိုရင်သူကဒေါသထပ်တလဲလဲအပြုတ်မှုအပြင်နောက်တစ်ခါဒေါသထွက်တဲ့အပြုတ်မှုနောက်တစ်ခုပို့လာမှာပေါ့နော်အဲ့ဒါတော့ရေးကြည့်တာပေါ့နောက်တစ်ခုကတော့သူတို့ဗာပြောလဲဆိုတော့ဒီ dementia လူနာတွေကိုတစ်ခုခုသွားတာဖြစ်စေကိစ္စတစ်ခုလုပ်တော့မယ်ဖြစ်စေသူအစောကြီးကြုံတစ်ခါလေးမပြောထားတဲ့မှုပေါ့ပြောထားလို့ရှိရင်သူကစိတ်ထဲမှာအဲ့ဒါဆွဲရသွားပြီဟိုမှာဆိုပါစို့အိမ်မှာရှိတဲ့အတော်ဆိုအသက်80ကျော်ပြီနောက်တစ်ခါနောက်တစ်ပတ်မော်လမြိုင်သွားတော့မယ်ဆိုတပတ်လောက်ကြိုပြီးတော့အိတ်တွေထုတ်တယ်ပစ္စည်းတွေထည့်တယ်ဝတ်စားတွေပြန်ထုတ်တယ်တခါနောက်နေ့ကျတာထုတ်နေ့စဉ်ပေါ့သူ့သမီးကစိတ်ညစ်လာဘာလုပ်နေလဲအဲ့လိုပြန်ဆိုစိတ်ကြိုတာပေါ့နော်ဆိုလိုတာတော့အဲ့လိုမပြောနဲ့ရတဲ့ကိစ္စမျိုးဆိုရင်တော့အဲ့လိုအကြိုကြီးမပြောနဲ့အကြိုပြောရင်တော့သူဒီအပြုတ်မှုတွေထပ်တလဲလို့ပေါ့အဲ့တော့အချိန်နီးကပ်မှပြောမှာပေါ့ဒါကတော့ဖြစ်တတ်တဲ့တစ်ခုပေါ့နော်ပြီးလို့ဆိုရင်သူကပြောတဲ့အတိုင်းပဲသူသိချင်တဲ့ဟာအခြေအနေတွေကိုရေးထားပြလို့ရတယ်ပေါ့နော်နောက်ပြီးတော့ဒီပြုစုဆောက်ရှောက်တဲ့လူတွေကဒီလူနာရဲ့အပြုမှုတွေသူ့ရဲ့အလေးအကျင့်တွေသူ့ခံစားချက်တွေကိုလေ့လာအောင်ပေါ့နားလည်အောင်လေ့လာလို့ဆိုရင်သူဘယ်လိုမျိုးချိန်ဆိုရင်တော့ဒီလိုအပြုမှုလုပ်တော့မယ်ဆိုတာကိုကလေ့လာထားပြီးအဲ့ဒါမှတ်ထားမယ်အဲ့အကယ်၍ဒါမျိုးဒီလိုအပြုမှုလေးတွေ့လာပြီဆိုရင်ကိုကအဲ့ဒါကိုအမြန်ပြုပြင်လိုက်လို့ဆိုရင်သူထပ်တလဲလဲအပြုတ်မှုဖြစ်စေ၊ကျန်တဲ့ဒေါသထွက်တာဖြစ်စေအဲ့ဒါတွေကိုကာကွယ်နိုင်တာပေါ့ဆိုပါစို့တချို့ဆိုအဝတ်စားတွေဆွဲနေပြီးတစ်ချိန်တလုံးဝတ်စားဆွဲနေပြီးတော့ဒါရေချိုးကျင်တာလားအိမ်သားသွားကျင်တာလားသူအပြုတ်မှုရှိတာပေါ့နော်တယောက်နဲ့တယောက်တော့မတူဘူးပေါ့နော်တမန်ချလူနာတွေကသွားသွားဆက်မပြောလို့ပဲပြုစုခြင်းအမှုပညာလိုပဲပေါ့ဒီလူတယောက်ချင်းမှာသူကတိကျဟိုထူးခြားချက်တွေရှိတယ်ပေါ့အဲ့ဒါကတော့ဒီကဲကေပါတွေကဘောအတိဆုံးဖြစ်မှာပေါ့သူလူနာအကြောင်းကိုသူကလေ့လာပြီးတော့အဲ့လိုအကြောင်းအရာတွေမှတ်ထားပြီးတော့အဲ့ဒါမျိုးတွေ့လာပြီးဆိုရင်သူကပြုပြင်မယ်ဆိုရင်နောက်ဆက်တဲ့ပြဿနာတွေမရှိဘူးနော်ဟုတ်ကဲ့ပါဆရာကြီးဆရာကြီးဒီနောက်တစ်ခုကပေါ့နော် dementia ယောဂရနေတဲ့ patient တွေဆိုရင်လေအိမ်ရနေပြီးရောထက်ထွက်သွားတတ်တာတွေရှိရယ်ပေါ့နော်တချို့ဆိုလို့ရှိရင်လမ်းကိုမမှတ်မိတော့ဘူးအိမ်ပြန်မလာတတ်တော့လို့လူပြောက်ကြော်ညာထက်ခံရတဲ့ patient တွေလည်းမြင်ဘူးတယ်ပေါ့နော်ဆရာကြီးဒီလိုမျိုးအိမ်ကနေထွက်သွားတတ်တဲ့ patient တွေဆိုလို့ရှိရင်ရောဘလို့ပြုစုဆောက်ရှောက်မှုတွေနဲ့အကူအညီပေးလို့ရပါသလဲရှင်ဟုတ်ကဲ့ခင်ဗျအဲဒီ dementia လူနာတွေမှာဒီလိုအိမ်ကထွက်သွားတာ
ချစ်ဥဒရာသွားတော့ပေါ့ wandering လို့တော့ခေါ်တာပေါ့နော်အဲ့ဒါအမူအရာလည်းမကြမ်းကြာတွေ့ရတယ်တချို့ကျတော့လည်းထွက်သွားလို့ရထွက်သွားတာပေါ့တချို့ကျထွက်သွားလို့မရရင်လည်းသူ့အိမ်ထဲမှာရှောက်နေတာပေါ့ဒါမှမဟုတ်ခြံဝင်ထဲမှာရှောက်နေတာပေါ့ဘာရွယ်ချက်မှန်လည်းမသိပဲလေအဲ့လိုမျိုးတစ်ချိန်လုံးရှောက်နေတဲ့ဟာမျိုးအေးအပြင်ထွက်သွားရင်တော့သူရှောက်တဲ့ဟာကပျောက်သွားနိုင်တယ်ပေါ့အဲ့ဒါလည်းအရေးကြီးတယ်မကြမ်းကြာလည်းဒီ dementia လူနာတွေကအေးအန်ကြီးပျောက်သွားပြီးတော့ချာလို့လည်းမတွေ့တော့ဘူးသူကပျောက်သွားပြီကိုယ်အိမ်ထဲခက်လန်းလန်းဆိုဒီလူနာတွေမမှတ်မိတော့လို့ဆိုရင်မေးလို့လည်းမရလို့ဆိုရင်ကျွန်တော်တို့အခါလေးကြတော့ကျွန်တော်တို့ရဲ့စိတ်ကြမ်းမရေးစေရွာသားကြီးကိုခေါ်လာတာတွေ့ပူတယ်ပေါ့ဘေးကမတွေ့တော့မေးလို့လည်းမရအောင်အာဒါစိတ်ယောဂပဲဆိုရင်ခေါ်လာဟိုရောက်တော့သူ့လည်းမေးလို့မရတော့ဘူးအဲ့တော့ကြော်ညာထုတ်ရတော့ပေါ့အခုကတော့ Facebook တို့ပါဆိုတော့ကြော်ညာလွယ်ပြီမဲ့ဟိုးအရင်တော့လုံခဲ့တဲ့15နှစ်လောက်ကဆိုရင်ကြော်ညာတော့ခက်တယ်ခါလေးကြတော့အဲ့လိုလူနာတွေစိတ်မှအကြိုက်လာနေနေသွားတာမျိုးနီးဆိုင်ရာအိမ်ကလူတွေတွေ့တော့မှသူအိမ်ပြန်ရောက်တာမျိုးရှိတတ်တယ်ပေါ့နော်အဲ့ဒါကဒီ wandering ရဲ့ပြဿနာကြောင့်ပေါ့နော်အဲ့တော့ဆောဆောကပြောခဲ့တဲ့အတိုင်းပဲပေါ့သူတို့အပြုမှုတွေအားလုံးကခန္ဓာကိုယ်လွှတ်အချက်စိတ်လွှတ်အချက်ပတ်ဝန်းကျင်အပြောင်းလဲနော်ဆိုပါစို့သူကရင်ငတ်တယ်ရေဆာတယ်အိမ်သာသွားခြင်းတယ်သူဘယ်သွားမှမသိထွက်သွားတယ်ထွက်ရင်လည်းအိမ်ပေါင်းနေထွက်သွားပြီးတော့ကျင်ရောက်သွားတယ်အဲဒါဆိုလဲ wandering ဖြစ်သွားတာပေါ့နော်တခါလေကြတော့ညင်းခွေတယ်ညင်းခွေတော့လမ်းလျှောက်ကျင်တယ်လမ်းလျှောက်ကျင်တော့သွားတယ်တခါလေကြတော့တချို့ကျွန်တော်တို့ဆေးတွေရဲ့ side effect ဗီရပ်ဆိုဂျူလို့ခေါ်တာပေါ့နော်။ဥပမာဆိုကျွန်တော်တို့ရဲ့ antipsychotic တချို့မှဆိုရင်လည်းတချို့ဆေးတွေပေးလိုက်ရင်ဧကသီးကျလို့ခေါ်တာပေါ့။သူညင်းထိုင်လို့မရအောင်ဒီဆေးရဲ့ side effect ကြောင့်ညင်းထိုင်လို့မရတော့သူကလမ်းလျှောက်ကျင်တယ်။လမ်းလျှောက်ကျင်လမ်းလျှောက်ရင်လည်းအိမ်တကာဘာဝထွက်သွားတယ်။လျှောက်ရင်လည်းအခြေဥတည်ရာဖြစ်ပြီးပျောက်သွားတာပဲပေါ့နော်။တခါလေကြတော့လည်း dementia လူနာတွေကသူစင်ဆိုင်နဲ့ဒီအိမ်ကသူ့အိမ်မဟုတ်ဘူးသူ့ငယ်ငယ်ကအိမ်သွားမယ်ဆိုတော့အိမ်ပြန်မယ်ဆိုအထုတ်ထွက်ပြီးထွက်သွားတယ်အဲ့လိုမျိုးရှိတယ်ပေါ့နော်နောက်တချို့ကျတော့လေနေရခက်တယ်ပေါ့ခန္ဓာကိုယ်သူစိတ်ပိုင်းဆိုင်ရာကြောက်ပေါ့နော်နေရခက်တယ်ကနာမငြိလို့လမ်းလျှောက်ထွက်တယ်အဲ့လိုကြောင့်သူခြေဥတည်ရာသွားတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်မလုပ်နိုင်မယ်ဆိုရင်စောစောပြောတဲ့အတိုင်းအကြောင်းရင်းကိုချမယ်အဲ့ဒါကိုပြပြမယ်သူစိတ်ပိုင်းဆိုင်ရာပြည်မှုရုပ်ပိုင်းဆိုင်ရာပြည်မှုကိုချမယ်စစပြောတဲ့အတိုင်းပဲသူရဲ့ဖြစ်နိုင်တဲ့အခြေပေါ့ wandering ဖြစ်နိုင်တဲ့အခြေတွေကကြိုပြီးတော့ကိုယ့်လူနာကြောင့်ကိုတိထားလို့ဆိုရင်အဲ့ဒါကိုကာကွယ်ထားမယ်ဆိုရင်ဒီ wandering မဖြစ်ဘူးเนาะဒီလိုဆိုရင်ဒီအခန်းရဲ့အပြင်အဆင်ပေါ့เนาะနေထိုင်လို့ကောင်းအောင်တက်တက်တတရှိအောင်သူကအခန်းထဲမှာနေလို့မကောင်းဘူးပူရယ်ဆိုလည်းအပြင်ထွက်မှာပေါ့เนาะအဲ့လိုလုပ်ရမယ်ဒီလိုဆိုရင်ဒီမတော်တဆထွက်သွားတဲ့ဖြစ်စီလမ်းလျှောက်နေတဲ့ဖြစ်စီအဲ့ဒါဆိုရင်သူအန်ဒီရမဖြစ်အောင်စီစဉ်ထားပြရမယ်။နောက်အလင်းအောင်ကောင်းကောင်းလုပ်ထားရမယ်။နောက်သူလေ့ကျင့်ခန်းလုပ်ခိုင်းတာတို့နောက်တခါလေကြတော့လေဒီ dementia ပြုစုစောင့်ရှောက်တဲ့လူကဒီလိုမျိုးသူ့ယောဂ dementia ယောဂအကြောင်းဘယ်လိုပြုစုစောင့်ရှောက်တဲ့အကြောင်းကိုသူကလေ့လာတင်တာပေါ့။တခြားနိုင်ငံမှာဆိုရင်တော့အဲ့ဒီသင်တန်းတွေရှိတယ်ပေါ့။ဒီမှာတော့အလူသင်တန်းကတော့ဟိုကြေကြေပြန့်ပြန့်တော့မကြားဘူးသေးပေါ့။အခုလိုမျိုးဟိုပညာပေးအစီအစဉ်တွေဟောပြောနေတာရှိတာပေါ့နော်။ကျွန်တော်တို့ပြုစုစောင့်ရှောက်တဲ့လူတွေနဲ့ဒီအကယ်၍အင်တာနက်ဒီဘိုင်းကြီးတက်တယ်ဆိုရင်တော့ dementia အကြောင်းအများကြီးရေးထားတာရှိပါတယ်။ဒါလို့စောစောဆိုပါစို့ဒေါသထွက်ရင်တော့ဘလို့ပြုစုရတဲ့ video clip လေးတွေနဲ့လည်းရှိတယ်။အဲ့ဒါတွေကိုသူတို့ကလေ့လာတင်တာပေါ့။လေ့လာမှကိုကကိုလူနာကိုပြုစုနိုင်မှာပေါ့နော်။အကယ်၍တခါလေကြတော့လေ dementia သူကကိုအမြဲအကြာကြီးပဲပြုစုနေရတော့သူကအနာယူဖို့လိုတော့ဒါနောက်ပိုင်းကပြောမှာပေါ့နော်။ပြီးလို့ရှိရင်တခါလေကြတော့ဒီ wandering ကိုအပြင်ထွက်မထွက်သွားအောင်နိုင်အောင်ပေါ့တချို့အပြင်ဆင်လေးသူတို့ဘလို့အကြံပေးလဲဆိုတော့တကားပေါက်တွေဆိုပါစို့တကားပေါက်ကိုတွေ့ရင်သူကတကားပေါက်တွေ့တယ်သူ့အနေနဲ့ဒါလှုပ်ဆော်လာသူတကားပေါက်ဖွင့်ထွက်မှာပေါ့အဲ့ဒါဆိုတကားပေါက်ကိုတချို့ကြတော့ဟိုကလကာကာထားလိုက်တာပေါ့အလွယ်တကူမတွေ့ဘူးဆိုရင်အပြင်မထွက်သွားတော့ဘူးပေါ့အဲ့ဒါဆိုပျောက်တာကကွက်နိုင်တယ်နောက်တစ်ခုကြတော့သူတို့တကားပေါက်ရဲ့အရှိမဖြာမဲမဲပေါ့ချထားတာပေါ့အဲ့ဒါကြတော့ dementia လူနာတွေသူရဲ့ perception မှာဒီနေရာကြီးကမဖြတ်ရဘူးဆိုတာသူတို့စိတ်ထဲမှာရှိတယ်လို့ပြောတယ်အဲ့ဒါဆိုရင်အဲ့ဒါမျိုးဆိုရင်တုံတန်ကိုတကားဘက်ကနေမထွက်သွားဘူးပေါ့အဲ့ဒါမှမဟုတ်ဆိုရင်သူကရက်တို့မဝင်ရတို့အဲ့လိုဆိုင်ဖို့ပေါ့အဲ့လိုဆိုင်ဖို့လေးတွေလောက်ထားဒါဆိုရင်တော့အဲ့မတော်တဆထွက်သွားတာကိုကာကွယ်နိုင်ပေါ့ဆိုလိုတာကဒီအခန်းကိုမထွက်သွားရအောင်ပြုပြင်တာပေါ့တချို့ကြတော့လေဟိုအကြီးတွေဆွဲထားတာမျိုးပေါ့နော်နောက်တစ်ခုကကြတော့အလွယ်တကူမထွက်သွားနိုင်အောင်တော့တွေကိုပေါ့နော်တော့တော့မှလည်းဟို chain protection တော့ဆိုတာရှိတာပေါ့အလွယ်တကူဖွင့်လို့မရတဲ့ဟာပေါ့အဲအဲ့ဒါမျိုးကို
တတ်ထားပြရမယ်။နောက်ဒမင်ရှားလူနာတွေကအများဖြင့်သူတို့မျက်စိတန်းနေပဲကြည့်လေရှိတဲ့ကြောင့်သောတက်လို့ဆိုရင်လည်းမြင့်နေနေရပေါ့နော်။အောက်ဒါဆိုလွယ်လွယ်တကူသွားမဖွင့်ဘူး။အဲဆိုအပြင်မထွက်သွားနိုင်ဘူးပေါ့နော်။နောက်အရေးကြီးတာကတော့ဒါမဲ့အဲ့လိုကိုစီမံထားပြီးဒီသောကိုခြံတဲ့လူတွေကတော့ဖွင့်တတ်ဖို့လိုတယ်။ဒီသောကိုဟိုအနီးနားမှာဟိုဒမင်ရှားလူနာမမြင်အောင်ကိုသိမ်းထားပေမဲ့ခြံတဲ့လူကမသိလို့ဆိုရင်အရေးပေါ်ဆိုထွက်ရခံမှာပေါ့။အဲ့ဒါလည်းသတိထားဖို့လိုတာပေါ့နော်။အဲတချို့အိမ်တွေတချို့နိုင်ငံခြားမှာတော့သူ့ရဲ့ဒီဇိုင်းနဲ့ရှိတာပေါ့နော်လေတကူမထွက်ဖတ်သွားလို့ဆိုရင်တိအောင်လို့စီမံထားတဲ့အရှိတာပေါ့နော် GPS ပေါ့ GPS ထားဆိုရင်ဘယ်လိုစပျောက်သွားတော့မှဒီတတ်ထားတာမဟုတ်လေဒီ dementia ကိုပေါ်မှာအဲ့ကရိယာလေးထည့်ထားပေးပါနော်ကျွန်တော်တို့လွယ်တာကတော့ကျွန်တော်တို့ဟိုဆွဲကြိုးလေးတွေပေါ့ဆွဲကြိုးလေးတွေမှာရေးထားမယ်အပြားလေးရေးထားမယ်လူနာနာမယ်သူကမှန်ညာမိယောဂါရှိတယ်ဆက်သွယ်ဖုန်းနံပါတ်ပေါ့အဲ့ဒါရေးထားမလို့စပျောက်သွားရင်ပြန်တွေ့တဲ့လူကကိုယ့်စီကိုဆက်သွယ်လို့ရတာပေါ့နော်နောက်ပြီးတစ်ခုဓာတ်ပုံတစ်ခုအမြဲဆောင်းသားပါပေါ့နော်သူကပြောတယ်ဆိုလိုတာကမတော်စပျောက်သွားသည်ရှိတော့ဒီ dementia လူနာကိုကဓာတ်ပုံလောလောဆယ်ဓာတ်ပုံမဆောင်းတိုင်းဟိုငငယ်တော့ဓာတ်ပုံသွားပြရင်ကြော်ညာပြီးတော့မှသိမှာမဟုတ်ပေါ့လောလောဆယ်သူ့ကိုမှတ်မိလဲတဲ့ဓာတ်ပုံတစ်ခုတော့မကြမကြကိုဆောင်းထားမတော်စပျောက်သွားရင်တော့ဘယ်မှာပဲရှာရှာခိုင်းပေါ့အရေးဖြစ်ဖြစ်အင်းနီးနာချင်းဖြစ်ဖြစ်ရှာခိုင်းလို့ရတာပေါ့နော် nowကျေးဇူးအင်းနီးနာချင်းတွေကိုလည်းကိုနဲ့ခင်ပင်နေဆိုရင်အဲ့ဒီအကြောင်းပြောပြထား CCTV တက်လို့ရတယ်အဲဒီကိုရဲ့ဖုန်းမှာကိုပြောထားမှာဒီလူနာကရေးထွက်သွားသည်ရှိသောအကြောင်းကြားပါပါနော်တန်တချို့ဟိုကလူနာတွေမှာတော်တော်လေးဟိုလာလူနာရှင်တွေတော်တော်လေးလာကြတယ်ပေါ့နော်တော်တော်လေးစိတ်ဒုက္ခရောက်ပြီးတော့ဘယ်လိုဖြေရှင်းရမှန်းမသိဘူးဖြေရှင်းရလဲကျမတို့အတွက်လည်းတစ်ခါလေးအကြံပေးရတာခက်ဘာလို့ဆိုတော့ဒီမိသားစုရဲ့family background เนี่ยသူရဲ့ဟိုလူမှုရေးဟိုဒီရှုပ်ထွေးမှုလေးတွေเนี่ยအကြောင်းတွေအမျိုးမျိုးရှိတဲ့အခါကြောင့်လေအဲ့မှာတော့ဟိုတန်တရာများတဲ့စိတ်ပေါ့တန်တရာများတာထင်အောင်ထင်မှားဖြစ်တာအဲအဲ့ခါကြတော့တချို့ဆိုရင်ကိုယ့်ရဲ့သားသမီးအရင်းရပဲပေါ့နော်သူတို့မဟုတ်ကိုယ့်ရဲ့အတူနေတဲ့ချွေးမဖြစ်စေတမက်ဖြစ်စေသူ့ကိုမကောင်းကြံနေတယ်အဲဒီမှာထမင်းကျွေးတဲ့ဟာမှာအဆိတ်တွေပါတယ်မစားဘူးပြစ်တယ်ตนเปลี่ยนไปไล่ตนเปลี่ยนไปเนาะด่าตู้อเตเซจินนี่ด่าตู้ปิสิหลูจินโลปอเนาะดีอ่ะส่วนตาตะมี้อะยินนี่เนี่ยตลอดเลยตรุมาโหโหไส้ทุกข์มากอ่ะแหละผีชินโลแล้วไม่อ่ะบดูผีชินผีชินผีชินโลไม่อ่ะแล้วตัวก็จ้ารอดีษณีเนี่ยเคมบอนเนี่ยจ้าได้มาผิดตาอะแท้80 85ดิตะชู่สู่95ทีจုံบูเด้บาผิดเลยสรอกกูอเมียวตาโหนาวแม้มาชื่อนี่ด่าอเงออนาวชื่อนี่ด่าเออตรุโหแค่ลุเตဒီသူနာပြုအကူလေးတွေနဲ့ဖြစ်စေအိမ်မှာတချို့ဆိုရင်အဝတ်လာလျှော်တဲ့ဒီအဝတ်လျှော်တဲ့သူနဲ့ဖြစ်စေအဲ့ဒါတွေ့လားအဲနောက်ကအဖွားလိုက်အဖိုးနောက်ကိုအဖိုးအိမ်နောက်ကိုသွားရင်ဒါဟိုမှာအဝတ်ဒီဟိုပါပေါ့နော်ဟိုဒီမိန်းမအဝတ်လာလျှော်လို့ဒါကသူတို့အဝတ်သူတို့အိမ်မှာအဝတ်လာလျှော်နေစားအနှစ်20ကျော်ပြီပေါ့နော်ဒါတပတ်3ရက်လာလျှော်အဲ့ဒါကိုဒါဒီအမျိုးသမီးနဲ့ဟိုပါဖြစ်ချင်လို့အိမ်ပြန်သမီးကတိုင်တယ်ပေါ့ဘာလဲဆိုတော့ဒါကသူသွားတာဒါတော့စကားပြောတာဒါမို့လို့ရှင်အိမ်ရှိထွက်သွားရင်နောက်တစုံလဲကြတော့ဗာလဲဆိုတော့အိမ်ရှိမျက်စောင်းထိုးကတကယ်ဖုန်းပြောတာကသူ့သမီးကဟိုကပြောတာပေါ့နော်ဒါပေမဲ့အဖွားက dementia ရှိတော့ဖုန်းတွေဘာတွေဖြေတာတွေအဆင်မပြေတော့အဖိုးကအသက်ပိုကြီးပဲမဲ့အဖိုးကဖြေတာအဲ့တော့ဗာလဲဆိုတော့ဒီနေ့ယုံနောက်ကြမယ်အဖေးဆိုပြီးပြောတဲ့ဟာဒါပေမဲ့အဖွားကကြတော့သမီးလာရင်တိုင်တာအဲ့မျက်စောင်းထိုးကအပြူကြီးကိုသူသဘောကျနေတာချိန်နေတာဒီလိုမျိုးပေါ့နော်အဲ့တော့နောက်ကနေတစ်ခေါက်ကတစ်ချိန်လုံးလိုက်ပြောပြီးတစ်ခါလေးအဲ့ဒီပြောတာလည်းမကဘူးဆရာကြီးဒေါသတွေတအားကြီးပြီးတော့အဖေဟိုပေါ့နော်ဟိုသူ့အမျိုးသားဟိုပေါ့အဲ့လိုပြစ်ပောက်တာတွေတသက်နဲ့တူကိုမလုပ်ဘူးပဲနဲ့ physically ပေါ့နော်ဒီဟိုရိုက်ပလိုက်တာတွေတွန်းထုတ်ပလိုက်တာတွေဖြစ်တယ်ပေါ့နော်အဲ့ခါကျတော့တချို့ဟိုကလည်းဟိုအရန်စိတ်ညစ်ပြီးတော့အတူထားလို့လည်းမရမတွေ့ပြန်ရင်လည်းမေးပေါ့နော်ဆရာကြီးအဲ့ဒါကတော်တော်လေးဖြေရှင်းရခက်တော့အဲ့လိုမျိုးလေးတွေဖြစ်ရင်ရောဘယ်လိုမျိုးလေးတွေလုပ်ရပါမလဲဆရာကြီးဟုတ်ကဲ့ခင်ဗျာအဲ dementia လူနာတွေမှာဒီယောဂနဲ့နည်း moderate နဲ့ severe လူနာတွေပေါ့နော်အဲကိပြီးတချို့ dementia တိုက်မှာတော့အစပိုင်းမှာဒီအာယုံလွဲတာတွေအထင်လွဲတာတွေပေါ့နော်အာယုံလွဲတယ်ဆိုတာကျွန်တော်တို့တော့လှုပ်ဆောင်မဲ့အာယုံ hallucination လို့ခေါ်တာပေါ့နော်နောက်အထင်လွဲတာဆိုရင်တော့ယုံမားတန်တရားလွန်ကဲတာပေါ့ delusion လို့ခေါ်တော့အဲ့ဒါတွေလည်းမကြမကြာတွေ့ရတတ်တာပေါ့နော်အဲအဲအဲ့ဒီမှာကလှုပ်ဆောင်မဲ့အာယုံညာပေါ့နော် hallucination မှာသူတို့မျိုးစုံကြားနိုင်မှာကျွန်တော်တို့ပုံမှန်လူတွေကြားတဲ့
အားဒီကိုသူတို့ကမပြောဘဲနဲ့ကြားနေတာပဲ။အချိန်တစ်ခါလေးကျတော့သူတို့ချင်းချောက်တန်ကြားတာရှိပေါ့။ဒီခါလေးကျတော့သူများကြီးစကားပြောတန်ကြားရှိပေါ့။ဒီခါလေးကျတော့ဒမန်ရှာလူနာတွေကသူအိမ်ပေါ်မှာကလေးတွေကစားနေတာမြင်တယ်လို့နော်။သေသွားတဲ့လူတွေလာတာမြင်တယ်လို့သူ့ရဲ့အမျိုးတွေလာတာမြင်တယ်။ကျန်တဲ့လူတွေကမမြင်ဘူးပေါ့။အဲအဲ့လိုမျိုးအိမ်ပေါ်တွေ့တွေလည်းတွေ့ရတတ်တာပေါ့နော်။အိမ်သေသွားတဲ့လူတွေပြောတန်တယ်လဲကြားတတ်တယ်။ဒီခါလေးကျတော့သူ့အကြောင်းပြောနေသလိုပေါ့အဲ့လိုအတန်တွေလဲကြားတတ်တယ်။နောက်တစ်ခါလေးကသူ့ကိုလာခေါ်နေတယ်ပေါ့နော်။ဒါကတော့အာယုံဟိုသူ့အာယုံလွဲတာပေါ့နော်။လှုပ်ဆော်မဲ့အာယုံလို့ခေါ်တယ်။တစ်ခါလေးကျတော့ဒီမင်းရှာလူနာမှာအာယုံလွဲတာမပြောမနဲ့ကြားသလား။ရှိတဲ့ဟာကိုသူကထင်မှတ်မှားသလားတစ်ခါလေးခွဲခွဲခက်တာပေါ့။နော်အဲ့ဒါကအဲ့ဒီအိစာတစ်ခုချင်းကိုအသေးချာလေ့လာတော့မှသိတာပေါ့နော်။အဲ့လိုမျိုး hallucination တွေတွေ့ရတတ်တယ်။နောက်တစ်ခုကယုံမှားတန်တရားဖြစ်ခြင်းမှလည်းဒီပစ္စည်းကိုခံရတယ်ထင်တာတို့နော်။နောက်သူ့အန်ဒီရပြုတော့မယ်ထင်တာတို့အဲ့တော့တစ်ခါလေးကျတော့ dementia လူနာတွေကသူ့ရဲ့ neurological disorder ပေါ့နော်သူ့ရဲ့ခန္ဓာကိုယ်ရဲ့ယောဂကြောင့်ပူတာတို့အေးတာတို့ကြိုက်တာတို့ရှိရင်အဲ့တော့သူကသူ့တရားကလုံနေပြီးထန်ငွေတွေနဲ့လုံနေတယ်လျှက်စစ်တွေနဲ့လုံနေတယ်အဲ့လိုမျိုးယုံမှားတန်တရားကြီးတွေ့ရတတ်တယ်ပေါ့နော်တစ်ခါလေးကျတော့သူတို့စွန့်ပစ်သွားမယ်လို့ထင်တတ်တယ်တစ်ခါလေးကျရင်စောစောဆင်မပြောသလိုပဲသူ့ဇနီးခင်ပွန်းအဲ့ဒါကိုစွတ်ဆွဲတာပေါ့တဝန်တူတာတဝန်တူတာနဲ့ဆင်စွတ်ဆွဲတာနော်အဲ့လိုမျိုးကြီးတွေ့ရတတ်တယ်ခါလေးကျတော့သူတို့အိမ်ကိုမမှတ်မိတော့ကိုယ့်အိမ်မဟုတ်ဘူးအဲ့လိုမှားပြီးယုံနေတာထင်တတ်တယ်။နောက်တစ်ခါလေးကျတော့သူတို့အယောင်ဆောင်လို့ထင်တာပေါ့။သမီးကိုပဲတခါလေးကျထူးဆန်းနေတာသမီးယုံနေတော့တူတယ်။ဒါပေမဲ့သမီးမဟုတ်ဘူးပေါ့နော်။အယောင်ဆောင်တာအဲ့လိုမျိုးယုံမှားတန်တရားတွေလည်းရှိတတ်တယ်ပေါ့။အဲ့လိုမျိုးယုံမှားတန်တရားတွေစစောပြောတဲ့အာယုံလွဲ hallucination တွေရှိလာရင်အဲ့ဒီရှိတဲ့အကြောင်းအရာပေါ်မှာသူတို့ရဲ့အပြုတ်မှုတွေခံစားချက်တွေပြောင်းလဲလာတာပေါ့အဲ့တော့တစ်ခါလေကျတော့ဒေါသကြီးတာတွေစိတ်တူတာတွေအဲ့ဒါကိုတုတ်ပြန်ပြီးတစ်ခုလောက်တာတွေရှိလာတတ်တာပေါ့နော်အဲ့တော့အဲ့ဒါတွေတွေ့လာရင်ဘယ်လိုဖြစ်ရှင်းမလဲဆိုရင်ပထမဆုံးတော့ဆရာမပထမပိုင်းပြောတာအချိန်မှာပါပါတယ်သူရဲ့အမြင်အာရုံအကြအာရုံဒါကို assessment လုပ်ပါဒါတော့ငိုရီရဲ့ assessment လုပ်ထားပြီးသားပေါ့တကယ်ပြီးအဲပြည့်စုံစောင့်ရှောက်တဲ့လူတွေနဲ့ဒီဥစ္စာကိုကိုစားတွေ့တယ်ဆိုရင်တော့ဒီအဖေဒါမှမေဒီတော့နားများကောင်းရင်လားအမြင်တွေမုံမွားလားမြင်မုံမွားလို့ဆိုရင်လည်းမုံမွားတော့ကြောင့်အာရုံအလွဲတွေရနိုင်တယ်ပေါ့အဲ့တော့ဒီနားရဲ့မျက်စိကိုအသေးချာစစ်ဆေးဖို့လိုတယ်နောက်ပြီးလို့ဆိုရင်စောစောဖြစ်ပေါ်တဲ့hallucination ဖြစ်စီ delusion ဖြစ်စီပေါ့ယုံအဲ့ဒါကိုကိုကတည်တည်ငြိမ်ငြိမ်နဲ့ရင်ဆိုင်ပြဖို့လိုတယ်မငင်းခုံရအောင်ပေါ့တော့เนาะဒါကတော့မူပဲပေါ့ dementia လူနာတွေနဲ့သွားမငင်းခုံတဲ့သွားပြီးတော့ဒီဥစ္စာအဖိုးတို့မှာကြောင်းအဖွားတို့မှာကြောင်းအမေမှာကြောင်းအဖေမှာကြောင်းဦးလေးမှာကြောင်းဆိုတော့တေချာသွားရှင်းပြနေလေသူတို့နားမလည်ဘူးသွားပြီးတော့မငင်းခုံတဲ့အတင်းသွားမရှင်းပြနေပေါ့เนาะရှင်းပြတာတို့ငင်းခုံတော့ဆိုသူတို့ဒေါသထွက်နေတာပေါ့เนาะဒီလောလောဆယ်ဖြစ်စေတဲ့အကြောင်းအရာတွေရှာပေါ့အကယ်၍အဲ့ဒီလက်တလောအကြောင်းအရာတွေဖယ်နိုင်ကိုဖယ်ပေးလိုက်ပါဘောနော်ဥမာဆိုပါဆိုဒီဥစားကျွန်တော်ဒီ dementia video တစ်ခုလေးရနေ video clip လေးတွေယူထားတာပေါ့နော်သူကဒီအဖွားကသူကအိတ်နေတယ်အိတ်နေတော့သူ့ရဲ့အခန်းမှာဟို jacket ချိတ်ထားတာအဲ့ပုံရိပ်ကြီးတပေါ်နေအရေးပေါ်နေတယ်အဲ့ဒါဆိုကြည့်လိုက်တော့လူတယောက်ရောက်နေလို့ဆိုချင်တော့သူ့ရဲ့အမြင်တွေကဒီမန်ရှာလူနာဆိုတော့သူ့ရဲ့အမြင်အာနေတာရောသူ့ရဲ့ယောဂါကြောင့်ပေါ့နော်သူဒီဟာထင်သွားတယ်ထင်သွားတဲ့ကြောင့်သူကသူ့သမီးကိုသွားခေါ်တယ်သူ့သမီးကဝင်လာပြီးမီးဖွင့်ကြည့်တယ်ဘာမှမရှိပါဘူးဆိုတော့ပြောလိုက်တယ်ပြီးတော့သူ့သမီးကပြန်ထွက်သွားတာပေါ့ပြန်ထွက်သွားတော့သူပြန်အိတ်တော့တစ်ခါနောက်တစ်ခါပြန်မြင်တာပေါ့ပြန်မြင်တော့ပြန်ဝင်ပြန်ထွက်လာပြီးသူ့သမီးကိုပြန်ခေါ်တော့ဒီခါကျတော့သူ့မိရတေချာလိုက်ကြည့်တယ်ပေါ့နော်။အော်ဒီနေရာမှာဒါကြီးရှိတယ်ဒီအရေးကြီးကပေါ်နေတယ်။ဒါဆိုဒီ jacket ကြီးကိုသူကယူတယ်။ယူပြီးတော့အပြင်မှာထုတ်လိုက်တယ်။ပြီးလို့ဆိုရင်သူ့ရဲ့သူ့ရဲ့အမေကိုရှင်းပြလိုက်တယ်။ရှင်းပြဆိုတာအန်ဒီရမရှိဘူးပေါ့။အမေမားနေပါညာအဲ့လိုမျိုးမဟုတ်ပေါ့။အမေစိတ်ချပါဘာမှမဖြစ်စေရပါဘူး။ဒါမှဒါကိုမုန်းပေါင်းထုတ်လိုက်ပါပြီ။ပြန်အိပ်ပါပေါ့။အဲ့လိုနှစ်သိမ့်လိုက်တယ်။ပြီးတော့အဲ့ကြောပါဒီတစ်ခါတော့ဗလာမမှုတော့ပေါ့သူလူတာကတော့အဲ့လိုမျိုးယုတ်တိရဲ့သူတို့မှာအမြင်ပါအာယုမားကြီးရှိရင်အကြောင်းတစ်ခုခုရှိနိုင်တယ်အဲ့ဒါကိုဒီကဲကဲပါအနေနဲ့အသေးချာရှာပါပေါ့နော်ပြီးရင်စိတ်ရှိရှိနဲ့တည်တည်ငြိမ်နဲ့ရင်ဆိုင်ပါပြီးလို့ဆိုရင်သူတို့ကိုအားပေးနှစ်သိမ့်ဖို့သူတို့ဒီလူနာအန်ဒီရမရှိဘူးဆိုတဲ့အကြောင်းကိုကလည်းသူ့စ
တောက်လျှောက်မယ်ဆိုတဲ့အကြောင်းကိုသိအောင်အနေထားရှိအောင်ပြနော်အဲ့တော့အဲ့လိုအရေးကြီးကအလွဲအာယုံလွဲမှောက်မှုဖြစ်စေနိုင်လေအလင်းရောင်ကောင်းကောင်းထားမှာပေါ့နော်အဲအကယ်၍ဆိုတော့ဒီမှန်ကြီးရှိနေတယ်အခန်းထဲမှာမှန်ရှိနေတယ်မှန်ထဲမှာသူ့ပုံသူမမှတ်မိဘူးလူတယောက်လိုပဲထင်မယ်ဒဇိန်လိုထင်မယ်အဲ့ဒါဆိုရင်တော့သူကသူ့အန်ဒီအပြုမဲ့လူလာပြီလို့ထင်မယ်ဒါဆိုအဲ့လိုမှန်နေဘူးဆိုတော့ဟိုပိတ်ထားတင်တာပေါ့နော်ဟိုမှန်နေမထိုင်းလည်းမထားနဲ့ထားမယ်ဆိုရင်လည်းအဲ့လိုညပစ်တယ်ဆိုရင်တော့ဟိုကလကာတစ်ခုခုနဲ့အုပ်ထားတင်တာပေါ့နော် Now အိတ်ခါနီးမှာလန့်စီတဲ့ဟာမျိုးပေါ့အဲ့ဒါတွေကိုလည်းရှောင်တင်နေပေါ့နော်ဒါတော့မငင်းခုန်နေပေါ့နော်အတိမ်ဖြောင်းပြတာမလုံးနဲ့ပေါ့မငင်းရမယ်အပြင်သူဟိုကအားပေးရမှာပေါ့နော်အဓိကတော့သူတို့အဲဟာလူသနေရတာဖြစ်ဖြစ်လူချင်းရတာဖြစ်ဖြစ်သူတို့ရဲ့စိုးရိမ်မှုတွေသူတို့ရဲ့ကြောက်ရွံ့မှုတွေအဲ့ဒါတွေကိုကိုကဖြေရှင်းပေးမယ်သူ့ကိုခရူးဆိုင်နေတယ်ဆိုတော့ကိုရဲ့အမူအရာပြတာရဲ့ဟိုလှုပ်ဆောင်ချက်အချို့လှုပ်ပြတာရဲ့အဲ့ဒါကအကူကြီးဖြစ်တာပေါ့နော်သူ့ကိုသွားပြီးတော့ဟိုငင်းခုန်တာတို့အပြစ်တင်တာတော့အကူကြီးပဲဖြစ်ဘူးNow okay we may allow seeing เนาะท้องสารได้มั้ยอายุเปลี่ยนไปอ่ะเนาะครับพี่รู้สิดีปิสุสอกๆแต่หลูนี้เนี่ยโหกระบอท้ามาป่ะเนาะสุบาสุตู้เยตู้เยอเมียตะมี้ปิสุสอกๆแต่ตะมี้โหตัวสุดซวยนี่สุอันเนี่ยปุ๊ดเนี่ยไอ้สิทธิ์ขัดท้าเลยถ้าสวยงตะมี้นี่เนี่ยจริงรู้สิตาอีมาคันมาซ้าနိုင်တယ်မခံရနိုင်တယ်ခံစားချက်ကြီးပေါ့အမေကိုတမီးရင်ကဒီလိုလုပ်ပါမလားအမေကသူကရှင်းလုံးချင်းပြနေမယ်ရှင်းပြနေတဲ့ဒေါသတွေထွက်လာမယ်အမို့ရင်ငိုမယ်ဝမ်းကြီးပဲပေါ့သူကခံစားချက်တွေပြင်းထန်လာမှာပေါ့အဲ့ဟာမျိုးဆိုရင်ဒီပြဿနာကိုဖြေရှင်းတာတည်းပိုရှုပ်ထွေးစီတာပေါ့အဲ့တော့ဒီပြည့်စုံစောင့်ရှောက်တဲ့လူเนี่ยဘာသိထားမလဲဆိုဒါမျိုးကတော့ဒါ dementia လူနာနေမှာဖြစ်တတ်တယ်ဒါယောဂါကြောင့်ဖြစ်တာသူကတကယ်တော့ခံစားနေရတယ်သူတကယ်တော့ထင်ဒီလိုထင်နေတယ်ဒါပေမဲ့ဒါသူ့ရဲ့ပင်ကိုစိတ်နဲ့ကားကိုပြောတာမဟုတ်ဘူးဒါယောဂအကြောင်းယောဂအစိတ်ပိုင်းတစ်ခုကြောင့်ဖြစ်လို့ပြောတာအဲ့လိုလက်ခံလိုက်မယ်ဆိုရင်ဒါငါ့ကိုဆွတ်ဆွဲတယ်ဆိုတော့ personalize မလုပ်တော့ဘူးပေါ့အဲ့လိုမလုပ်လို့ဆိုရင်ကိုယ့်ရဲ့ခံစားချက်ကသက်သာမယ်ဒီ dementia ပြည့်စုံတဲ့လူတွေနဲ့ဖြစ်စုမှုမနဲ့မများတော့ဘူးပြီးလို့ဆိုရင်ကိုယ်တုတ်ပြန်တဲ့နေရာမှာလည်းemotion အများကြီးနဲ့မတုတ်ပြန်တော့ဘူးအဲ့ဒါအရေးကြီးတာပေါ့နော် dementia လို့ patient တွေကို emotion တွေကိုတုတ်ပြန်တယ်အဲကိုယ်လည်းခံစားတယ်နှစ်ခုဆိုရင်ဆိုအပြန်အလှန်ပဲအဲဒီပြည့်စုံဆောက်ရှောက်တဲ့လူမှာပြည့်စုံမှုများလာရင်အဲ့ဒီပြည့်စုံမှုကြောင့်တုတ်ပြန်တယ်တုတ်ပြန်ရင်ဒီ dementia လူနာမှာစောစောလက္ခဏာတွေကပိုများလာတာပေါ့နော်အဲ့တော့အဲ့ဒီဟာကိုတော့သတိထားဖို့လိုမှာပေါ့နော်အဲ့တော့အလုံးမပြုံးမတုတ်ပြန်နေပေါ့ငြင်းမခုန်နေနော်အခါလေးကြတော့လေလိုအပ်လို့ဆိုရင်လည်းကျွမ်းကျင်တဲ့လူနဲ့တိုင်ပင်ဖို့လိုတယ်အဲဒီ dementia လူနာတွေကလူနာပြည့်စုံတဲ့လူတွေနဲ့ဒီယောဂအကြောင်းဒီလှုပ်ဆောင်မဲ့အာယုံတွေဒီတန်လျာစိတ်တွေအကြောင်းကိုလေ့လာဖို့လိုတယ်အဲဗမာဟိုဗမာနဲ့ဗမာလူကြီးထားတာလည်းရှိမယ်အင်တာနက်တွေမှာလည်းရှိမယ်အဲ့ဒါတွေဖတ်မှာပေါ့နော်အကယ်၍လိုလို့ဆိုရင်တော့ဟိုပြည့်စုံဆောက်ရှောက်တဲ့အကူအညီရတဲ့အသင်းအဖွဲ့တွေရှိမှာပေါ့နော်အဲ့ဒါကိုအကူအညီတောင်းဖို့လိုတာဒါတော့ဒီ delusion hallucination ပေါ့เนาะအဲ့ဓာ ड़ी ကိုဘယ်လိုမျိုးပြည့်စုံတဲ့လူတွေနဲ့ဘယ်လိုကျန်ပြီးတော့စောက်ရှောက်ရမလဲဆိုတော့နီလန်အချို့ပေါ့เนาะကဲပါဆရာကြီးဆရာကြီးဒီ dementia ယောဂပြင်းထန်အဆင့်ကိုရောက်နေတဲ့လူနာတွေမှာဆိုလို့ရှိရင်လေအများအမြင့်မှာမသိလျော်တဲ့အပြုမူမျိုးတွေလုတ်တက်တာမျိုးတွေပေါ့နော်ပြီးလို့ရှိရင်ဟိုမဖော်အပ်တဲ့နေရာတွေပေါ်နေမယ်ဆိုလို့ရှိရင်လည်းပြန်ပြီးတော့ဖုံးအုပ်ထားရမယ်မတိတော့တာမျိုးတွေပေါ့အစသဖြင့်ဒီထိန်ချုပ်မှုအားနည်းတဲ့လက္ခဏာမျိုးတွေရှိတတ်တယ်ဆိုတာကိုလည်းဖတ်ထားဖို့ပါတယ်ဆရာကြီးဒီလက္ခဏာနဲ့ပတ်သက်ပြီးတော့လည်းဆရာကြီးကနည်းလေးအသေးစိတ်လေးထပ်ပြီးရှင်းပြပေးပါအောင်ရှင်ဟုတ်ကျွန်တော်တို့ဒါကိုတော့အင်္ဂလိပ်လိုဆို disinhibited behavior ပေါ့နော်လူမှုရေးရမတင်လျော်တဲ့အပြုမူလို့ခေါ်တာပေါ့နော်ဒါပထမမိန်းမဆရာမဒေါ်စိမ့်မြတ်ကြီးရှင်းပြသွားသလိုပဲကျွန်တော်တို့ frontal lobe မှာ frontal lobe မှာအပြုမူတစ်ခုကိုလုတ်ကောင်းပြီးမလုတ်ကောင်းပြီးနော်ထိမ့်ချုပ်တဲ့ center ရှိတာပေါ့အဲ့ဒါ dementia မှာပြက်သွားတော့
မထိန်ချုံနိုင်တော့မထိန်ချုံနိုင်တော့ဒီ disinhibited behavior ခေါ်တော့ပေါ့လူမှုရေးကမတင့်လျော်တာတစ်ခါလေကျတော့လိမ်ပိုင်းဆိုင်ရာမတင့်တော်တဲ့အပြုမှုတွေပေါ်လာတာပေါ့နော်အဲ့လေကြတော့လဲဆိုဟိုအမှတ်မှားလို့ပေါ့နော်သူ့အပြုစောက်ရှောက်တဲ့လူကိုသူကသူ့ရဲ့အမျိုးသမီးချင်းချင်းထင်မယ်နော်အဲ့လိုထင်တော့သူကသွားပြီးကတ်မယ်အဲ့ဒီခါကျတော့ဒါက disinhibition လို့ဖြစ်သွားတာပေါ့ဒီလိုအကြောင်းချက်တွေလည်းရှိနိုင်တယ်ပေါ့နောက်တစ်ခါလေကြတော့လဲသူနေရတာမသက်မသာစိတ်မသက်မသာခန္ဓာကိုယ်မှာမသက်မသာအိုက်တယ်ဆိုပါဆိုအဲ့တော့အင်ကြီးချွတ်မှာပေါ့အဲ့အင်ကြီးချွတ်ဒီသူ့အနေနဲ့စဉ်းစားသိခေါ်နေတဲ့နေရာမရှိတော့တော့ဒါလူအရှိမှလူများရှိမှအင်ကြီးချွတ်သလိုလုံကြီးချွတ်သလိုဖြစ်တာပေါ့နော်အဲ့ဒီသူစီးသွားခြင်းရင်လည်းသူစီးသွားချလိုက်မှာပေါ့ဒါမျိုးတွေပေါ့နော်အာနေ့လေခဲမှာလည်းသူအိတ်ချင်တဲ့နေရာအိတ်လိုက်တာမျိုးပေါ့လို့သူကဒါကိုမသိတော့တာပေါ့နော်အဲ့တော့အဓိကတော့သူလူမှုရေးရဲ့စံတွေကိုမမှတ်မိတာတို့လူမှုရေးဆိုင်ရာအချက်လက်တွေမမှတ်မိတာတို့ဒီခါလေးကျတော့ပတ်ဝန်းကျင်အပြောင်းလဲပေါ့တိုက်ပူလာတယ်ဆိုတော့သူအင်ဂျင်ချွတ်ပါပေါ့နော်အဲ့လိုပြောင်းလဲတို့ဖြစ်နိုင်တယ်အဲ့ဒီဒီခါလေးကျတော့ဘာအခက်ခဲဆုံးလဲဆိုတော့ဒီ sexually disinhibited behavior ခေါ်တာပေါ့နော်ဒီလိမ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အပြုမှုတချို့ဟာသူ့ရဲ့သားသမီးတွေနော်သားသမီးတွေနဲ့ဒီအားတော်တော်ခံစားရတာပေါ့နော်သူအဖေတမီတလို့ဖြစ်တာအဲကိုကနားမလဲတော့ဒါတော်တော်ခံစားရတာနော်ချက်တာပေါ့မျိုးစုံပေါ့အဲ့တော့လူမှုအေးကမတင်လျော်တဲ့အပြုမှုတွေကတော့ဒီခါလေးကတော့သူတအားခယူဆိုင်ခံကျင်တာတို့ကျန်ကျန်တန်တန်ပြောတာတို့ကိုအတွင်းရေတရားလူရှိမှပြောတာတို့ all hip bro we ban တာတို့မတင်လျော်တော့ရေစရာလုတာတို့နောက်အစားတောက်တွေကိုစားတော့တဲ့ပုံစံကိုမထိန်ပေါ့စားကျင်သလိုစားတာမျိုးလို့ပေါ့နော်။နောက်လိမ်ပိုင်းဆိုင်ရာမပြုမသိလျော်တဲ့အပြုမှုဆိုတာကတော့ပွေဖက်ရမယ်မဟုတ်ဘူးပေါ့နော်။အဲဒီတခြားလူတစ်စိမ်းကိုသွားပွေဖက်တာမျိုးနန်းတာမျိုးထိကင်တာမျိုးဒါမျိုးတွေ့ရတတ်တယ်။လူများရှိမှအဝတ်စားချွတ်တာမျိုးတွေ့ရတယ်။တခြားလူအဝတ်စားကိုလိုက်ချွတ်တာမျိုးတွေ့ရတတ်တယ်။နောက်ညဉ့်ဉန်စကားတွေတခါလေးပြောတတ်တာရှိတယ်။သူစိတ်ထဲမှာပေါ်လာတဲ့ဟာပြောတာရှိတယ်။နောက်ကြိုးချောင်းစီလျော်မှုရှိတယ်။လိမ်ပိုင်းဆိုင်ရာတောင်းဆိုမှုတွေပေါ့နော်။အဲလိုမျိုးတောင်းဆိုတာတွေရှိတတ်တယ်။ဟိုလူများရှိမှသူ့ရဲ့ဟိုကိုအင်္ဂါကိုသူ့အင်္ဂါကိုကင်တာမျိုးအဲ့လိုမျိုးရှိတတ်တယ်ပေါ့နော်။အဲ့တော့အဲ့လိုမျိုးရှိလာပြီဆိုရင်စစောကပြောတဲ့အတိုင်းပဲဒါဟုဖြစ်စေတဲ့လက်တလို့အကြောင်းရင်းပေါ့ဆိုတော့ပူလို့လုံကြီးချက်တယ်ဆိုတော့အဲ့ဒါကိုဖြည့်ရှင်းပြင်ပေါ့နော်ပြီးလို့ဆိုရင်သဘောထားမှာကဒီလိုမျိုး disinhibited behavior သူယောဂချောက်ဖြစ်တာအဲ့တော့သူ့အချက်ရအောင်ဟိုကလူတွေအများကြီးရှိမှဘာလို့ထားလို့လုံးစလဲအဲ့လိုတော့ပြီးတော့အပြစ်တင်တဲ့ပုံစံအမူအရာနဲ့သွားမပြောတင်ဘူးပေါ့နော်အဲ့ဒါသူ့ကိုပေါ်တော့အချက်ရသေးတယ်စိတ်ပိုင်းဆိုင်ရာထိခိုက်စေတယ်ပြီးဒေါသထွက်စေချင်တာเนาะအဲ့တော့သူကခံစားချက်နဲ့အလွန်ပြွန်မတုတ်ပြန်လဲပေါ့เนาะအကယ်၍ဆိုပါစို့ဒီသူပြုတ်မှုတဲ့ဟာလူမားပြီးတော့သူပြုတ်မှုတဲ့ပေါ့เนาะအဲ့လိုမျိုးထင်နေဆိုရင်တော့ဒါဘဒူပါအဲ့လိုတော့သတိပေးဖို့လိုတာပေါ့เนาะအကယ်၍ဒီသူအပြုတ်မှုဟာလုံးဝလက်မခံနိုင်တဲ့အပြုတ်မှုမျိုးတစ်ခါလေးဖြစ်နိုင်တယ်ပေါ့အထူးသဖြင့်แกเกบาปีแกเกบาမျိုးပေါ့เนาะအဲ့ဒါမျိုးဆိုရင်တော့သူ့တက်လဲအန်ဒီရရှိနေတယ်အဲ့တော့အဲ့ဒီဟာမျိုးဆိုရင်တော့လက်မခံနိုင်နေဆိုတဲ့အကြောင်းတော့လူနာကိုအသိပေးရမယ်အသိပေးတဲ့နေရာမှာပြောဆိုတဲ့ပုံစံစတိုင်ကတော့ညင်ညင်သာသာပေါ့เนาะဟိုဒေါသနဲ့ပြောတော့မဟုတ်ဘူးညင်ညင်သာသာတော့ပြောရမယ်ဒါပေမဲ့ပြက်ပြက်သာသာပြောရမှာပေါ့เนาะနောက်တော့ကိုအဝတ်စားချွတ်တက်တယ်ဆိုပါဆိုဒါဆိုရင်တော့သူဝတ်တဲ့အဝတ်ကိုအလွယ်တကူသူ့အသူချွတ်လို့မရအောင်ဒါမျိုးကိုကစီမံလို့ရတာပေါ့ဒါတော့လူနာတူးချင်းပေါ်မူတည်တာပေါ့နော်အကယ်၍ဆိုပါဆိုဒီဒမန်ရှားလူနာကိုပြုစုတဲ့လူကတစ်စိမ်းပေါ့နော်တခြားဆန့်ကျင်ဘက် obsessed ပေါ့ဆန့်ကျင်ဘက် lane ဆိုလို့ရှိရင်ကိုပြုစုတဲ့လူကသတိရစေမဲ့ကိုရဲ့အပြောဆိုအပြုမူအဝတ်ဟာပေါ့နော်ဆိုကိုသူ့ရဲ့ sexual desire ကိုသွားတို့ဟိုသတိရစေတဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးကိုကရှောင်မှုလို့တော့ပေါ့နော်အင်ဂျီဝတ်တာမျိုးဖြစ်စေနောက်သူ့နဲ့အနီးကပ်နေတာမျိုးဖြစ်စေအဲ့ဒါတွေကိုကိုကလေ့လာထားမယ်လေ့လာထားပြီးအဲ့ဒီလိုမျိုးဟာကိုကြိုရှောင်လို့ဆိုရင်တော့ဒီ sexually disinhibited behavior မပေါ်လာဘူးပေါ့နော်
Now, we lose in the abumus are the char abumurima who are pure shuni out the char in it, a chink only on Lubiluyarabana, no, leading a look daddy, now to Mizazu in that chink on our quilly young room with an aline to a chink on our mule. No, Damamoe, hardly giant or only kekela viso, you know, the lunago, the dementia lunago, Ketakana South of the Niao, poor amuro, sheam. အဲ့တော့ကျွန်တော်သွားပြောခဲ့တဲ့အချိန်မှာဒီဒေါသကြီးတာလို့နော်နောက်ဝန်ဒရင်းပေါ့ရှောက်ထွက်သွားတာလို့ဘယ်လိုဒစ်စင်နေပြီဖြစ်ပြရလို့အဲ့ဒီမှာကြည့်လိုက်လို့ရှိရင်သူတို့ရဲ့အတုပြန်တဲ့အပြုမှုပုံမှုတပီးဒီတမန်ချလုနာတွေကိုသူကအန်ရီရဲ့အများကြီးရှိနိုင်တယ်ပေါ့နော်ဥပမာဆိုထွက်သွားလို့ရှိရင်သူချော်ကြတာလို့အန်ရီရဲ့ရှိတော့အဲ့တော့သူတို့ကိုအန်ရီရဲ့မရှိအောင်ဘယ်လိုမျိုး အကြံပေးမလဲဘယ်လိုမလုပ်မလဲဆိုတော့ဆရာမနည်းပြောပြပါဦးအဲ့ဒါလေတော်တော်လေးအရေးကြီးပါတယ်ဟိုဘာလို့လဲသူဘဲချိန်မှာဟိုအများစုကဒီဒီမန်ရှာလူနာတွေကတိတိကျကျကတော့အသက်နည်းနည်းကြီးတဲ့လူတွေမှာဖြစ်တာအောင်เนาะနောက်သူတို့မှာအငကိုလဲအခန့်ယောဂလေးတွေရှိတယ်ဥပမာစီးကြိုရှိတယ်အခြေလက်တွေထုံနေတယ်ရုပ်ရက်ဆိုရင်ဒီမှာချော်လဲလွယ်တာတို့ပါကင်ဆန်ယောဂရှိတဲ့လူဆိုရင်လေသူကဘယ်လန့်စ်မရ
ရဲ့အဲ့တော့တို့အထိုင်ထိုင်မှာဟိုကငကိုကဒမန်ရှာမရှိရင်တောင်တို့ကတော်တော်လေးလဲပြိုခြင်းဖြစ်ချင်းစရာဖြစ်တယ်နောက်တော့ခုနက तू तू လောက်နိုင်ဇွမ်းရှိမရှိဘူးသူ့ဘာ तू ဆုံးဖြတ်နိုင်ဇွမ်းမရှိတော့တဲ့ခါကျတော့အရင်တော့ကလုတ်ခဲ့တာဥမာအင်ရှင်မဆိုလဲအင်ရှင်မမီးဖွင့်မယ်အဲဂက်စ်မီးဖို့ဖွင့်မယ်ဒါလုတ်မယ် तू ကလုတ်နေတဲ့အရင်ဟာတွေပဲပြန်တတိရတဲ့ခါကျတော့သူ့ရဲ့အသက်နဲ့ तू မလုတ်နိုင်တော့တယ်ဆိုတာမေ့သွားအဲ့တော့ကျမတို့ကဒါဒီတို့ဘေးကင်းလုံခြုံဖို့အလွန်အရေးကြီးရပါဘာလို့ချော်လဲပြုတ်ကြကျိုးမယ်ခေါင်းထိမယ်အာဒီနောက်ဆက်တွဲဆေးုံတက်ရမယ်နော်ဒါအများကြီးလူမွေးဒုက္ခတွေကိုငကိုတောင်တော်တော်များလာပါပြီပြည်သူဆောက်ရှောက်တဲ့သူတွေပေါ့အဲ့တော့ဒါအတွက်ကိုကျမတို့ကဒါတော်တော်လေးအရေးကြီးပါတယ်အဲ့တော့ကျမတို့ကအဲသူ့မှာနောက်တစ်ခါဟိုအတန်ကြားလဲသူကဒီဥမာရေဆက်သူ့ဘာသူသွားတင်ထားတယ်ခါတိုင်းသူရေတင်နေကြရေတွေရှန်တဲ့အတန်တွေကြအများကြီးပဲသူမေ့သွားတယ်ဒါပေမဲ့ရေရှန်တဲ့အတန်နားမကောင်းတော့မကြဘူးဒီလိုမျိုးတွေပေါ့နော်အနံ့နှကောင်းအသက်ကြီးလာရင်အနံ့နောက်ဒီ dementia ယောဂါတွေမှာလည်းဒီအနံ့ခံတဲ့ system over လေးတွေပြောင်းသွားပြောင်းသွားတဲ့အခါကျတော့ဟိုမှာဘာလေးဟိုကလုံမယ်ဆိုပြီးတွားနှွေးထားပြီးတော့ညော်နေလဲသူမသိဘူးပေါ့နော်အဲ့တော့မီးအန်နေရပေါ့အဲ့ဒီအခါကျတော့ကျမတို့ကသူနေထိုင်တဲ့ပတ်ဝန်းကျင်လေးပေါ့သူ့ရဲ့ဒီမှာဘာအန်ဒီရီတွေရှိနိုင်လဲဆိုတဲ့ဟာကိုကျမတို့ကကြည့်ပြီးတော့အဲကိုလိုအပ်ချက်အရလူနာရဲ့လိုအပ်ချက်အဟောလောက်ရမယ်အဲ့တော့အဲနောက်တစ်ခါဒီအချွန်ထက်တွေသူကမလုံနိုင်တော့ဘဲနဲ့ဟိုအရင်လိုပဲမိဖို့ကြောင့်ကိစ္စလုံအောင်မယ်ဆိုတာမျိုးတွေအချွန်ထက်တွေဒါတွေကိုဆိုလို့ရှိရင်မမြင်အောင်မမိအောင်ထားရမယ်နောက်အရေးကြီးတာကဘာလဲဆိုတော့ကျမတို့အထူးသဖြင့်အိမ်ဒီမှာဖြစ်တတ်တယ်ဟိုနေရာထိုင်ခင်းကျင်းတဲ့နေရာမှာဆိုပို့ဖြစ်တာပေါ့နော်ဟိုအိမ်သုံးပစ္စည်းကလည်းထည့်ထားဆိုတော့တခါလေကြာရင်ဒီဟိုဆက်ပြာရေတို့နောက်ဒီဟိုကြီးချွတ်ဆေးရေတို့တခါလေအရက်ပြန်ပလင်းတို့နော်နောက်ဓာတ်ဆီရေနံစီပလင်းတွေကို label လည်းမကတ်ထားဘူးနော်အဲ့တော့သူတို့ကြည့်လိုက်လို့ရှင်အယောင်ကြီးကြီးလေးတွေဆိုရင်အာဟိုတချို့ဆိုရင်အချိုရင်နဲ့ပါတယ်ရိုးရိုးရေပုံစံနဲ့တူတဲ့ဟာဆိုလဲရေအထင်နဲ့တောက်တာလေးတွေရှိရတဲ့အတွက်ကြောင့်မလို့ဒါတွေကွာလောက်ရမယ်နောက်အထူးသဖြင့်အဖြစ်များတာတော့ဗာလဲဆိုတော့ဒီအိမ်မှာခင်းထားတဲ့ဒီကာပက်လေးတွေဟိုဖြာလိုက်ကလေးတွေတခါလေးကြာလိုက်လိမ့်နေတတ်တယ်လေအဲ့တော့သူတို့ကတုံချီတုံချီနဲ့ပြီးရင်သူတို့ဘေးမှာလူရှိနေတုန်းကြရင်အာယုံပြောင်းနေတော့သူတို့ကထမထွက်သွားဘူးအဲအဲ့တယောက်ကခဏသူ့ကိုကြွေးပြီးတဲ့အချိန်မှာမိဖို့ကြောင့်လေးတဲ့ဝင်ပြီးသွားဆေးဖို့လုပ်နေတော့မှာ तू ကဟိုကြီးဒီကြီးနဲ့အဲအဲ့စားရင် तू ကရှူပေါက်ချင်လာတာလည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လို့ရှိရင် तू စိတ်ထဲမှာဟိုအရင်လိုပဲ तू တခုကိုဥမာဟို तू ဟိုတခုထပ်စားကျင်သေးလို့ဖြစ်စေ तू ထလိုက်တာမျိုးမှာရှိတကယ်က तू ဘာ तू မေ့သွား तू သည်မထနိုင်ဘူးအဲကြောင့်တချို့ဒီမန်ရှာလူနာလိုင်းပြောအဲ့လိုအချိန်နေကြရင်ဇမရေးတဲ့ရိုးရိုးဒီတိုင်းဆိုရင်ဇမတို့မှာနှစ်ယောက်မနှဲမရတယ်အဲ့လိုအချိန်ကြရင်အားရအင်းတွေကဘယ်ရရှိလာမှမသိဘူးအော်တခါတည်းထထွက်သွားတာအဲ့မှာလဲရောဆိုတာပေါ့နော်လဲတော့ကျိုးရောဆိုတာပေါ့နော်အဲ့ဇလန်းနေပေါ့အဲ့ခါကျတော့ကျမတို့ကဓာလေးတွေကိုလည်းအဲသူ့ရဲ့ safety အတွက်ကိုကြည့်ထားရမယ်နောက်ထတာပြူတာမှာဒီပြန်ပြီးတော့မထနိုင်မဲနဲ့အတင်းဆွဲထားတယ်လဲတယ်အဲ့တော့တို့ဒီမှာဟိုဒီအကင်တွဲပေါ့နော်အဲ့တော့ပြူစုဆောက်ချရလူအတွက်လည်းအရင်အာအင်မတုံးရဘူးပေါ့နောက်ရေချိုးခန်းထဲမှာပြူစုတဲ့လူရောဟိုပါရောမနိုင်မနှင်းနဲ့ तू ကထတ်ချိုးအောင်မယ်လို့ထတ်လောက်အောင်မယ်လို့လှုပ်ရင်းနဲ့မှာနှစ်ယောက်လုံးချော်လဲကြတယ်လို့ဆိုတာတွေဖြစ်နိုင်တယ်အဲကြောင့်အမိဟိုပါပေါ့နော်ဒီကင်စရာတွဲစရာလေးတွေအန်ရယ်ကင်းအောင်လုပ်ရမယ်အများစုကကောင်းတာတော့ခုံလေးနဲ့အဲထိုင်ချိုးခိုင်းဆိုလို့ရှိရင်ဒါရတယ်ပေါ့နော်ဒါတော့မှသူတို့ပါသူတို့ပဲခတ်ချင်တယ်ဆိုတာရှိသေးတယ်အဲ့ခါကျလဲပေါ့ပေါ့ပါပါ तू လဲကလေးတွေကိုကျမတို့ဟိုတချမ်းရေဆော့ဟင်ပေါ့ပေါ့ပါပါခွက်လေးသေးသေးနဲ့ तू လဲသူ့ပါသူရသလောက်ချိုးကိုကမြန်မြန်ပြီးအောင်ချိုးပေးတာမျိုးပေါ့နော်ဒါမျိုးလေးတွေပေါ့အဲ့တော့နောက်မီးခလုတ်တွေလေ
plat thô ra ba coffee tao me so di ho di plat thô de ha myo da so tu alwe tu ku thô lo mya au lout da ro no mi mi bo gan ne ma au a lo da upama le de ba tu ro di andie phet twa nai ne tu ba le de ho ho ko ye alit le de ma naw tu a yo yo so yin jama ro pyo mi da au no phwa da ma lou ne tu ro ta si mi da ba lo tu twa lout lai do andie phet ma a lo da mae tu ro a le ba lout chin le so lit pi so yin lout ko bo no ba le so alu alit le ho saung ne tu ro a ai ma lout dat de a lo nya phet de ma Say guna bure ho. To the sea to a general twatta. Dame me to ga a now, mammyro. I got ya do a biamia ya do a me, a beam tatora mupim, ero to ro, nyapaso in an early bo, to ro patro di ho, penny aliles or a tia, bono, a jaro mime mainly point haram, you take lane and my abian, ero say guna who are bom, my eight darling, ten nine diras or a kaja, ero to net ten torrebo, the soja and me yam go, oh, may him a jai darling, less she is, or two yet light tago, jamaroa, pandi, pawanzelu, pandi, bebu, a jabro, a tatalu. ဒါအင်သာအရေးချိုးကန်အဲ့ဒါမှသူကလွဲပြီးမထွက်သွားမှာပေါ့နော်အဲ့ဒါမျိုးလေးတွေပေါ့နော်အဲ့တော့ကျမတို့ဒါလေးတွေလုတ်ပေးရမယ်အဲနောက်ပစ္စည်းတွေကိုသူကဖွက်တယ်လေအဟိုတကောင်စင်းကိုဖွက်ဟိုပြောင်းမှာဆိုလို့ပြီးရင်ပြန်ရှာမတွေ့အမှတ်ပုံတင်ဘယ်နာထားမှမသိဆိုအရေးကြီးတဲ့ပစ္စည်းတွေကြရင်ပြောက်တော့နောက်ခါကျတော့သူကသူတို့ဟာဟိုပျောက်လို့ရှာမတွေ့ရင်လူတစ်ပါးဝါဘာလဲဆိုတော့ဟဲ့
ောင်းမြို့တွေမှာဆိုဗရန်ဒါလေးတွေဗရန်ဒါလေးတစ်ခါလေးကြာရင်ကွာဖြစ်တယ်အဲ့တော့သူ့ကိုကျွေးမွေးပြီးတော့အဲ့ကန်းထဲမှာ TV လေးကြည့်ပြီးတော့ကဲကြည့်လိုက်အောင်နော်လို့ထည့်ပြီးတော့ဟိုမှာတယောက်ကအိမ်နောက်မေးပြီးသွားလို့သူကရှေ့ကိုထွက်သွားပြီးတော့တကယ်တော့စီးသွားကျင်တာကိုပြောင်းပြန်ဗရန်ဒါထွက်သွားပြုတ်ကျတာဒါဖြစ်နိုင်တယ်အဲ့ခါကျတော့ဒီအန်နီယယ်လေးတွေကိုကျမတို့ကကြိုပြီးတော့ပေါ့နော်ဒါဥပမာလေးတွေပေါ့အဲ့တော့ဟိုကျမတို့ကအဲ့လိုဒါလောက်တာဒီအန်ဒီရဲ့ကင်းအောင်လောက်တာနဲ့အမြတ်မှာနောက်တစ်ခုကသူတို့ရဲ့နေတတူကဆက်ပြီးတော့ဟိုတနေ့တာရဲ့အကုံဆုံးမှုမှာတက်တောင့်တက်တာလည်းဖြစ်အောင်ပေါ့ဟာဟိုလိုမျိုးစီကန်းနေနေပဲအဲ့လိုတော့လည်းမဟုတ်ပြန်ဘူးเนาะဆိုတဲ့အခါကျတော့အဲ့ဒါကျတော့သူတို့မှာစိတ်ကျဉ်ကျက်လာထဆိုရင်မထနဲ့အဲဟိုဘာလို့သွားတာလဲပြုတ်ကြမယ်လေအဲ့အဲ့ဒါကြောင့်သူတို့ကအရန်ကိုစိတ်တွေတိုစရာတွေပို့ဖြစ်တာပေါ့เนาะအဲ့ဒီအခါကျတော့ကျမတို့ကဟုတ်ပြီအဲပြီးရင်နောက်တစ်ခုကအခက်ခဲอ่ะ तू ဘာလို့ကျင်လဲဆိုတာ तू မပြောနိုင်ဘူးလေဒီအခက်ခဲတွေရှိတယ်နောက် तू ကပြောကျင်တာကိုကျမတို့ပြုစုဆောင်ရှောက် तू နားလဲလာတမျိုးအဲ့တော့ဟိုငါစကား तू မသိသူ့စကားငါမသိဆိုတော့ဟိုဒီဇာသားလို့ဖြစ်နေတာပေါ့เนาะနောက်တစ်ခုကျတော့ဒီအထူးသဖြင့်မြို့တွေမှာဗာတွေ့ရလဲဆိုတာသမီးတွေကကိုယ်ဝင်ရဲ့အတွက်အလုပ်တွေလုပ်ကြရတယ်အဲ့တော့သူတို့ကအိမ်မှာဟိုနည်းနည်းလေးပပလေးလုပ်နိုင်သေးတယ်အဲ့တော့ဟိုစပီးယားအဆင့်တော့မဟုတ်သေးဘူးပေါ့เนาะအဲ့ခါကျတော့သူတို့ကအိမ်မှာတယောက်တည်းပဲကြံခဲ့ရတယ်เนาะဒါမှခါမသွေးမတော်သားမဆက်အဲပေါ့เนาะဒီအကူလေးနဲ့နေရတဲ့ဟာမျိုးမှာကြာလို့ရှိရင်သူတို့စိတ်ထဲမှာအထူးသဖြင့်အဲသူတို့ဒီတယောက်တည်းဟိုပါပေါ့နော်အထီးကျန်နေအဲ့ခါကျရင်ကြောက်စိတ်အစိုးရင်စိတ်ကပိုတယ်ဗာလဲဆိုတော့ငါတခုခုဖြစ်ရင်ဘယ်လိုလုပ်မလဲငါသားသမီးမရှိဘူးကိုမြင်နေကြမျက်နှာပေါ့သူအားကိုးတဲ့မျက်နှာအဲ့တချို့ဆိုရင်အဖိုးအဖွားနှစ်ယောက်တည်းမှာအဖွားကဒီမန်ရှာဖြစ်ရင်လာတဲ့အဖိုးကဗာပြောလဲဆိုတော့ဒီအဖေကြီးကကျမရေကျွန်တော်မျက်စိအောက်ကအပြောင်းမခံအောင်ပစိုးစာလေးဆွဲပြီးလိုက်နေတော့တာပဲကျွန်တော်မှအိမ်သားတည်းဝင်မယ်ဆိုရင်တောင်မှဒီနာလေးထိုင်နေနော်ဆိုတော့အဲ့တော့သူတို့မှလေတချို့ဒီလိုလေးတွေရှိပါဆိုတော့သားသမီးကအလုပ်ထွက်လောက်ရတာနော်အဲ့ခါကျတော့အဲဒါမျိုးလေးတွေဖြစ်တယ်နောက်နေဝင်ကြီးတရောချိန်လေးတွေဆိုရင်သူတို့ကပို့ဆိုးတယ်ဘာလဲဆိုတော့မပေါင်လာပြီဆိုရင်သူတို့ဟိုပို့ပြီးတော့သူတို့မျက်စိအမြင်ရရောဆရာကြီးခုနပြောသလိုဆိုတော့အဲ့ချိန်မှာကျမတို့ကဒီမှန်တို့ဘာလို့ဆိုရင်ဒီမှာဆိုဒီပုံလေးထဲမှာသူဟောက်ကြည့်ပြီးသူဇဝေဇဝါတွေပို့ဖြစ်တာပေါ့เนาะအဲ့ခါကျတော့ကျမတို့ကသူနေတဲ့နေရာလေးကိုရှင်းနေအောင်ခလုတ်လည်းမတိုင်အောင်အဲ့ဆိုသူမျက်စိထဲမှာရှုပ်ရှုပ်ကြီးမဖြစ်တော့ဘူးပေါ့เนาะအဲ့အဲ့ဒါလေးထားပြရမယ်နောက်တစ်ခါကျတော့သူတို့စုညံနေအဖွားတယောက်ဆိုရင်သူ့သမီးကပြောတယ်ဆမရဲ့တဲ့ဒီဘေးမှာအဲ့လိုတရားဖွင့်တဲ့ဟာကိုအဲ့တော့သူကျတော့အရန်နေစိတ်တည်ညစ်ပြီးတော့ဟိုကျမတို့ဒီအတန်မဆဲပဋ္ဌာန်းနေပါလိရှိတယ်မလားဆိုတဲ့အခါကျအဲ့မှာသူကဒါဖွင့်ရပါမလားဆိုဒေါသတွေထွက်ပြီးတော့ဒုံဒုံဒုံနဲ့ထူတာတဲ့အိမ်ဘေးနဲ့ရံဖြစ်ရတယ်ပေါ့နော်သူတို့ပြောပြအဲ့တော့သူတို့စိတ်ထဲမှာအဲ့ဒီအတန်နေသေးသူတို့မခံနိုင်ဘူးအဲ့တော့လူတွေရှိတယ်အဲ့ကြောင့်မလို့သူတို့တချင်းလေးကြိုက်တဲ့လူဆိုတော့တစ်ခါလေးဖြစ်တတ်သေးတယ်သူတို့ရဲ့အမှုအကျင့်တွေကပြောင်းသွားတဲ့အခါကျတော့အရင်တရားတွေနာနေကြအမှတ်ဉာဏ်ကောင်းတော့ကတရားနာတယ်တရားထိုင်တယ်တရားစအုပ်တွေဖတ်တယ်ကွာအဲ့ဒီဟာတွေကိုလောက်ခိုင်းရင်
တရားဟာဖွင့်ရင်ဒေါသတွေထွက်ပြီးဘာတွေဖွင့်တာလဲပိတ်ဆန်းအဲဒီလိုမျိုးတွေပြောင်းသွားတော့တာသည်ပြန်စိတ်ညစ်တယ်နောက်သူတို့အမေကပေါ့နော်အလွန်တရာဟိုအမျိုးတန်းမှာဆိုလဲဟိုချစ်ချင်းခံရတယ်ပေါ့အရန်အေးစစ်စစ်အဲ့ဒါကိုအခုကြဆမ်မရဲ့ဆဲပဲဆဲနေတော့မကြွက်မနာတာတွေဘလို့မှမယုံနိုင်ဘူးပေါ့နော်ကျမတို့ဘလို့လောက်ရမလဲပေါ့ဒါမျိုးတွေရှိတယ်ဆိုတော့အဲ့တော့ကျမတို့ကသူ့ရဲ့အနကိုပျော်ခဲ့တဲ့ဟာလေးတွေဒီသူဒါကြိုက်သေးရဲ့လားအကြိုက်တွေလည်းပြောင်းသွားအရင်ဆိုဒီမုတ်ကလေးဆိုရင်အခုဒီမုတ်ကိုမစားဘူးဆိုတဲ့ဟာဖြစ်မယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့ကျမတို့ကသူဘာအကြိုက်တွေပြောင်းသွားလဲသူတက်တောင့်တတာစိတ်ပေါ့နော်စိတ်ရောကိုယ်ရောတက်တောင့်တတာဘယ်လိုလေးဖြစ်မလဲနောက်ထိုင်ကုန်ကစပေါ့သူထိုင်တဲ့ဟာထရလားဟိုအန်ဒီယေသူခဏခဏထသွားတဲ့လူဆိုရင်တော့သူထလို့မရအောင်လုပ်ပေးပါတယ်သူတို့ကဘာလို့လဲဆိုတဲ့အခါကျအလွယ်တကူထသွားရင်ဖြစ်မှာဆိုတော့သူအကူမပါဘဲနဲ့ထလို့မရရိုးရိုးတချို့ဟာမှာဆိုရင်သူ့အတွက်ခါနာတတ်တယ်ဆိုရင်ခါနာတတ်တယ်ဒူးအတွက်အဆင်ပြေအောင်နောက်နောက်ကပခုံးအတွက်အဆင်ပြေအောင်ဒါမျိုးတွေပေါ့နော်နောက်သူတို့နိုင်ငံသားမှာတော့လူကဖိုးဖွားတွေကတယောက်တည်းပုံနေရတယ်เนาะအဲ့လိုနေနေမနေသူတို့ကနှဆင်းဟုံးသွားရတာ။အဲ့ခါကျတော့သူကဖြစ်နိုင်တယောက်တည်းရလေသူတို့ကဟိုမသွားခြင်းမသွားခြင်းတဲ့ခါကျတော့သူတို့တွေမှာတော့ခွေးလေးတွေကြောင်လေးတွေပေါ့။အဲ့ကြရင်သူတို့မှာ stimulation တခုရနေတာပေါ့เนาะ။ခွေးလေးဟိုလိုမျိုးဖြစ်တယ်ဒီလိုမျိုးဖြစ်တယ်အဲ့တော့သူ့ရဲ့ပတ်ဝန်းကျင်လေးမှာဟိုဒီတရိတ်ဆန်လေးတွေနဲ့သူ့ရဲ့အချိန်လေးကိုကုန်လို့ရတယ်ပေါ့။အဲ့တော့ကျမတို့ကအဲဒီသူဝါသနာပါတာလေးတွေလုတ်ထားခိုင်းကိုကတခြားအလုပ်လေးလုပ်အဲဒါမှမဟုတ်သူကြိုက်တတ်တဲ့ TV series လေးဖွင့်ထားပေးတာမျိုးဒါမျိုးပေါ့နော်အဲ့တော့တချို့ဆိုရင်သိုးမွေးထိုးတာဘယ်နှခုမှလည်းမပြီးဘူးဒါမဲ့သူလုံနေရရင်ကျေနပ်တယ်ဒါမျိုးလေးပေါ့နော်တချို့ကကြောက်လို့ရှိရင်ဟိုတလောကကြလူနာတယောက်ကလာတယ်အဲသူ့အမေကိုအရင်ဆိုရင် तू ကမနေ့တိုင်းဖျားပန်းလဲနေကြအပေါ်တတ်တတ်တယ်နေမှာပေါ့နော်အပေါ်တတ်တတ်တယ်ဖျားပန်းလဲတယ်ဖျားရှိခိုးတယ်ပဋ္ဌာန်းရွတ်တယ်အခုဆမ်မတာတွေခိုင်းလို့မရဘူးတဲ့မလုပ်ဘူးကြီးပဲညင်းနေတယ်တဲ့အဲ့ဒါဘယ်လိုလုပ်ရမလဲပေါ့နော်အဲ့တော့ကျမပြောအဲ့တော့အဖေဖះဖះရှိခိုးလာဘာညာဆိုအဲနဲ့ဖះပန်းလဲလဲတယ်ဆိုခါတိုင်းလို့ပြောတဲ့ခါကျမလုပ်တော့ဘူးတဲ့ဆိုသူကပြောတယ်ဘာဖြစ်လို့လဲလို့ပြောတော့ဘာမှတော့မဖြစ်ပါဘူးတဲ့ဒါမဲ့အရင်ဖွားလုပ်တယ်ဆိုလို့အဲ့ဒါနေ့တိုင်းဟိုဟာဗာလဲဖះပန်းလဲလဲတော့ကုသိုလ်ရတာပေါ့အဖေနော်လို့ပြောတော့ဘာပြောလဲဆိုတော့မဟုတ်ဘူးတဲ့ဖះကအပေါ်ဆိုတော့ဒူးနာတယ်ဆမ်မရဲ့အဲ့တော့တက်ရတာတိတ်အစင်ပြောအဲ့နဲ့ကျမလည်းမတက်တော့တာလေသူကအဲ့လိုပြောအဲ့တော့ကျမကသူ့အိမ်ပြောပြ No point အဲ့တော့သူကတမနဲ့နှလုံးကြီးခါတိုင်းလုံနေတဲ့အချိန်မှာကွက်လက်ကြီးတစ်ခုဖြစ်နေတာပေါ့အဲ့လိုမဲ့အစားကျမပြောဒါဆိုရင်ဒီအောက်မှာပဲဒီဖះစင်သေးသေးလေးနဲ့သူဒါမှသူမလုံနိုင်တော့ဘူးရေတွေပါတွေဟိုကမကဲ့နိုင်တော့ဘူးဆိုရင်ကိုကဘေးကနေကူပေးလိုက်ရင်သူဒီသူဒါဆိုသူဒီအချိန်မှာတခြားဟာတွေ reputation တွေထပ်ခါတလဲလဲမင်းနေတာမျိုးဗာမျိုးထက်ဆိုင်ဒါမျိုးလေးပေါ့အဲ့တော့သူလုံနိုင်သေးတဲ့ဟာတွေတချို့ရှိတယ်အစားတောက်ကျွင်းရင်အကုန်လုံးခွန်ပေးလိုက်တယ်အဲ truth be carrier တွေနဲ့ဆိုခွန်လာမြန်မြန်ပြီးသွားတာပေါ့နော်ဒါပေမဲ့အဲ့လိုမျိုးဆိုရင်ကျမတို့ zone လေးကင်နိုင်သေးလားသူဒီရွေးချယ်စတတ်သေးလားဒါမျိုးလေးပေါ့ no more အကုန်လုံးလုတ်ခိုင်းလိုက်ရင်အကုန်သူဘာမှမလုတ်တတ်တော့ကလေးလိုပဲပစားဟမယ်မျိုးမယ်ဒီလိုမျိုးဖြစ်သွားမှာပေါ့နော်အဲ့တော့ဒါမျိုးလေးတွေပေါ့အဲ့တော့သူလုံနိုင်တဲ့ဟာလေးတွေကိုကျမတို့ကဒီမှာလုံနိုင်တဲ့လောက်လေးပေါ့နော်လုတ်ပေးဖို့အတွက်ကိုဒီဖန်တီးပေးရမယ်ပေါ့နော်အဲ့ဒါလည်းတယောက်နဲ့တယောက်အဲ့ဒါကြောင့်ဝါသနာရောပါရောမတူတဲ့အတွက်ဆရာကြီးခုနပြောသလိုပဲဒါကတော့ကျမတို့ကဥပမာလေးတွေပြောပြတာပါနော်ဆိုတော့အဲ့တော့ဟိုဟိုသူကသူတိတ်ပြီးတော့အထီးကျန်တဲ့အခါမျိုးကြရင်လည်းအရင်တော့ကဒီ TV လေးတွေပေါ့သူတို့ရဲ့ဒီဗီဒီယိုလေးတွေအဟောင်းလေးတွေကြည့်ထားရင်သူကပြန်ပြီးတော့သူ့ဘာသူပြန်မြင်နေမယ်နောက်သူမမှတ်မိတဲ့လူတွေဩသူကဘသူပါဆိုတာသူပြန်ပြီးခက်ခက်ခတလဲလဲမှတ်မိမှာပေါ့နော်ဆိုတော့အဲ့တော့အဲ့ဒါလေးတွေကိုကျမတို့ဒါလုတ်ပေးရမယ်တစ်ခါလေးစိတ်ပြေလဲပြောက်ခကြီးလေးတွေထွက်သွားပေးတာတို့လောက်ရမယ်နောက်တစ်ခါကျတော့ဖုန်းပြောခိုင်းတာမျိုးပေါ့ तू မှတ်မိနေသေးတယ် तू ရဲ့ဒီတူမတယောက်နဲ့ तू စကားပြောမယ်เนาะနောက်တစ်ခါလေးကျရင်ဈေးဝယ်ရင်အဲ့ဒါပဲရှုပ်ရှုပ်ရှက်ရှက်နေရတော့ခေါ်သွားလို့မရအဲ့ကြရင်တို့ကအာယုံတွေများပြီးတော့ပြန်မယ်ပြန်မယ်ကြီးဖြစ်တယ်တဲ့အဲ့တော့ပြင်ထွက်ချင်တယ်လဲပြောတယ်ပေါ့ကျမခေါ်သွားတယ်ပေါ့ပြီးတော့5မိနစ်မကြောက်ဆရာမပြန်မယ်ပြန်မယ်ဆိုတော့အဲ့ဒါအကြောင်းရှိတယ်ဘာလို့လဲဆိုတော့တကယ်ကျတော့ तू ဒီမှာသူနေရတာသူညင်းငွေတယ်ဒါပေမဲ့အပြင်ထွက်သွားတဲ့ခါကျတော့လေလူရှုပ်ရှုပ်ကားရှုပ်ရှုပ်မြင်တဲ့ခါမှာသူအာယုံနေသူမခံနိုင်တာရှိတယ်အဲဆိုရင်ကျမတို့ကဒီသူ့ရဲ့တင်းတင်းလျောက်ပတ်တဲ့ဟာလေးရွေးပေးတာမျိုးပေါ့နော်ဒါလေးကြာရင်အလှပွဲလန်းတရားလေးတွေခေါ်သွားပါဒါပေမဲ့လူတွေအများကြီးနဲ့ဒစိမ့်နေနဲ့အများကြီးချက်ချင်းမိတ်ဆက်ပေးလိုက်တာမျိုးဗာမျိုးမလုပ်ပါနဲ့ပေါ့ကောင်းတာတော့သူတို့ကဘယ်လိုပြောလဲဆိုတော့မတွေ့တာကြားရဲဖြစ်စေတငယ်ချင်းဟောင်းဖြစ်စေဒါမို့ရင်သူခင်မင်းကြီးနေတဲ့အမျိုးကတစ်ခါတလေလာတာစကားပြောခိုင်းတာမျိုး1 by 1လေးပဲလုတ်ပေးပါပေါ့เนาะသူတို့ကအဲ့လိုမျိုးလေးဟိုဖြစ်ပါတယ်ဆိုတော့တချို့ကြတော့အဲ့8တဲ့ဟာတွေမှာเนาะညီမကခုနကဘာလဲမသိဘူးဟိုမေးပူတာလေးရှိတယ်ပြောပေးပါဟုတ်ကဲ့မဟုတ်ဆရာကြီးဟိုဒီ dementia ယောဂလူနာတွေမှာဆိုရင်ပေါ့เนาะသူတို့ကနေနေညခဏခဏလွဲပြီးတော့ညဘက်တွေမှာဆိုလို့ရှိရင်စကားတွေထပြောနေတာဒါမှမဟုတ်လို့ရှိရင်အလုပ်တစ်ခုခုထလုပ်နေရမျိုးတွေရှိရယ်ပေါ့နော်နေကင်းပက်ကြရင်တော့တို့တွေကပြန်အိတ်တက်တယ်ပေါ့အဲ့တော့ဒီလက္ခဏာအလေးချင်းလေးနဲ့ပတ်သက်ပြီးတော့လည်းဆရာကြီးကရှင်းပြပေးပါအောင်ရှင်ဒီမင်းရှာလူနာတွေမှာဒီအိတ်တက်ပြဿနာကတော့အဲစီကမ်းမနေပါလဲမကြခဏတွေ့ရတာနော်သူ
အရေးလဲကြီးတာပေါ့ဘာလို့ဆိုမအိတာကြာလာပြီးစောစောပြောလို့ပဲနေအဲညမအိနေအိအဲ့လိုမျိုးဆိုရင်ကဲလောက်တဲ့လူကလည်းသူကညကြသူလည်းမအိအောင်နေလဲကြတော့သူအလုံးလို့ရတယ်သူလည်းဘာသာနေတာအားဖြစ်တာပေါ့နော်အဲ့တော့အိတ်တဲ့ပြဿနာမျိုးစုံတွေ့ရပါတယ်သူအိတ်ပြောဖို့ခက်တာတွေ့ရတယ်ခါကြီးကြတော့အိတ်ပြောလာတယ်ပြောပြီးတခါခဏခဏနိုးတယ်ပေါ့နော်အဲ့ဒါတွေ့ရတဲ့တချို့ကျတော့လည်းအိတ်ပြောဖို့တော့မခက်ဘူးခဏခဏနိုးနေတာတွေ့တာပေါ့နော်တချို့ကျတော့လည်းအိတ်တော့အိတ်ပြောနေတယ်လိုးလာလို့ဆိုရင်သူနှိမ့်နှိမ့်ချက်ချက်အေးအောင်ပေါ့အထူးသဖြင့်တော့စောစောပြောသလိုပေါ့အိမ်မက်ရောင်ပြီးတော့အိမ်ကြောက်ကန်နေတယ်အော်နေတယ်ဟဲ့နေအဲ့လိုလူညာတွေကတော့သူကအိတ်ရေမောအောင်ဆောင်းစလိမရဘူးအဲ့ဒါဆိုမနေ့မိုးလင်းသူမအိတ်ရောင်မအိတ်ရောင်အဲ့လိုပြောတာမျိုးလည်းရှိတတ်တယ်ပေါ့နော်ဘေးကလူချင်းတော့အိတ်တာပေါ့နော်သူတချို့ကျတော့မနေ့စောစောနိုးတာမျိုးရှိတတ်တယ်အဲတချို့ကအိတ်ရတယ်ထောက်ပြီးတော့အော်ဟစ်တာအိမ်မက်ရောင်တာရှိတယ်ညမအိတ်ဘူးနေအလုံးအိတ်တာမျိုးရှိတယ်နေနဲ့ညမှားတာမျိုးပေါ့နော်အဲတချို့ကျတော့လည်းနေလေဘက်မှာခဏခဏပြောသွားတာအိတ်တာများလွန်းတာပေါ့ညရောနေရောအဲ့လိုလူမျိုးလူနာမျိုးလည်းရှိတတ်တယ်အဲ့ဘာကြောင့်ဖြစ်လဲဆိုတော့အဓိကပထမပိုင်းမှာပြောဆိုလို့ပဲသူ့ရဲ့ခန္ဓာကိုယ်ကြောင့်စိတ်ပိုင်းဆိုင်ရာကြောင့်ပတ်ဝန်းကျင်ကြောင့်ပေါ့နော်ခန္ဓာကိုယ်မှာဆိုရင်လည်းနာကျင်မှုတွေရှိသလားဝန်းချုပ်သလားအဲရေငန်းနေသလားမောသလားဒါတို့အရင်တည်အောင်တော့ပေါ့နော်အဲဆိုလည်းအိတ်တာပြဿနာဖြစ်နေတယ်ပတ်ဝန်းကျင်ကတက်တောက်တာမရှိဘူးဆူညံတာတွေပူတာအေးတာဒါမျိုးဆိုရင်ရှိနေတယ်အိတ်တာပြဿနာပေါ့နော်အလင်းရောင်နဲ့လည်းဆိုင်တာပေါ့တကယ်ကြိုင်ညမှာတအားကြီးလင်းတယ်လင်းတာဆိုဟိုတချို့မကြိုက်တဲ့လူဆိုရင်ဒါအိတ်မပြောတဲ့ပြဿနာရှိတတ်တယ်တခါကြတချို့လူနာတွေပေါ့ဓမင်းချလူနာတွေကအခန်းထဲမှာပဲနေတယ်နေအောင်မတွေ့ဘူးပေါ့အဲ့လိုနေအောင်မတွေ့လို့ဆိုရင်လေအဲ့လူနာတွေကဒီအိတ်တဲ့ပြဿနာဖြစ်လာတတ်တယ်ပေါ့နော်အဲ့လိုလူနာမျိုးဆိုရင်တော့မနဲ့နေအောင်ခံတာမျိုးရှိလုပ်တင်တာပေါ့နော်နောက်တချို့ဆေးတွေပေါ့နော်ခါလိုက်ကြကျွန်တော်တို့ပေးတဲ့ဆေးပေါ့ဒီမိုင်းချလူနာမှာဆေးတွေမျိုးစုံတောက်ရတာပေါ့နော်ဆေးမျိုးစုံတောက်လို့ဆိုရင်အဲ့ဒီဆေးတွေကဟိုသွားပြီးတော့လှုပ်ဆော်တဲ့ဆေးမျိုးဖြစ်ရင်အဲ့ဒါညပိုင်းတောက်လို့ဆိုရင်အိတ်မပြောတာဖြစ်တတ်တယ်ပေါ့နော်အဲ့ဒါကိုလည်းသတိထားဖို့လိုတယ်အဲ့တော့အိတ်လို့ဆိုရင်အဲ့တဲ့ပြဿနာဖြစ်ရင်တော့မှန်ညာပုံမိပေါ့ဗောနော်စိတ်ရှုပ်တွေမဲ့စိတ်ကြမ်းမာရေးပြဿနာတွေပေါ်လာတယ်ကိုယ်ကြမ်းမာရေးတိခိုက်မယ်အဲပြူးစုစောက်ရှောက်တဲ့သူတွေလည်းဖြစ်စီမှုများမှာနော်အဲ့တော့လုံလို့စရင်တော့ဆရာဝန်နဲ့ပြမှာပေါ့ဆိုပထမပိုင်းတော့ဒီကဲကေဘာကစွစွအချက်တွေရှာလိုက်မှာပေါ့ပုံပြုပြင်လို့ရတဲ့အာမျိုးဆိုရင်ပြုပြင်ပေးမယ်ပြုပြင်လို့မရဘူးကိုအကြောင်းရှာလို့မရရင်တော့ဆရာဝန်နဲ့တိုင်ပင်ဖို့တော့လိုတာနော်လက်တလို့ဘာကြောင့်ဖြစ်လဲဆိုတော့စိုးအတိုင်းရှာမယ်ပြည်စည်းမှုတွေကိုရှာမယ်အဲ့ဒါကိုပြုပြမယ်။နောက်အိတ်ခါနီးအထူးသဖြင့်သူတို့သတိပေးတာအိတ်ခါနီးမှာသူ့ကိုဖိစီးစေတဲ့ဟာမျိုးမလုပ်နဲ့ပေါ့။ဆိုတော့တချို့ဆိုရင်ရေချိုးရင်တအားရေချိုးကခက်တဲ့လူရှိတယ်ဒီမန်ရှာလူနာ။အဲ့တော့သူ့ရေညနေပိုင်းနည်းနည်းနောက်ကျမှရေချိုးပြန်လဲအဲ့ချိန်မှာလည်းသူဒေါ်လာတွေထွက်နေပြီ။အဲ့တော့အိတ်တဲ့အခါကိုပါသွားတော့သူအိတ်မပြောတာဖြစ်တတ်တော့ဘာ။ဒါမှမဟုတ်ရင်ညနေပိုင်းမှာသူ့ကိုလှုပ်ဆော်စေတဲ့ဒေါသထွက်စီတဲ့အကြောင်းအရာတွေပေါ့အဲ့ဒါဆိုရင်လေအိတ်တဲ့အထဲပါသွားပြီးအိတ်မပြောတာဖြစ်တတ်တယ်အဲ့ဒါမျိုးတွေကိုမရှိအောင်လုပ်ရမှာပေါ့နော်နောက်အိတ်ခံကိုတက်တောက်တက်တာဖြစ်အောင်လုပ်ရမယ်အလင်းရောင်တင့်လျော်လို့စီမံမှာပေါ့နော်အဲလူနာတက်တောက်တက်တာရှိဖို့လိုတာပေါ့နော်နောက်တစ်ခုကတော့သူတို့အကြံပေးတာကတော့ဒီအိတ်ခါနီးမှာသူပုံမှန်လုပ်နေချာတစ်ခုပေါ့ routine တစ်ခုခုပေါ့အဲ့ဒါကိုအိတ်တာနဲ့တွဲနေအောင်ပေါ့ဆိုပါစို့တချို့ဆိုရင်အိတ်ခါနီးကျွန်တော်လူနာတွေလည်းမကြမ်းကြပြောတတ်ပါဘူးကျွန်တော်သူတရားလေးဖွင့်လိုက်အိတ်ကျော်သွားပေါ့ကောင်းလားမကောင်းလားမသိဘူးသူတရားဖွင့်လိုက်ရင်ခဏကြာအိတ်ကျော်သွားဒါလည်းအိတ်ပြော်ဖို့တော့ကောင်းတော့တရားသိမသိထားပါတော့ဆိုပါစို့အိတ်ခါနီးမှာသူအလုပ်တစ်ခုခုပေါ့တချို့သူဖျားရှိခိုးတာပဋ္ဌာန်းရွတ်တာအဲဒီဟာလုပ်ပြီးသူအိတ်တယ်အိတ်ပြော်တယ်ပေါ့အဲ့လိုမျိုးအကျင့်တစ်ခုကိုပြုစုပြုထောင်ပြီးပေါ့ဒါဆိုတော့အဲ့အကျင့်တစ်ခုလုပ်လိုက်ရင်ခဏကြာသူအိတ်သွားတာပေါ့နော်အဲ့လိုမျိုးကလည်းဒီအိတ်မပြောတာကိုသူကရှော့ကြနိုင်တာပေါ့နော်နောက်တစ်ခုကတော့ရှောင်းရမှာတော့ဒါတော့အများသိပြီလားညနေပဲကော်ဖီတွေလမ်းဆန်းတဲ့ဟာတွေရှောင်းရမှာပေါ့နောက်ညကျရင်ဖိုက်စာလို့ဆိုရင်လည်းသူကမအိတ်တတ်ဘူးအဲ့တော့တအားစားရင်လည်းမအိတ်တတ်ဘူးအဲ့တော့ညအိတ်ခံနေမှာတအားစားတာလည်းမလုပ်အောင်ဘိုင်းမဆောင်အောင်ဥမာဆိုတော့နောက်နှုတ်လေးတစ်ခွက်လောက်တော့အဲ့လောက်ဆိုရင်တော့မဆိုးဘူးပေါ့နော်နောက်လူနာဆောက်ကိုယ်တိုင်အေးအေးဝါဖို့လည်းအရေးကြီးတာပေါ့နော်ဒီအေးအေးပြတဲ့ဒမန်ရှာလူနာကိုပြုစုတဲ့နေရာမှာဒါလည်းသိချောက်ဖို့လိုတာပေါ့လိုအပ်ရင်တော့အခုညရယူရမှာပေါ့နော်ဒီအချက်လေးတွေကတော့အခုပြောမယ့်အချက်လေးတွေကနည်းနည်းချက်ချာအိပ်ဖို့အကြံပေးတဲ့အချက်လေးတွေပေါ့နော်အချိန်မှန်ပုံမှန်အိပ်ပုံမှန်ထားပေါ့ဒါကတော့ရေးရှည်လို့ရမယ့်ပေါ့နော်အဲ့လိုအကျင့်ကိုမွေးမြူရမှာပေါ့နော်အဲ့အရာတွေမှာတခြားအလုပ်မလုပ်ဘူးအခုမှအခု
ခုကာလမျိုးဆိုအများအဲ့ရဲမှာ TV ကြည့်တာရောရုပ်ရှင်ကြည့်တာရောဖုန်းကြည့်တာရောအဲ့အမျိုးမလုပ်ရအောင်ပေါ့နော်အဲ့ဒါက8တောင်နည်းနည်းဆိုင်မဲ့8စီဘူးပေါ့နော်နောက်နေ့ခင်းမှာအလင်းရောင်ကောင်းကောင်းရဖို့လုပ်တယ်ည8တဲ့ခါကျတော့တင့်တင့်တဲ့အလင်းရောင်ပဲထားဖို့လုပ်တယ်နောက်ပြီးလို့ဆိုရင်အလင်းရောင်ညဘက်တအားများတာရှာရမယ်နောက်မနက်စောစောပိုင်းပေါ့နော်ညနေပိုင်းလေ့ကျင့်ခန်းလုပ်ရင်လည်းညကြမှာ8ပြောတတ်တယ်။အဲ့တော့မနက်စောစောပိုင်းမှာလေ့ကျင့်ခန်းလုပ်တာမျိုးဟာညကောင်းကောင်း8စီတယ်ပေါ့နော်။နောက်ပြီးတော့ coffee တွေလည်းဖက်လက်ဖက်ရည်တွေညနေဘက်ကိုရှောင်းအောင်ပါပေါ့နော်။နောက်တစ်ခုကတော့ဒီ dementia လူနာတွေနေ့လယ်ဘက်မှာတအားကြီး8တာပေါ့အဲ့ဒါမျိုးရှောင်းစစ်တာပေါ့။တစ်ခါလေကျတော့သူတို့မအိပ်မနေနိုင်တဲ့လူတော့8တော့8နိုင်ဝဲလောက်ပဲအဲ့နိုင်ဝဲထက်ပိုသွားရင်ပိုပြီးတော့ဟိုညကြမှာ8တော့ပေါ့။အဲ့ဒါဆိုရင်စောစောပြောတဲ့အတိုင်းအကျင့်ပါသွားရင်ကောင်းမြန်ဖြစ်သွားတာနေပဲအိညာမအိတော့အဲ့ဒါဆိုပိုခက်ခဲတာပေါ့လူတွေလည်းအိရလည်းမဝဘူးဒီပြည်သူစောက်ရှောက်တဲ့လူတွေလည်းအခက်ခဲရှိတာပေါ့နော်ဟုတ်ဆရာကြီးကျေးဇူးပါဆရာကြီးဟုတ်မမရေနောက်တစ်ခုကပေါ့နော်ယောဂရင်လာတဲ့နောက်ပိုင်းစင်းလူနာတွေမှာဆိုလို့ရှိရင်လည်းအစာကျွေးရတာတွေခက်လာတာမျိုးတွေရှိတယ်ပေါ့နော်တချို့ဆိုလို့ရှိရင်အစာကိုဝါမစားဘဲနဲ့ထွေးထုတ်တာမျိုးတွေမျိုးမချတော့တာမျိုးချဖို့တတိပေးနေရမျိုးတွေစသဖြင့်ဟိုအခက်ခဲတွေရှိလာတယ်ပေါ့နော်ဒီလိုခါမျိုးတွေမှာဆိုရင်ရောလူနာရဲ့အာဟာရအပိုင်းနဲ့ပတ်သက်ပြီးတော့မမအကြံလေးပေးပေးပါအောင်ရှင်ဟိုအဲ့ဒါလေးတော်တော်လေးအရေးကြီးတယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုပုံမှန်ကိုစားနေကြတယ်သူမစားရတဲ့အခါမှာဟိုခလေးတွေအစာမစားရင်မိဘတွေစိတ်ညစ်တယ်လို့ပဲပေါ့အဲ့တော့ဟိုကြွေးရတာခက်တယ်ကြွေးရဖို့အချိန်လည်းပိုကြတယ်ပြီးရင်အာဟာရဟိုဒီဟိုငုံထားတယ်ငုံထားပြီးတော့မျိုးချဖို့ကြာကြီးအဲ့တော့ကျွေးရတဲ့အချိန်လဲကြာတော့အိမ်မှာသူ့ကိုပြည့်စုံဆောင်ရှာမဲ့သူအတွက်လဲဒီဟိုဒီတစ်ခုပြီးဖို့အရေးကိုသူ့မှာဟိုအကြာကြီးဖြစ်နေတဲ့အခါကျတော့ရေရှည်ကြရင်ဟိုစိတ်ရှည်နိုင်ဖို့ဆိုတာဒါခက်ပါတယ်နော်ဟိုကျမတို့နီးလန်းနေကိုပြောတယ်ဆိုပေမဲ့လေအဲ့တော့ကျမတို့အိမ်မှာတွေးရတဲ့အခက်ခဲလေးကသူတို့ကဘာကြောင့်လဲဆိုစားနေကြဟာကိုသူမစားကျင်တော့သူတို့ရဲ့အနံ့ရတာခံစားမှုတွေပြောင်းသွားတယ်နောက်ကသူစားပြီးတာပေါ့နော်သူတို့ကအသက်ကြီးလာတော့ဖြစ်စီဆေးတွေကြောင့်ဖြစ်စီသာစားပြီးရင်နောက်ကိုလက်လှုပ်ရှားမှုလည်းတိတ်မလှုပ်နိုင်တော့ဘူးလေအဲ့တော့သူတို့အစာခြေဖို့အတွက်ကိုကလည်းနှေးကုန်တာပေါ့နော်နောက်အသက်ကြီးလို့နှေးသွားတာပေါ့ယောဂတွေကြောင့်နှေးတာဆိုတော့အဲ့တော့သူတို့ကဘိုက်မစားဘိုက်မစားတော့ပါလေခလေးဘိုက်မစားရင်ကျွေးရင်ဘလို့စားစားဒီလိုခါနေတယ်လို့ပဲသူတို့ကလည်းဒီလိုလေးဟိုထွေးထုတ်တယ်လို့ပါလို့ဆိုတာဖြစ်တာပေါ့အဲ့ဒီခါကျတော့ကျမတို့ကစားပြီးပြီးတော့နောက်တစ်ခုကကျတော့သူစားပြီးွားပြီလို့ထင်တယ်ဘိုက်မစားတော့လေ။ဟောတချို့ကျတော့ပြောင်းမြန်အစည်းအဝါရှိတယ်ဒါပေမဲ့သူကမစားရသေးဘူးထင်ပြီးတော့ငါ့ကိုမကြွေးသေးဘူးနင်တို့ကငါ့ကိုစေတနာမရှိဘူးအဲဒီလိုမျိုးတွေပေါ့နော်ဖြစ်လာတော့ပေါ့ဘာလို့လဲဆိုတော့ဟိုကလည်းစည်းချိုတက်မှာဆိုတော့အစားတောက်တွေမမြင်အောင်ဖွဲ့ရတာတွေသူသူ့ရှိမှမစားရဲဘူးဆရာမကြီးကျမတို့မှာပိတ်တာဖြစ်နေပြီလို့ဘာလို့ပေါ့ဒီလိုမျိုးလေးတွေပေါ့သူတို့ complaint လုပ်တာပေါ့နော်နောက်တစ်ခုကကျတော့ဘိုက်စားလို့စားမှန်းသူတို့မသိမပြောတတ်ဘူးတကယ်စားနေတာအဲ့ကြရင်သူဟိုဒေါသဖြစ်ရင်ဖြစ်မယ်မငြိမ်မသက်ဖြစ်ရင်ဖြစ်မယ်အမေသူစားနေတာသူမပြောတတ်တော့ဘူးပေါ့အဲ့ခါကျတော့ကျမတို့ကသူတို့အချိန်နဲ့ကြွေးရတယ်ပေါ့နော်နောက်တစ်ခုကသူနောက်ဒီတောက်နေရတဲ့ဆေးတွေကြောင့်ကလည်းဒီလိုမျိုးဖြစ်တယ်နောက်သူတို့မှာဒီပါကင်ဆန်ယောဂါတို့လေဖြတ်ထားပြီး dementia ဒီမှတ်ညာယောဂါရှိတယ်လို့မှာအစာမျိုးဖို့အတွက်နောက်အသက်ကြီးလာရင်လည်းဒီကြွက်သားလေးတွေပျော့လာတဲ့အတွက်မျိုးဝဖို့ကခက်လာတာရှိတယ်နောက်တစ်ခုကခလေးစိတ်ဖြစ်သွားတဲ့အတွက်ကြောင့်ပေါ့နော်ဘာလို့လဲတချို့ဆိုရေပါမတောက်အဲ့ဒါဆိုရင်တော်တော်ဒုက္ခရောက်ပါလေရေပါမတောက်တော့တနေ့ကိုရေအဲ့တော့ရေအဝင်နေသွားရင်ဒီကြောက်ကထိခိုက်မှာတော့နောက်တစ်ခါကျတော့ဆိုဒီယမ်တွေသွေးထဲမှာတက်လာပြီးတော့သတိလစ်ပြီးရောက်လာတာလို့ဒီလို dementia လူနာတွေမှာကျမတို့အများကြီးတွေ့ပါတယ်အဲ့တော့ဟိုအလွယ်ဆုံးအခြေခံကတော့ပေါ့နော်လူတယောက်နဲ့တယောက်ခုနဖြစ်တဲ့ပုံမှန်မူတည်ပြီးတော့ကျမတို့ဟိုကလောက်ရမှာပေါ့ဒါပေမဲ့အခြေခံကတော့ဘာလဲဆိုတော့သူ့ကိုကျွေးလိုက်တဲ့ပမာဏထဲမှာကျမတို့ကအသားဓာတ်ကစီဓာတ်နော်နောက်တစ်ခါကျတော့အသီးအရွက်ပေါ့နော်ဒီမျှတအောင်ကျမတို့ကျွေးရမယ်ပမာဏဒီသူ့ရဲ့ခန္ဓာကိုယ်နဲ့သူ့ရဲ့အရအမောင်းနဲ့ညီမျှတော့ဘာလို့ဆိုတော့သူ metabolism တွေနှေးသွားပြီလေအဲ့ခါကျတော့အရဖြစ်တတ်တာဆက်မကြီးကျွေးလို့မရအရင်စားသလိုလည်းမစားဘူးဆိုရင်သားသမီးတွေအစိတ်တင်ရင်ဒါမဲ့ dementia လူနာကိုကြီးလိုက်တော့လည်းပြည့်ပြည့်ဖြူဖြူတုတ်တုတ်ကြီးပေါ့နော်အဲ့လိုဆိုတော့သူ့အတွက်ကဒီမချေဖြတ်နိုင်တော့ဘူးလေအဲ့တော့โอ้ overweight down ဖြစ်နေသေးတယ်ဆိုရင်အဲ့တော့ကိုကျမတို့ကပြပြရတယ်မဟုတ်ဘူး weight လေးနည်းနည်းကျရင် तू အထိုင်ထတာပိုကောင်းသေးတယ်ကျွေးတဲ့ဟာဒီလောက်လားနည်းနည်းပဲလားနည်းနည်းတည်းမှာအာဟာရမျှအောင်လေဘလိုလေးဘလိုလေးလုပ်ပါအဲဒီလိုမျိုးပေါ့နော်နောက်တစ်ခါကျတော့ तू ဟိုရှုပ်တယ်ဒါသွားမကောင်းတာတွေရှိမယ်အဲ့ခါကျရင် तू က तू ဆက်ဝါလို့မရတော့ तू တိတာရှုပ်တယ်ဆိုခလေးတွေထွေးထုတ်တယ်လို့ပဲထွေးပလိုက်ပေါ့အဲ့ဒါကျရင်ကျမတို့က तू စိတ်ရှုပ်เสียမှဖြစ်အောင်ပေါ့နော်ဒါမျိုးအစာလေးကိုညက်ညက်ကလေးဖြစ်အောင်ပေါ့အဲ့ဆိုသူ့အတွက်ကလွယ်လွယ်ကူကူမြတ်နောက်ကသူတို့ကဘာဝဲတိတော့လဲဆိုတော့ तू မျိုးလိုက်တဲ့အခါမှာ तू ခက်တယ်ဒီမှာ तू မပြောတတ်ဘူးအဲ့တော့ तू မျိုးလဲမျိုးလိုက်ကော तू က
tiyo ti de kha ja tu ti de kha ma zat tai chang so ro tu khan ya yan khat do tu a ba o mhat lai le so ro da yi la yin tu di lo phit de a lo tu a tu sait tha ma da o tu ho tu ma myo di ye ha o tu a ma pyo tat de kha ja ro tu a sa o nyin de lo phit da bo no naw tu kha ja ro tu a ngou tha de naw ta chou sha le a ma sei ma taw chin kha lo so pi yo ho a lut pi yin di lo le ka lo thau pi yo sei long le de a mya yi be so a yi zat lan ni le si a kha ja ro jama ro a ho ti ma le so naw tadi pe ni ya အဲ့ဒီမှာကျမတို့ဒီပုံမှန်အားဖြင့်တော့စကားပြောလိုက်တော့ဝါပြီးဂလူဆိုမျိုးချလိုက်တာပဲเนาะသူတို့မှာကျတော့ဓာတ်တွေအကုန်လုံးကတုတ်ပြန်နှေးသွားတဲ့ခါကျတော့အဲ့တော့သူတို့ကစားဟိုပါဇက်ကိုခွန်လိုက်ရင်ဝါမယ်ဝါပြီးရင်တခါလေးလိုရာထက်ပိုဝါနေတော့မဖြစ်သွားလဲဆိုတော့အရသာမရှိတော့ဘူးမရှိတော့ဟိုမျိုးချခြင်းစရာလည်းမကောင်းသလိုဖြစ်သွားတော့ပေါ့เนาะအဲ့တော့သူကထွေးထုတ်တော့မှာပေါ့အဲ့တော့ဓာတ်တစ်ချက်နောက်တစ်ချက်ကကျတော့ဘာလဲဆိုလို့ရှိရင်သူဒီအဲ့တော့ရှုပ်တဲ့ဟာတွေမဖြစ်အောင်ကျမတို့ကသူ့ကိုလည်းသတိပေးရတယ်။ဘေးကနေခွန့်လိုက်ပြီးရင်ဝါမြို့နော်မြို့လိုက်တော့နော်မြို့ချမြို့ချအဲအဲပြီးတော့မှသူမြို့ချတာကိုလည်းတစ်ခါလေးဖြစ်တတ်တာ။ तू ကနှေးသွားတာကိုနှေးသွားတဲ့ခါကျကျမတို့အဲ့အချိန်ကိုမစောင့်ဘဲနဲ့ဩ तू မြို့လိုက်ပြီဆိုရင်ကျမတို့တို့ဂလူဆိုမကြသွားဘူးလေငယ်တဲ့လူအဲ့တော့သူတို့ကဖြင်းနေတာအဲ့ခါကျတော့ကျမတို့ကနောက်တစ်စုံခွန့်မိရောခွန့်မိတော့ချောင်းဆိုးရောပေါ့အဲ့ခါကျတော့တစ်ခါနမိုးနီးယားရောဆိုတာဒါလေးတွေကသေးသေးလေးတွေstep စီရဘာမှမဟုတ်ပြင်မဲ့ဒါလေးတွေကိုဂယူဆိုင်လိုက်ရင်လူနာမှာဒီဘေးဖက်ဆိုးကျိုးအတော်နေတာပေါ့နော်နောက်တစ်ခါဆက်တဲ့ဟာတွေကျွေးရင်ဒါမျိုးလေးတွေပိုဖြစ်တယ်နောက်တစ်ခါကျတော့အစာစားပြီးရနဲ့သူ့ကိုဟိုဟိုဟာလှဲခိုက်လိုက်တာမျိုးမလုပ်ဘဲနဲ့ပြီးတော့ပြန်အန်တယ်ပြန်အန်တော့တစ်ခါလူနာအစာစားရမှာကြောက်သွားသူနားလဲတာဒီအန်လိုက်ပြီးသူနေလို့မကောင်းတော့ဘူးပေါ့နော်ဆိုတော့အဲ့ဒါမျိုးလေးတွေပေါ့နောက်သူမစားတော့တဲ့ဟာဒီအကြောင်းရှိမယ်ပေါ့ခုနကပြောသူအရသာပြောင်းသွားတာအရင်ထက်စာရင်သူဒီနည်းနည်းလေးခြိုတောင်မှအရသာတွေ့တယ်ထင်တာနည်းနည်းလေးငန်တောင်မှအရသာတွေ့တယ်ထင်တာနောက်ငကိုကြိုက်တဲ့ဟာကိုမကြိုက်တော့တာရှိမယ်အဲ့တော့ကျမတို့ကအဲ့တော့သူဟိုဟာပေါ့နော်သူ့ကိုဒီပုံစံလေးပြောင်းပေးရတယ်နောက်တစ်ခါကျတော့သူတို့ကဟိုဒီလိုမျိုးလူနာတွေကြာရင်ဒီမှာထိုင်စားရင်ဟင်းကွက်ဒါဟင်းကျိုးအရွက်ဒါမျိုးဆိုရင် तू ကရှုပ်နေတာရှုပ်နေပြီးတော့သူ့အတွက်ကအကုန်လုံးရှုပ်ပွားနေတယ်အဲ့တော့သူ့မှာဗာလဲဆိုတော့စားဖို့ဆိုတဲ့ဟာမှာအာယုံကမရအောင် तू ခေါင်းတွေရှုပ်တာပေါ့အဲ့တော့ကျမတို့ကဒီမှာဟိုရေခွက်ဆိုရင်ဒါသိတတ်အောင်ထမင်းနဲ့အဲ့ကြိုင်ထမင်းနဲ့ဟင်းကိုတခါတည်းဟိုကမျှအောင်ပကံထဲမှာပဲဟိုကလှုပ်ထားဟင်းကြိုလေးတိုက်ချင်ဟင်းကြိုခွက်အဲ့လိုနည်းနည်းလေးနဲ့ပဲသူ့ကိုမျက်စိမရှုပ်အောင်ပေါ့နော်နောက်တစ်ခုကဒီအခင်းနေပေါ့ဥမာကျမတို့ဒီတစ်ခါလေးအခင်းနေမှာဆိုဟာအသီးပုံတွေရောပါတယ်ရောလေနော်ဟိုဒီမှာ shopping mall တွေမှာတွေ့မှာပေါ့ pattern တွေမျိုးစုံဒါမျိုးဆိုရင်လည်း तू ကဓာကြီးကြည့်တာနဲ့တင် तू က hallucination ကငကွားမှအရိပ်တွေမြင်ရနေတော့သူ့အတွက်ကဟိုမူးကျင်စရာကြီးပေါ့နော်အဲဒါမျိုးဆိုလည်းရှင်းရှင်းလင်းလင်းလေးဒါမှမဟုတ်သူ့စပွဲလေးတည်တည်လေးနဲ့ပဲပေါ့နော်နောက်အများနဲ့စားရင်အကုန်အတန်တွေရောဘာတွေရောဟိုဒီဆူတယ်အဲ့တော့သူ့လိုလူနာမျိုးဆိုရင်တယောက်တည်းသူ့ဘာသူတီးတန့်လေးဟိုတိတ်တိတ်ဆိတ်ဆိတ်လေးဒါမှမဟုတ်အဲ့ချိန်မှာတချို့ကကြတော့ဗာလဲဆိုတော့အဲ့ဒီကျွေးမရပဲနဲ့ဟိုဟာဖြစ်တယ်ဆိုအာယုံပြောင်းပေးတဲ့အနေနဲ့အဲဟိုမှာဟိုမင်းသမီးလေးကချောတယ်နော်ဘွာပြီးရင်ဘသူလဲဆိုပြောတဲ့ချိန်ပါဇက်ကလေးတဲ့ခွန်မှာပေါ့သူတို့အဲ့အဲ့လိုမျိုးလေးတွေပေါ့နော်တကယ်ကတော့ပြန်တွေးကြည့်လိုက်ရင်ကလေးတယောက်ကိုပြန်ကျမတို့ငယ်စဉ်မိဘတွေလှုပ်ပေးခဲ့တယ်လို့ပါပဲကျမတို့တွေကျမတို့သားသမီးကိုလှုပ်ပေးခဲ့တယ်လို့ပဲပြန်လှုပ်ပေးရတာပဲပေါ့နော်အဲ့တော့နောက်တစ်ခါကျတော့ဟိုသူကြိုက်တတ်တဲ့ဟာလေးတွေပေါ့ပြောင်းသွားတဲ့ဟာလေးလေးအလိုက်ထိုက်ကျမတို့လှုပ်ပေးပါနောက်ကတအားပူတာတအားအေးတာဆိုရင်သူ့အတွက်ကအဲသူမပြောနိုင်ဘူးလေအဲ့တော့သူ့အတွက်ကလက်မခံအောင်ပေါ့အဲ့တော့ဒါကအဆဆရတာခက်တဲ့အကြောင်းရင်းနေအဲနောက်တစ်ခါကျတော့ဒီဟိုဟာပေါ့အဖတ်ဖတ်တယ်မရတော့ရင်ဒီမှာပြထားတယ်လို့ပဲပေါ့နော်ကိုကအာဟာရလေးပြင်အောင်ကျွေးမယ်ပန်းသီးဆိုရင်ပန်းသီးဖြိုပြီးပြစ်လေးလို့လုပ်ပေးတာမျိုးအဲဒါမျိုးလေးတွေပေါ့နော်ဒီဟာကိုကျမတို့ကအထိုက်လိုက်ဖန်တီးပေးပါပေါ့အဲ့မှာနောက်တစ်ခုကတကိုရေတန်ရှင်းရအရန်အရေးကြီးတယ်ဘာလို့လဲဆိုတဲ့အခါကျသွားတိုက်မခံဘူးအော်အဲ့ခါကျတော့ဒီထဲမှာအစာတွေကျန်နေတီးတယ်နောက်တစ်ခုကဘာလို့အနက်နေထွက်လာတယ်နောက်စီဝင်ဟိုသူကတန်ရှင်းရေးအလုံးခံမှုဆိုတာတွေရှိလာတယ်အဲ့ဒါကြတော့ဗာလဲဆိုစီပိုးဝင်နေပေါ့เนาะအဲ့တော့ဒီနောက်ဆက်တွဲကျမ်းမာရေးဟာနောက်အနက်နေထွက်လာတော့ဒါဟိုသူ့အတွက်လဲဟိုအရှင်းပြောလို့ရှိရင်ဒီလိုမျိုးမထူနိုင်မထနိုင်မကူနိုင်ねသူများပြုသမျှနှူးရတဲ့အချိန်လေးမှာသူ့မှာတန်တန်ရှင်းရှင်းအနက်အသက်ကင်းကင်းလေးနဲ့သူ့ရဲ့ဟာဒီဟိုကျမတို့ dignity ပေါ့เนาะအဲ့လိုမျိုးမရှိတော့ဘူးလို့ဖြစ်တာပေါ့เนาะအဲ့ခါကျတော့ကျမတို့ကဒီဒါလေးကိုဂရုစိုက်ပေးရမှာဖြစ်တယ်တကိုရေတန်ရှင်းအရေးကြီးတယ်ဘာလို့လဲဆိုတော့သူကရေချိုးဖို့ညင်းတယ်အဲ့ဒါကြီးသူကရေကိုဘာကြောင့်ညင်းလဲဆိုတော့တချို့ကအဲ့ရေတန်တွေကရော့ရော့ကြားရင်သူကအဲ့ဒါကြောက်နောက်ရေကြောင့်အေးသွားတဲ့ဟာသူ့စိတ်ထဲမှာဒါသည်မခံနိုင်တော့သူကဒါကိုညင်းတယ်ပေါ့နော်အဲ့တော့ကလေးလေးလေးရေချိုးကနေပတ်ပြင်းနေတယ်လို့ပဲပေါ့သူကတော့ပတ်မပြေဘူးဒါမဲ့ညင်းတယ်ရေမချိုးဘူးဆိုတော့လုံးလို့မရအောင်ဒါဆိုရင်ရေပတ်လေးနဲ့ပဲတန်ရှင်းရေးဖြစ်အောင်ကျွန်တော်တို့လုပ်ပေးလို့ရတယ်နောက်ဟိုအနံ့ပေါ့ဒီသူတုံးနေကြဟိုမှာတချို့ဆိုရင်
ဟိုလာဗန်ဒါကြိုက်တယ်အဲ့အဲ့အနံ့လေးဆိုရင် तू อ่ะအဲ့ဒီအနံ့လေးနဲ့တွေ့ရနော်မွေးတယ်နော်အဲ့ဒီလိုလေးနော်အဲ့ဆိုပြီးတော့ဒါဟိုပေါ့နော်မြန်အောင်လဲကို့မှာ तू อ่ะရေမချိုးချင်ဆိုတော့ကို့မှာကိုကတန်ဆင်းချင်စောနဲ့တခါလေး6တောက်တေဟိုဟာဘာညာလို့အဲ့လိုမဟုတ်ဘူးပေါ့6တောက်လေးတွေကိုတတ်တတ်ကို့ဘက်ကိုအေးအေးဆေးဆေးပြီးသွားတော့မှဟိုတန်ဆင်းရေးလုပ်ပေးလို့ရတာမျိုးတွေအချိန်တိုသွားအောင်ပေါ့နော်ဒါမျိုးလေးတွေအရေးကြီးဆုံးကလဲချော်မလဲအောင်လဲကျွန်မတို့ကဂရုစိုက်ပေးရမယ်တချို့ကကြအဝိဝတ်တာဆရာကြီးပြောဆိုလက်မခံလက်မခံဆိုတော့ကျွန်မစီမှာအဖိုးတယောက်ဆိုရင် तू ကကျမတယ်လီလဲကြည်ရောသူကကိုတုံးလုံးလေးအဲ့နဲ့အဲ့နဲ့ကျမမသိတော့လေအဲအဖိုးလို့အင်ဂျီဝတ်ပေးလာမရတယ်ကျမစောင့်မယ်ပေါ့နော်ပြီးမှပြန်ခေါ်မယ်ဆိုတော့မဟုတ်ဘူးဆံမားတဲ့အဖိုးကဘာမှဝတ်ပေးလို့မရလို့နောက်ဆုံးကိုတုံးလုံးပဲထားထားရတယ်တကယ်ကိုတုံးလုံးလေးဘာဖြစ်လို့လဲဆိုတော့အဲ့လိုဝတ်ပေးလိုက်ရင် तू ကအကုန်လုံးဆွဲချွတ်တအားဒေါသတွေထွက်အခါကျရင်ဒီဘေးတိုင်နေအဲ့တော့အဖိုးကလည်းအသက်70ကျော်ဆိုမဲ့ခန္ဓာကိုယ်ကတောင်းတောင်းတင်းတင်းလေးရှိသေးတော့အားတွေကတအားရှိတာပေါ့နော်စိတ်ဆိုးတော့အားတွေပိုးရှိတာအဲ့ဒါကြလို့ရှိရင်ကျမတို့ကဟိုသူ့အတွက်ကတ်လိုက်ရင်တက်တောင်တတရှိမဲ့အဝတ်စားနောက်ထိကနေရမျိုးပုံပဲနည်းနည်းလေးချောင်ချောင်ချီချီလိုဟာမျိုးပေါ့နော်ဟိုဒါမျိုးအတက်နိုင်ဆုံးပေါ့လေလုတ်ပေးရတာပေါ့နော်နောက်ဆုံးဝစ်ထားရင် तू ကမကြိုက်ဘူးလေသူ့ကိုဒီကျိုးတွေနဲ့စီးနှောင်ထားလို့ထင်နေဆိုရင်ဟိုဆေးရုံကဟိုမှာတုံးတဲ့ဒီဟိုဟာလေးလိုမျိုးပဲအပေါ်လေးပဲဖုံးထားတာမျိုးနောက်ဆုံးတော့သူ့အဆက်ကလေးဖုံးထားလို့ရရုံအဲသူ့အတွက်လည်းအေးမမိသွားအောင်ဆိုတာမျိုးတွေပေါ့အမျိုးမျိုးကျမတို့ဒါလိုက်လုတ်ပေးရတာပေါ့နော်ဆိုတော့နောက်တစ်ခါကျတော့အဲ့နောက်ပြဿနာရှူတွေစီးတွေဆရာကြီးပြောဆိုပေါက်ချပလိုက်တယ်အဲ့ဒါပါလဲဆိုတော့အဲသူမပြောနိုင်တော့ဘူးနောက်အိမ်သားကိုသူရှာမတွေ့ဘူးเนาะနောက်တော့အဲ့အဆေးမခံတဲ့ကိစ္စပေါ့အဲ့ဒါကြာလို့ရှိရင်တော်တော်လေးဒုက္ခရောက်ပါတယ်အဲ့ဟိုအာယုံလိုက်ပြောင်းလိုက်ပြီးတော့မှမြ мян အောက်ကိုတန်ရှင်းထုတ်ကြရဲ့ဘာရဲ့လဲဆိုတော့အဲ့တော့ဒါလဲဆိုဒီခဲတော်တယောက်ရဲ့ burden ပေါ့နော်သူ့မှာဒါတွေကိုစဉ်းစားကြည့်လိုက်ရင်ဘယ်လောက်ထိဟိုခေါင်းကနေခြေအထိတစ်နေ့တာ24နာရီနော်အဲတပတ်ဟို9ရက်ဆိုတဲ့အတိုင်းပဲဘာဖြစ်လို့လဲဆိုတော့ညဆိုလဲထသေးတာအောင်နော်ဆိုတဲ့အခါကျတော့အဲ့တော့အဲဒီကျမတို့ဒီလူနာစောင့်ရှောက်တဲ့သူတွေရဲ့အခက်ခဲကတော်တော်လေးများပါတယ်ဆရာကြီးအဲ့တော့ဒီတက်ရောက်မှုတွေမှာလူနာစောင့်ရှောက်တဲ့သူတွေမှာဘယ်လိုမျိုးတွေဟိုခံစားရလဲပေါ့နော်အဲ့ဒါလေးတစ်ချက်ဒီ dementia လူနာတွေဟိုစောင့်ရှောက်တာ dementia လူနာအဲ့လူနာကလည်း chronic disease ဆိုတော့နှစ်နဲ့ကြာပြီပဲဆိုတာနော်လေအဲနောက်ပြီးတော့ဆော့ဆော့ပြောခဲ့တဲ့အတိုင်းပဲသူရဲ့physical or psychological or social ပြဿနာမျိုးစုံတွေ့ရတာပေါ့တွေ့ရတော့ဒီ care တွေနဲ့တော်တော် burden ဖြစ်တယ်ဒါပေမဲ့တစ်ခါတည်းရတော့လေသူတို့မှာဟိုပြုစုစောင့်ရှောက်ရတဲ့ကောင်းကျိုးတွေလည်းရှိပါတယ်ပေါ့ဒါကတော့ဒီပြုစုတဲ့နေရာကိုဒီ care လုပ်တဲ့လူကဘယ်လို perceive လုပ်လဲအဲ့ဒီပုံမူတည်တာပေါ့နော်အဓိကကတော့သူဘာတွေဆိုးကျိုးရှိတယ်လဲပေါ့သူစိတ်ပိုင်းလူမှုရေးပိုင်းဟိုစီးပွားရေးအဆုံဆိုးကျိုးရှိမှာပေါ့ဒါကတော့စဉ်းစားလိုက်တဲ့နဲ့သိတာပေါ့နော်အဲ့အဲ့တော့ဒီအရေးကြီးတာကတော့ဒီပြုစုစောင့်ရှောက်တဲ့လူတွေကအဲ့ဒီဘာရန်တွေကိုဘယ်လိုခံနိုင်အောင်လုပ်မလဲဆိုတာသူနားလည်ဖို့တော့လိုတာပေါ့နော်အဲဒါကတော့ဒီဘာဒီကကယ်ရာဒီမှာခံစားရတဲ့ဘာရန်တွေပေါ့အဲ့မပြောတာတော့ကြည့်လိုက်လို့ဆိုရင်တော့ဒါစိတ်ဖြစ်စီမှုခန္ဓာဖြစ်စီမှုရေရှည်ခံစားရတဲ့လက္ခဏာတွေပေါ့အိမ်မရတာတို့အိမ်မပြောတာတို့စိတ်တက်ကြတာတို့သူတို့ရဲ့လေးလာကြရဆိုရင်ဒီကယ်ရာဒီမှာ34ရာခိုင်နှုန်းလောက်ကတော့စိတ်တက်ကြတာရှိတတ်တယ်ပေါ့နော်။နောက်စိတ်ဖြစ်စီတာတွေစိုးရိမ်စိတ်များတွေစိတ်ပြောင်းလဲဖြစ်တာတွေအဲစိတ်ရှုပ်ထွေးတာတွေစဉ်းစားတိခေါ်နေစွမ်းကြတာတွေဆုံးဖြတ်ချက်မချနိုင်တာကြာတော့ခန္ဓာကိုယ်ပါယောဂပုံများတာသူတို့ရဲ့recessive ya ဆိုလို့ရှိရင်ပြုစုစောင့်ရှောက်တဲ့လူနဲ့မပြုစုစောင့်ရှောက်တဲ့လူမဟုတ်ဘူးပေါ့เนาะကယ်ရာနဲ့ non-care တွေကြည့်လိုက်လို့ရှိရင် care တွေမှာဟို life span ဒါမှမဟုတ် mortality rate ကပိုများတယ်တဲ့ဆိုတော့ research တော့သူတို့တွေ့ရတာပေါ့เนาะအဲ့တော့ဒီပြုစုစောင့်ရှောက်တဲ့လူတွေမှာဒီလိုအခက်ခဲတွေရှိတယ်ကြောင့်အဲ့ဒါတွေကိုကျွန်မအကြံပေးပြပါမှာပေါ့เนาะအဲ့တော့အခုကျွန်မဒီပုံလေးထဲမှာပြထားတဲ့အတိုင်းပဲပေါ့เนาะဒါဒီတန်တိုင်းတစ်ခုနောက်ကိုရောက်နေတာဒါထောင်ဆိုလိုတာမဟုတ်ပါဘူးဒါပေမဲ့စိတ်ပိုင်းဆိုင်ရာအကျဉ်းတောင်တစ်ခုတည်းကိုရောက်နေတယ်လို့ပဲပေါ့ဘာလဲဆိုတော့ခုနကကျွန်တော်တို့ရှေ့မှာလူနာမှာဖြစ်တတ်တဲ့ပြဿနာမျိုးစုံပေါ့နော်စိတ်ပိုင်းဆိုင်ရာကိုယ်ပိုင်းဆိုင်ရာကိုစောင့်ရှောက်ရင်းနဲ့ပြုစုအောင်အဲ့တော့အခုကပိုဆိုးသေးတာပေါ့ကျွန်တော်တို့ဒီမှာဒီဟိုမိသားစုတွေကမိသားစုဝင်နေတဲ့လူဆိုရင်ပိုဆိုးသေးအလုပ်တွေလည်းထွက်လုပ်ရတယ်ဒီမှာအဲဒီကိုယ့်ရဲ့တူတူမဖြစ်စေဒီဒါမှမဟုတ်လို့ရှင် professional carer ဖြစ်စေเนาะအလင်းတဲ့သူတချို့ဆိုရင်အလုပ်ထွက်လိုက်ရတဲ့သားသမီးတွေရှိပါတယ်သူတို့ရဲ့ဒါလို့ဆိုတော့စောင့်ရှောက်မဲ့လူမရှိတော့သူတို့ကပြောတယ်စောင့်ရှောက်မဲ့သူကိုကျွန်မရတဲ့လာခနဲတဲ့ပြန်ဟားရတဲ့လာခရဲ့
Sama ye, de, cuma teror nampiora bono tu, balu lalu le, mewu sangsang de banyak so, piora kacau, tuah, oh, tak tu tu kuah, oh, ketika bono tu, oh, elu level ba, so, eh, lu nampiora siapa elu so, sama de, cuma macam ni, betul macam ni de, cuma biar piora, oh, ngain de, eh, ye, kongjian de. อเมริกาเนี่ยเสร็จไม่ดีแล้วเนี่ยมาจะมาตาดมีเงินเพื่อรอโอ้จะมาเส้นเงินเลยจะมาเอเรียตาดมีเงินสอดาร์รอไปดูบ้านเลยน้อยสอดทำอยู่เลยดีบ่ตัวรู้ยังคือเราส่งคนไล่อะไรสิเลยแล้วก็จะรอคุณอาเปลี่ยนเนี่ยหนุ่มนารีมีอะไรมาคุณอาหรือบ่เวนี่ตาดมีสิเลยนี่นี่ตาดมีสิเลยบาลเลสรอตัวรู้อันนี้เปลี่ยนนี่นี่ตาดมีใช่ไหมที่มาขอลาเลยใช่ไหมคุณมาเลยเวียนนี่สวยยังจะเข้ากับเปลี่ยนอะไรตาเดียวกับเวียนมาสวยเลยใช่ไหมเอเ
ဘာများပါလဲပေါ့နောက်ကျတော့ तू อ่ะဘာလဲဆိုတော့ဟိုသူတို့ call ခေါ်တဲ့ခါကျရင်အမေအဆင်မပြေဘူးလားမတက်တာဘာရောမတက်တာလဲဘာဖြစ်လို့ပို့ဆိုတာနင်တို့မပြောက်လားငါပတ်စံပို့ပေးနေတယ်လေအဲပြရတယ်ဒီလိုဒီလိုပဲအော်ဒါကြီးကပျောက်မဲ့ဟာမှမဟုတ်တာเนาะအဲ့တော့သူတို့မှလည်းသူတို့ဘက်မှာ education သူတို့ဒီဒီဟိုဟာပေါ့ဘဟုသုတဒါနဲ့ပတ်သက်ရင်ဒီလောက်ထိနားလည်ခြင်းမှလည်းနားလည်မှာပေါ့เนาะဆိုတဲ့အခါကျတော့အဲ့တော့ဟိုသူတို့ကတော့ဆံမရေးတဲ့ပတ်စံပို့ပေးဖို့တော့လွယ်တယ်တဲ့ဒါပေမဲ့တကယ်ကြီးတော့ကျမကနေရောညောင်ကြည့်တော့ကျမမှာတစ်ခါလေးကြာရင်ကျမဘဝဆိုတာမရှိတော့ဘူးပေါ့เนาะဒါဘာနဲ့တူလာလဲဆိုတော့စိတ်ရောကိုရောဒီကျဉ်းကျပ်မှုတွေဒါဖြစ်လာတဲ့ဟိုထွက်ပေါက်တစ်ခုဟိုရကျင်လာလောက်တဲ့အထိဖြစ်တယ်နောက်အဲ့လိုဖြစ်ပြန်တော့လေဘလို့ပြန်ဖြစ်တက်လဲဆိုတဲ့အခါကျတော့ဒါမဲ့ तू မဆောင်ရှောက်ပဲလေငါမှမဆောင်ရှောက်ရင်ဆိုတဲ့ဟာနဲ့ဆိုတော့အော်ဒီလိုအတွေးမျိုးဝင်လာရင်တခါစိတ်မကောင်းဖြစ်ပြန်အော်ငါတခါလေးじゃအရန်ညဘက်မှာကျမဆီမှာလူနာတယောက်ဆိုမှတ်တာသူ့သမီးอ่ะလေ22ခါတဲ့ရှူထပေါက်တာဘွာပေါက်လိုက်ပေါက်ပြီးပြီဆိုလဲမတကယ်လဲမထွက်ဘူးအပြန်အိတ်လိုက်လို့ဟောပြင်ပေါက်မဲဆိုထပြန်အောင်ဆိုအဲ့တော့ရှူအိုးထိုးပေးလို့လည်းမရောက်တဲ့အဲ့အိမ်သားမမသွားတယ်ဆိုအဲ့တော့သူ့မှာဘလို့မှမအိမ်နိုင်တော့နှိကင်းသူကြည့်ပေါ့နော်ဒီလိုမျိုးဆိုတဲ့အခါကျတော့အဲ့တော့ဒီခါကြီးကျတော့ဟိုအိတ်ရေးတွေလည်းအရန်ပြတ်တော့စိတ်တွေရှုပ်လာရင်ဆမရဲ့တဲ့အော်မိတယ်ပေါ့နော်ဟာအမေရဲ့အရန်နာကြီးတာပဲမပြောနိုင်ဘာပြီးရင်ကျမစိတ်ငကောင်းဖြစ်တယ်ပေါ့ဒါဟုတ်ပါတယ်ကိုသားဆိုလဲသူ့နေရာမှာဆိုဖြစ်မှာဆိုတဲ့အခါကျအဲ့တော့ဒီစိတ်ချင်းချမှုတွေအထွေထွေနဲ့ပေါ့နော်ဖြစ်လာတဲ့အခါမှာဒီနောက်လူမှုရေးမိသားစုရဲ့အခက်အခဲဒါတော့မှငွေချေးမပြေလဲလို့ဆိုပူဆိုးတာပေါ့နော်အဲ့ခါကျတော့ကျမတို့ကဒီလိုလူနာကူးတဲ့အခါမှာကျမတို့တော်တော်လေးအချိန်ပေးခဲ့ရပါတယ်ဘာလို့ဆိုတော့ကျမတို့ဘက်ကလည်းတစ်ချိန်ကြာရင်ဟိုဖွင့်လင်းပြောရင်တော့ဟိုဟိုဟာပေါ့နော်ဟိုအဲ့ဒီအဖိုးဖားတွေကြီးတဲ့အခါမှာနားလဲလေးတယ်မျက်စိလဲကောင်းကောင်းမမြင်တော့အမေတစ်ခုအဖြေတစ်ခုရဖို့လဲအရန်ခက်ခဲတဲ့အခါကျတော့တို့ကိုစေကန်းခေါ်လိုက်ဟိုကိုကမေး तू ကဖြေကျမဖြေမကြအနာကတ်ပြောဆိုတော့အချိန်ကြီးအများကြီးပို့ပေးရတယ်အဲ့ဒီအချိန်မှာပဲလဲကေရာကိုအချိန်ပေးရတယ်ဘာလို့လဲဆိုတော့အဲ့ဒီအချိန်ကြရင်တို့မှရင်ဖွင့်စရာမရှိငိုပြီးအဲ့တော့ကျမတို့တ िश ူးတွေပေးရတယ်အဲ့မှာတစ်ခါလေးကြရင်အဲ့မောင်နှမရဲ့ဇလန်းနဲ့အမွေဇလန်းတွေပါပါတယ်နားထောင်ရတာလေဆိုတဲ့အခါကျတော့ကိုကျမတို့ကလည်းဘာမှလည်းဆုံးဖြတ်ပေးလို့မရဘူးအဲအဲ့လိုမျိုးလေးပေါ့နော်အဲ့တော့ဒီခြုံငုံပြီးပြောလိုက်လို့ရှိရင်တော့ဒီဘာဒန်ကြီးอ่ะအဲ့ဒါကြောင့်မို့ကျမတို့ဒီနေ့အတွက်ကိုတော့ပြောတဲ့အခါမှာဟိုကျမတို့ဟိုတစ်ခါတလေကြုံဆုံလုံးပြောရတာလည်းဖြစ်တဲ့အတွက်ပေါ့နော်ဟိုပြောတဲ့ဟိုပြောရမှာတော့တကယ်ကတော့ဒီအနုပညာအများကြီးပေါ့ဟိုအကုန်လုံးကိုတော့မကာမိနိုင်ဘူးဒါပေမဲ့အဖြစ်များတဲ့ဟာလေးတွေကိုပြောတဲ့အတွက်အချိန်တော့နည်းနည်းလေးဟိုဟာဖြစ်တယ်ဟိုကျမတို့ဟိုကြားရတယ်ပေါ့နော်သို့တော့ပြန်ပြီးတော့နားထောင်ခြင်းတချို့ဟာလေးတွေဖတ်ခြင်းတဲ့အခါကျရင်လည်းပြည့်ပြည့်စုံစုံလေးဖြစ်သွားအောင်လို့ကျမနဲ့ဆရာကြီးတွေကစူးစမ်းပြီးတော့ဒါလေးလုပ်တာပါပေါ့နော်အဲ့တော့ကေရာတွေပေါ့ပြည့်စုံဆောင်ရှောက်လူတွေဒီအခန်းထဲမှာရှိတဲ့သူတွေလည်းအားပေးခြင်းတာကြတော့ဒီအခက်ခဲကကိုမကြည့်ရင်မရဘူးဒီကနေထွက်သွားဖို့လေအဲဟိုတလောကလူနာတယောက်ဆိုသူက63နှစ်အဖေကြီးကိုကြည်နေတာသူက68နှစ်အပျော်ကြီးသမီးပါသူတယောက်တည်းကြည်နေတာအဲ့တော့ तू ကဘာပြောလဲဆိုတော့ကျမစိတ်ယောဂရတယ်ဆရာမလေးဆရာကြီးပြောသလိုအဲ့တော့ဘာဖြစ်လဲဆိုတော့ तू ကအဖိုးကိုစိတ်ပူပြီးတော့ तू က तू ခဏလေးအပြင်သွားမယ်ဆိုရင်လေအဖိုးအတိ तू မရှိရင်မရဘူးဆိုတာ तू ဖြစ်လာဘာလို့ကြာလာတော့ तू တစ်ချိန်လုံး तू ပဲကြည်လာတဲ့အခါကျတော့အဲ့လိုဖြစ်လာတော့ तू ကဘယ်နာလေးကိုမှလည်းမသွားရဲတော့သွားပြီဆိုရင်လေ तू ကနောက်ဆန်တင်းတင်းနဲ့အဖိုးဘာဖြစ်မှလဲအဖေဘာဖြစ်မှလဲဆိုပြီး तू ကအိတ်မပြောတော့ဘူးဆိုတဲ့ဟာတွေဖြစ်လာတာပေါ့နော်ဆိုတဲ့အခါကျတော့အဲ့တော့ဟိုကျမတို့ဒီ3မိနစ်5မိနစ်လေးပြောုံနဲ့တော့သူတို့ရဲ့ဘာဒန်တွေကိုကျမတို့ဖြည့်ရှင်းပေးဖို့မဖြစ်နိုင်ဘူးဒါပေမဲ့ဟိုဟိုဟာလေးတွေပေါ့နော် tips လေးတွေပေါ့ဗာလဲဆိုတော့ကိုချစ်တဲ့လူကိုမိဘကိုကျေးဇူးရှိတဲ့လူလိုအပ်နေတဲ့အချိန်မှာပြန်ဆောင်ရှောင်းခွင့်ရတယ်ဆိုတဲ့ဟာတိတ်စိတ်ညစ်လာတဲ့အချိန်တွေးပေးပါတဲ့သူကဩတော်ပါသေးရဲ့ငါမှမလုပ်ရင်ဩငါလုပ်ပေးနေလို့ပေါ့နော်အဲ့တော့ပတ်စံပေးနိုင်တဲ့လူကပေးတယ်ငါကကာရအဖြစ်ပါတယ်တချို့ကလည်းပတ်စံပေးနိုင်တဲ့သားသမီးကလည်းဗာပြောလဲဆိုတော့အဲကျမကဘာမှတာဝန်မကျေတဲ့မိတာဝန်မကျေတဲ့သားသမီးပါဆံမရဲ့တဲ့
ဟိုကျမပတ်စံလေးဒါပေးနိုင်တာဆိုအဲဒီလိုမျိုးလေးတွေပေါ့နော်သူတို့ရဲ့ role ရဒါလေးတွေပေါ့နောက်တစ်ခုကအရင်တော့ဆိုရင်ဟာဟိုဗာလေးဖြစ်ဖြစ်ဟိုစိတ်တိုစရာလို့တွက်တယ်လို့ဒါဒီ dementia အဖိုးအဖွားတယောက်ကိုပြုစုနေရတဲ့ဟာမှာသူ့မှာဒီပြဿနာတွေကိုမျိုးစုံနေ့တိုင်းနေ့တတူကမျိုးစုံကိုမျိုးစုံကြိုးခုံပြီးတော့ဟုတ်တယ်မလားဟိုတက်နဲ့ကိုဒီလိုလောသူ့မှာလုပ်နေရတာအဲ့တော့ကိစ္စသေးသေးလေးနဲ့သူ့မှာအချိန်ဖြုံးပြီးစိတ်ညစ်မနေအောင်ဟိုသူများနဲ့ဟိုဖြစ်မနေအောင်သူ့ဘဝပို့ပြီးတော့အတိတ်ပဲရှိတဲ့ဘဝတစ်ခုငါပို့ပြီးတော့လှုပ်ပေးနိုင်နေဆိုတဲ့ဟာမျိုးပေါ့အကောင့်ဘက်ကရအောင်တွေးဖို့ပြီးရင်ပြဿနာဖြေရှင်းတာမှာပုံကမကြောဖြစ်လာတယ်နောက်တချို့ဆိုရင်ပြောရဲအဲ့မှာမြေးလေးတွေပြုစုဆောင်ရှောက်နေရရှိတယ်အဲ့ခါကျတော့တို့ကဘာလို့လူကြီးလေးလိုပဲတို့ပို့ပြီးလူကြီးဆန်လာတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတဲ့ခါကျတော့တို့ကိုတို့လည်း satisfaction ရတယ်နောက်တစ်ခါကျတော့ကိုသားသမီးပေါ့ဥမာကျမတို့ဆိုလဲကိုမိဘကိုပြန်ပြီးတော့ကိုတတ်နိုင်တယ်လို့ပြုစုတဲ့အခါမှာကိုသားသမီးကမြင်နေရတယ်ဩအမေတို့ကအဖိုးအဖွားဘယ်လိုပြုစုတယ်ကို role model လိုမျိုးတို့တို့ဒါကိုတစ်ချိန်မှာဟိုဟိုလောက်တယ်မလောက်တယ်အပါထားပေါ့နော်အ ਨੇ ဆုံးတော့ခေါင်းထဲမှာကျမတို့ကဩဒါသည်တို့အတွက်စံပြနမူနာဖြစ်တယ်အရေးကြီးဆုံးကတော့ဗာလဲဆိုတော့ကိုကျမ်းမာနေမှာစိတ်ရောကိုရောကျမ်းမာနေမှာဒီအဖေအမေကိုပြုစုနေတဲ့ professional carer ဆိုလဲဒီလူနာကိုအကောင်းဆုံးစောင့်ရှောက်နိုင်မှာဖြစ်တဲ့အတွက်မိမိကိုမိမိချစ်ပါမိမိကိုမိမိဂရုစိုက်ပါကိုစိတ်သိပ်ပင်ပန်းလာပြီလားခုနကကျမပြတဲ့ပုံမှန်လိုမျိုးပဲထောင်ထဲရောက်နေတယ်လို့ခံစားနေရပြီလားအဲ့ဒါဆိုရင်ခဏ break လေးယူလိုက်ပါနော်ဟိုအနားယူလိုက်ပါ3-4ရက်လောက်ဖြစ်ဖြစ်စိတ်ရောကိုရောအနားယူလိုက်ပါနောက်တာဝန်လေးတွေခွဲအဖွားတယောက်ဆိုရှိရဲ့သူตาตัวตาตะมี้များတော့ก้าวเนี่ย4รอบไอ้โหตะแห่สีนี่6ลาสีโซล่ะ3ลาสีโซล่ะไม่ถูกป่ะเนาะไอ้โหลမျိုးนี้ป่ะเนาะสรุปแล้วคาจ้ะเนาะมิมิโกโกมิมิแหละตะคาลิผิดตัดตาโกใส่ปิ่นบ้านนี่ล่ะโกโกโกไม่ติดอูลงแย้ได้อ่ะตู้มาไม่เป็ดลงเนี่ยดิเออโกโกโก analyze ลงเฉยเปลี่ยนสินจริงๆไม่ยะเบ้เนี่ยบาริตุ้ยอ่ะแล้วสรุปตู้โหตู้ญีโกบางนมาตู้เบ้หน้าနေได้ลูกอ่ะอะม่าตะเฉิงลงใส่โตနေล่ะเบ้โหบาแล้วสรุปแน่ๆนี่ပြောอ่ะแน่ดิဆက်ဆက်တိမခံဖြစ်နေတာပဲရန်လိုနေတာပဲလို့ထင်ကြတယ်။ဒါကဘာလဲဆိုတဲ့အခါသူ့မှာဖိစီးမှုမှာထွက်ပေါက်မရှိဘူး။ထွက်ပေါက်မရှိတဲ့အတွက်ဒီပြုစုနေတဲ့လူနာအပေါ်မှာသူဒီစိတ်ရောကိုယ်ပါပြုစုပြီးတော့သူမငြီးမညူပြုစုနေတော့လေသူ့မှာဒီလိုရှိတဲ့အတွက်ကြံတဲ့လူနဲ့ဆိုရင်သူအဆင်မပြေနိုင်တော့စိတ်တွေမရှိနိုင်တော့ဘူးပေါ့နော်။အဲ့တော့ငါထွက်ပေါက်ပိတ်နေပြီလားဆိုတာတွေးပါလိုအပ်တဲ့အကူအညီယူပါ။ကျမတို့အတိုင်းပြည်မှာတော့ဆရာကြီးကနေပြောပါလိမ့်မယ်ဟိုဒီလိုမျိုးပေါ့နော် help လုပ်မဲ့ association နေအများကြီးလိုနေပါသေးတယ်ကျမတို့အများကြီးစူးစမ်းရပါဦးမယ်မိမိကိုကိုမိမိကတော့ဒီပုံထဲမှာတော့ပျော်စရာလေးပေါ့နော်ဟို shopping လေးလုပ်မဲ့ဗာလေးလုပ်မဲ့အဲ့တော့ကျမတို့တိုင်းပြည်အခက်ခဲနဲ့ကျမတို့အခက်ခဲနဲ့ဒါကတော့ဟိုစံပြနမူနာပေါ့လीနော်ဟိုမထက်မဖြစ်ထည့်ရတာပေါ့အဲ့တော့ကိုလာနိုင်တဲ့ဟာခကြီးဖက်နိုင်မှာမဟုတ်ဘူးကိုတချင်းလေးနားထောင်ခြင်းသလားတငယ်ချင်းနဲ့ဖုန်းပြောပြီးရင်ဖွင့်လိုက်အမလီဟဲငါမှမအေးရောက်ဘာညာပေါ့နော်ဒါမျိုးလေးတွေပေါ့ကိုလှုပ်လို့ရတဲ့ဟာလေးနဲ့မိမိရဲ့ life ကိုဖန်တီးယူပါအဲ့တော့ဒီအခုဒီခန်းထဲမှာရှိနေတဲ့စောက်ရှောက်တဲ့မိသားစုတွေကိုလည်းအဲကျမတို့ကလေးစားတယ်အဲကျမတို့အတူယူရတယ်ရှိတယ်ဒီခါလေးကျမတွေးတယ်ငါအိမ်မှာရှိတဲ့မိအိုဖအိုပေါ့နော်အတူမနေပါဘူးဒီဒီမန်ရှာမိဘတွေကိုပြုစုတဲ့သားသမီးရဲ့ခဲကကောင်းလွန်တဲ့အခါကျတော့ဩကန်ကောင်းလိုက်တာဟိုအတူယူလိုက်ရတာဆိုတာဖြစ်ပါတယ်အဲ့တော့ဟိုအများကြီးလဲလေးစားပါတယ်ဟိုဆက်ပြီးတော့စိတ်ခွန်အားတွေနဲ့ပြုစုစောင့်ရှောက်နိုင်ပါစေစိတ်ချမ်းသာကိုချမ်းသာလည်းရှိပါစေအဲဆိုပြီးတော့ now ဒီ tips လေးတွေကိုအသုံးပြုပြီးတော့ဟိုကိုလူနာကိုတဲ့သက်ဆိုင်ရာဟာလေးကိုလုပ်နိုင်ခဲ့ရင်အဆင်ပြေပါစေဆိုပြီးတော့ကျွန်မပြောချင်ပါတယ်ဟိုဆရာကြီးကဟိုဒီမှာကျွန်မတို့နည်းနည်းရနိုင်နေပေါ့လေဟို respite care လေးအကြောင်းကိုပြောပြပေးပါလိမ့်မယ်ရှင်ဟို respite care ဆိုတာတော့စောစောပြော dementia ပြုစုစောင့်ရှောက်တဲ့လူမှာဘာတိုင်းနေတာအားကြီးဖြစ်တယ်အဲ့ဓာရီကိုရော့အောင်ပေါ့တကယ်သူပုံမှန်ဘာတိုင်းဖြစ်လို့ဆိုရင်သူ့ရဲ့တုံ့ပြန်မှုကမကောင်းဘူးဖြစ်လို့ဆိုရင်လူနာလည်းထိခိုက်တယ်ပေါ့အဲ့ဓာရီကိုရော့အောင်အတွက်အဲတက်တာအောင်ကဲပေးတဲ့နီးလန်းတွေပေါ့ဒါကတော့တခြားနိုင်ငံတွေမှာတော့ day care center တွေရှိတယ်နောက် home care center ဆိုတာအဲ့ဒီအသင်းတွေအဖွဲ့တွေရှိတာပေါ့ဟိုဒီလူနာကိုအဲ့ဒီမှာခဏပို့ထားလိုက်နေ့လည်ပဲပြန်ခေါ်လာအဲ့ဓာမျိုးဒါမှမဟုတ်တချို့ကျအိမ်နိုင်ရောက်လာပြုစုတဲ့အဖွဲ့တွေရှိတယ်ပေါ့နော်တခြားတချို့ကျတော့ကာလာတူခိတ္တသွားတာပေါ့ short stay respite care တွေရှိတယ်နောက်တချို့ကျတော့လည်းမိဆွေတွေဆွေမျိုးတွေအချင်းချင်းပြန်ပြီးတော့ပြုစုဆောက်ရှောက်တာကူညီတာပေါ့ဒီတယောက်ကကြာပြီပြုစုနေရပြီသူ့အစားနောက်တယောက်ကကူညီပေးတာပေါ့တချို့ကျတော့လည်းနိုင်ငံသားမှကျတော့သူတို့စင်တာကြီးဖွင့်ပြီးတော့အဲ့မှာဟိုအားလိုက်ရလာသလိုပဲလူနာလဲလာသူ့ရဲ့အဲကဲကဲပါလေလားသူအတွက်2ယောက်စလုံးအတွက်အစီအစဉ်နေရှိတာပေါ့အဲ့လိုမျိုးအစီအစဉ်နေလည်းရှိတာပေါ့ဒါတော့တခြားနိုင်ငံမှာရှိတာပေါ့နော်ကျွန်တော်တို့နိုင်ငံမှာလည်းဟို
တပြေလုံးတိုင်းတာမရှိပေမဲ့ initiative ပေါ့အစပြိုးပြီးတော့လုပ်နေကြတာကြာပါပြီလုပ်နေကြတာကျွန်တော်တို့ဒီမှာရွှေရောင်စည်းစာကွန်ရက်တွေရှိမယ်နောက်ဆရာဦးစောစိန်လုံးတို့ဆရာအယ်ဇိုင်းမာမြန်မာအယ်ဇိုင်းမာ association ပေါ့နော်အဲ့ဒါဖွင့်ထားတယ်သူတို့ YCA မှာပေါ့နော်အဲ့ဒါဒီ initiative စတင်လုပ်နေတာပေါ့လေအများသိအောင်ရတက်နိုင်သမျှကူညီနေတာပေါ့နောက်ပြီးတော့ဒီစီစာရေးပေါ့နော်ဒါတော့အဲဒါလီကဲအတူတူပဲအဲဒါလီကဲတွေကလည်းဒီပြဿနာတွေပဲဆိုတော့အဲဒါလီကဲအတွက်စီစာရေးဘောပိုင်းတာတွေရှိတယ်။နောက်လူမှုဝန်ထမ်းဌာနကဖွင့်ထားတဲ့ဒေးကဲစင်တာတွေလည်းရှိတာပေါ့နော်။လောလောဆယ်တော့နှစ်ခုရှိတယ်လို့ပြောတာပေါ့နော်။အဲသူတို့2013နှစ်ကနေစပြီးတော့ဆိုရင်433ယောက်တော့အဲ့လိုကဲပေးနေတာပေါ့နော်။အဲ့လိုမျိုးသူတို့ပြောတယ်။အဲနောက်ကျမ်းမိုက်ဌာနမှာလည်းအဒါလီပေါ့အသက်ကြီးတဲ့ဆရာဝန်တွေကိုကဲပေးတဲ့ဒေးကဲစင်တာရှိတယ်။ဒီလူမှုဝန်ထမ်းမှာလည်းအဲ့လိုဒေးကဲစင်တာတစ်ခုရှိတယ်ပေါ့နော်။ဒါကတော့ရွှေရောင်စည်းစာရဲ့စွန့်ပစ်ခံအဖို့ဖွားတွေကို physical ယောဂရှိတာ physical ရှိမဲ့ dimensional ရှိမှာပေါ့နော်။သူတို့ပြုစုတဲ့ဟာပေါ့။နောက်ပြီးလို့ဆိုရင်သူတို့NGO အဖွဲ့အစည်းမျိုးစုံပေါ့။အဲ့ဒါလည်းသူတို့ initiative တင်တဲ့ home for age to whatever website had through to rural development of ag တို့ဒီဒီနာမည်မျိုးစုံနဲ့ဒီပြည့်ရှူရောကြံတဲ့ ngo အဖွဲ့အစည်းတွေရောအရင်တော့မှဒါတွေလုပ်နေတာပေါ့အခုလောလောဆယ်တော့မသိဘူးပေါ့နော်အခုလောလောဆယ်ကတော့လုပ်ငန်းတချို့ကတော့ရပ်တည်နေတာရှိမှာပေါ့နော်ဒါကတော့သူတို့ partner အဖွဲ့အစည်းတွေပေါ့မြန်မာ women federation တို့ mnc cwa တို့ now war vision တို့ global vision တို့have is ဒီဒီအဖွဲ့အစည်းတွေအားလုံးကဒီ elderly care အတွက်သူတို့ပူးပေါင်းပြီးဗမာနိုင်ငံမှာဘယ်လို plan ချမလဲဆိုတာကိုသူတို့လုပ်နေကြတော့တကယ်တော့ဗမာနိုင်ငံမှာဒီ dementia အတွက်ပေါ့နော်မှတ်ဉာဏ်မိလူနာတွေအတွက်ဆိုပြီးတော့ကျွန်တော်တို့ project တခုကလိုတာပေါ့အခုတော့မရှိသေးဘူးပေါ့ဆိုပါဆိုကျွန်တော်တို့ mental health မှာဆိုရင်စိတ်ရောဂါ6မျိုးရှိတယ်နောက် epilepsy ဆိုအခုစနေပြီရှိတယ်အဲ့လိုပဲပေါ့ monitor လုပ်ဖို့ဒီ dementia ကိုလည်းလိုတာပေါ့ဒါကတော့ဒီ government ရော non government အားလုံးပူးပေါင်းပြီးလုပ်ဖို့လိုတာပေါ့နော်ဒါမှစစောကပြောတဲ့ caregiver အတွက်ရောလူနာအတွက်ရောတပြေလုံးအတိုင်းတာဖြစ်စီပေးနိုင်မှာပေါ့နော်အဲ့တော့ဒီပမာပြည်မှာရှိတဲ့ဟိုကဲနဲ့တခြားနိုင်ငံရှိတဲ့ကဲပေါ့နော်နောက်ဆုံးအနေနဲ့တော့ဒီဒမင်းရှားလူနာတွေကိုစောက်လျှောက်တဲ့နေရာမှာပေါ့နော်စောက်လျှောက်တဲ့နေရာမှာတော့အဲသူကနာတာရှိယောဂလည်းဖြစ်တယ်ယောဂရဲ့သဘာဝအရာလည်းဒီဆေးတစ်ခုတည်းနဲ့နေရပေါ့ကျွန်တော်စောက်ထဲမှာလည်းရေးလို့ဆိုရင် first line က psychosocialintervention လို့ပဲရေးလေးရှိတယ်အဲ့အဲ့ဒါ psychosocial intervention နဲ့ care treatment ပေါ့အဲ့တော့အဲ့ဒါကြောင့်ဒီ dementia လူနာတွေကိုကျူးစုတဲ့ caregiver တွေကအရေးကြီးတာပေါ့နော် caregiver တွေအရေးကြီးတယ်ဘာလို့ဆိုတော့ရေရှည်ပြည့်စုံရတယ်နောက်အပြန်အလှန်ပဲပေါ့ဒီ caregiver တွေကအကြမ်းဖက်ရေးမကောင်းရင်ဒီ dementia လူနာတွေရဲ့ပြဿနာတွေကပုံများမယ် dementia လူနာရဲ့ပြဿနာများရင် caregiver လည်းဖြစ်စီတယ်ပေါ့နော်အဲ့လိုအပြန်အလှန်ဟိုတက်ရောက်မှုတွေရှိတဲ့တဲ့ကြောင့်အခုလိုမျိုးအစီအစဉ်နေပေါ့အခုဒီအစီအစဉ်ကတော့ဒီ caregiver တွေကိုပညာပေးတာပေါ့နော်ဒီလိုအစီအစဉ်တွေလည်းနောက်အများကြီးလုပ်မှာပေါ့ Okay တချို့နိုင်ငံတွေမှာဆိုတော့ဒီ caregiver တွေကို training ပေးတာရှိတာပေါ့နော် training ပေးတဲ့ center တွေရှိတယ်အခုကျွန်တော်တို့မှာတော့အဲ့လို training ပေးတဲ့ center တွေတော့မရှိသေးဘူးဒီလိုမျိုး top ပြောတာရှိမယ်ပညာပေးတာတွေရှိမယ်နောက်ဒါမျိုးအလုံးကိုများများလုပ်ပေးနိုင်မယ်ကိုနိုင်ရလုပ်ပြီးတော့အလုံးပူပေါင်းကြမယ်ဆိုရင်တော့ရေရှည်မှာတော့ဒါထက်ပိုပြီးတော့ caregiver တွေရောဒီ dementia လူနာတွေအတွက်ပိုအဆင်ပြေမှာပေါ့နော်အလုံးကျေးဇူးတင်ပါအခုဆက်ပြီးတော့ဒီ Q&A session ကိုဝိုင်းဝန်းပြီးတော့ဟိုမိကုံးလေးတွေရှိရင်မေးမြန်းပေးဖို့ဖိတ်ခေါ်ပါတယ်ရှင်ပထမဆုံးကတော့ဒီပွဲဖြစ်မြောက်စီစဉ်တဲ့အီဆိုင်ကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်။နောက်တစ်ခုကကျွန်တော်တို့ရဲ့ speaker တွေပေါ့။လေးစားပွဲအကောင်းတဲ့ speaker တွေပြည့်ပြည့်စုံစုံတင်ပြသွားတဲ့
speaker ni yang selalu le, jono kongyu bar. Now kongyu dah ada tayau la le, saya sih ni jono dilau nampol ni, change aja, sebab wenza tayau la jare jono roya mesuim ya ni, now jono roya cipisiam ya, jono tu je tu tema. Jono aje tongje betul rupiah apa, tiga ka. Jenar dementia surat terminologi ni pada bi jenaru pelu people agak le surat sejauh. Nada cakap jenaru di ni jembar le di Alzheimer di ni jenaru di datar le melayang yang disiliri bahagian dar surat sejauh. Nampak mabi mah lesi jenar dementia atau geriatric care situation mah. Update. Permasalahan dementia sudah sangat lama. Tadi century dia Latin word kan ini sentral lah, barai. Di sura atau jenar apa? Oh, against. Dementia sura main. Ah sura state. Latin ni meaning mah. Ada barai sura sangat. Out of mind. Ah. Jono dementia sudah terminologi itu tunggal. Dalam lo erau jono nabi, pinjaman ni ada dia. Nabi mah, oh ni mah, tadi century lah mah, jah Greek, jono ni ya pinjaman ni ya, ese matter of brain supaya tu lah, orang orang ni sama lah supaya tu lah tamat je lah. Dalam jono lo dementia sudah termka, siapa yang bawa mahupu, yuto ni le, lumba mahupu sudah. Emi-emi itu jenar, jadi emi-emi jenar itu sesangai lekang apa? Aitai mac jenar biar biro, tamai jauh biar lila lekang jenar. Tercuri mac, macau ni wujud ni wenlu so biro, jenar orang orang pah biro wujud orang tau biro, biar jauh tuar le lula siemau. Emi itu jenar itu, oh sangat kira le jenar tu iba. Dalam era itu le, oh Juga yang biri aja, dementia di nautaknya juga. Ada ciri yang tu lulu kita awal supaya post information ni jaga. Ayat nampai mama, jangan orang dementia u nampai mama, dementia precox supaya jangan orang braille ngani biro. Oh, se ngaya juga ni lama jangan orang sabiro, kuatuk ba. Balas orang ngaya ni leh. Diorang pilih najis siapa leh so, era nausong no jono ru psychiatry ya, schizophrenia so, terminologi jauh no. Nau bayi mama deka, dementia o jono ru, oh ICD siapa ini ni ada dia, ese metal neuro psychiatric disorder so biar tak kue ba. Tak ayu kue yang ni biro, dementia ya terminologi ya, ese burden, ese stigma so biar usah dekua, jorom memang pilih buah lah. Aibian buara, jenaruh bema bobi atau tensia leh so, jenaruh Alzheimer Association Conference, ni ni hanya 12 mah, dikaisau, dalam memang seni piye kajar, stigma atau piapu so campaign ni, aibian sahaja, aibian campaign sahaja kajar oma, dementia so leh tamga, tungen lah, mah tungen lah so, tercah terminologi itu tu juicha buara, kaya mah juicha mah nausong jaro dementia oe, yang video Kerja video, aitaya mah, Alzheimer tada, Alzheimer mahode dementia tada ku, kau bicaroru, aku lesi bicaroru, ICD mahau, DSM mahau, tunggu apa? Ada bicaroru bama api mahau, di sekeluar apa, orang sabo lah. Bicaroru dia, bicaroru amya apa, siapa niya? Oh, ini ya ni video jual ada kerja, ini ya sejajar ni mana Korea papi dah. Jenaruh bermabih mah di tengah bian surai sekeluarga, ini wakil dia sabi tunggal sejajar ni sekeluarga bola barai. Cuba ya kau mungkin mah jenaruh sejajar ni tulah siaroi itu naratu kijan, nautecha oh ni sejajar ni mah le jenaruh teromemia tengah bian yoga surau, oh tunggu juga. Takah jenaruh sabi ni bermau. Dari atau memia, botol apa? Nampai mah, jenaruh tapi ye, suah ni, pinjai tanah atau de,
ဆိုတော့ထုတ်တဲ့စာပေတဲမှာကျွန်တော်မြန်မာဆွဲဆောင်ကြတဲ့မှာလဲဒီစကလုံးကိုတငယ်ပြန်ဆိုပြီးရဲတုံးနေပါနောက်ကျွန်တော်တို့ဝေါ်ဟာရပြည်တယ်နေတက်တူဝေါ်ဟာရပြည်တယ်နေနောက်ဆုံးအခုအထောင်963ခုနှစ်ကနေစပြီးတော့ကျွန်တော်ထုတ်တဲ့မြန်မာဟိုပြည်တယ်အချင်းချုပ်တွေမှာလဲဒါတွေနှစ်စဉ်နှစ်စဉ်ဒီဟာတွေ အဲ့တော့ကျွန်တော်တို့2027တော့recent ထုတ်တဲ့အထဲမှာလဲကျွန်တော်တို့ဒီတငယ်ပြန်စကလုံးကိုပဲအသုံးပြုခဲ့ပါဒါတော်တော်လို့ကြီးကျွန်တော် definition မှာအဲ့တော့ကျွန်တော်တို့ဒါဟိုသိအောင်ကျွန်တော်ပြောပြတာအဲ့တော့ကျွန်တော်တို့ဒီ အဲဆိုင်မာဒီကိုလောက်တာအဲ့ဒီမှာကျွန်တော်တို့ဒီဟိုဖေဂျိုဟိုမရရအောင်ဖြစ်တာ2005 Love, Compassion and Care ဒီအသေးပဲကိုဖွဲ့ဆိုတဲ့အနေနဲ့ဒါသင်္ကေတအနေနဲ့ကျွန်တော်တို့သတ်မှတ်ခဲ့တာပါအဲ့တော့ဒါကိုကျွန်တော်ဒီနေ့လဲတရားကိုအသိမှတ်ပြုတဲ့အတွက်ကျွန်တော်အသိမှတ်ဆိုဆေးရှင်းအနေနဲ့အကုန်ယူပါတယ်လို့ပြောချင်ပါနောက်ဗမာပြည်ရဲ့အပ်ဒိတ်ဗမာပြည်ရဲ့အပ်ဒိတ်ကတော့ဓမေရှားရဲ့မဟုတ်ဘူးကျွန်တော်ဂျီရက်ထရစ်ကဲအနေနဲ့ဗမာပြည်မှာဒါအားလုံးသိတဲ့အတိုင်းပါပဲအဖွားတ
Christians ye home su janaru di little sister home bo le tai myu lan little sister home twa chi bi de ka ja lo buddha ba da rai ko ko wa ho apho bwa de saung shao pho so tu ko rai u saung pi lo 1955 a ni pi tu ko rai u si pi lo thana 5 khu janaru ta thong nge ye paung te ye pakhok khu ye yang gung nhe si gung ye now nago mula main gung ye tu lo khe ba a lo ကျွန်တော် ကိုယ် တိုင် လည်း အခု နှေး စီ ကုန်း မှာ မှုဆောင် တရား အနေနဲ့ တာဝန် ယူ လုပ် ပေး နေ ပါတယ် အဲ့တော့ ဗမာ ပြည်မှာ အဲ့လို တခြား ဌာန တွေ ရော ရှိ ပြီ ကျွန်တော်တို့ အရင် တုန်းက ဟိုနေ ကျွန်တော် census ကို ကြည့် တဲ့ အခါ ကျတော့ ဟိုနေ ကို ကျွန်တော် 82 ဌာန တကြီးရွယ် ကို စောင့်ရှောက် ရေး ကြီးရ တွေ ရှိ ပါတယ် အခုတော့ 150 လောက် ရှိ ပါပြီ အဲ့တော့ နိုင်ငံတော်ရဲ့ support က ဒါ ကျွန်တော်ဖေကာရပြောတာပါအရင်ပြီးခဲ့တဲ့ဟိုအစိုးရလက်ထက်တုန်းကကျွန်တော်တို့တနှစ်ကိုဌာနတစ်ခုကိုငါငွေကြက်9000ထောက်ပံ့ပေးပါတယ်အခုတော့ကျွန်တော်တို့တက်ကြီးရအုပ်တွေရအသက် 哦,demensia case တွေကဒီလောက်နဲ့လုံးဝမလုံလောက်ပါဘူး။နောက်အားလုံး estimation ကတနှစ်မှာဒီ demensia ဖြစ်တဲ့လူတွေကအနည်းဆုံး35000လောက်ရှိပါတယ်။ဒါအေးစေး great burden။အဲ့တော့2025ဆိုလို့ရှိရင်တန်တရာ90 ပွဲစည်းတွေအားလုံးကဒူရေးရှိုးကိုတက်ဆိုင်ရပေါ်လစီဘိတ်ကားတွေကိုပို့လုပ်နေတယ်။အဲ့ဒါပါလဲဆိုတော့ဒမန်ရှာပလန်နော်ဟိုကျွန်တော်တို့နေရှင်နယ်ဒမန်ရှာပလန်ဆိုပြီးတော့ဆွဲခိုင်းတာကိုကျွန်တော်တို့လုပ်ပါတယ်။ဒါအောင်လို့ကျွန်တော်တို့ကဒီအပိုကေးစီများများလုပ်ပြီးတော့ကျွန်တော်တို့ဆောင်ရွက်ကြတာပါ။အဲ့တော့ဒီဆောင်ရွက်တဲ့အခါမှာအားလုံးဖုလ်ဖိပြတ်သွားတာ ကျွန်တော်တို့ဂျပန်ဖုလ်ဖိပြတ်သွားပါပြီ။နောက်တိုင်ဝမ်လုတ်ပြီးသွားပြီ။ကိုရီးယားလုတ်ပြီးသွားပြီ။ကျွန်တော်တို့မနစ်ကကျွန်တော်တို့စင်ကာပူလုတ်ပြီးသွားပါပြီ။ကျွန်တော်တို့ event UK တိတ်မလုံနိုင်သေးပါဘူး။အမေရိကမလုံနိုင်သေးပါဘူး။အဲ့တော့အဲ့မှာသွားပြီးကျွန်တော်တို့ leader ကွင်းရတဲ့ခါကျတော့တော်တော်ကြီးတို့တွေ active participate လုပ်နေပါ။အဲ့မှာကျွန်တော် collaboration ကဆိုတာဥတင်ဦးပြောသလိုပါပဲ။
biopsychosocial demographic ကျွန်တော်တို့က public ကော government ကော NGO ကော now family ရော now caregiver အကုန်လုံးပါဖို့လို့ပါဒါမှမဟုတ်ကျွန်တော်တို့ဒီလို function လုပ်တဲ့အခါမှာကျွန်တော်တို့တွေပွဲလို့ရင်လည်းဒီတိုင်းပါပဲဆရာဝန်တွေတက်ကြွတဲ့ professional တွေပါတယ် nurse တွေပါတယ် allies medical group တွေပါတယ် now family တွေပါတယ် caregiver တွေပါတယ် expertise တွေကျွန်တော်တို့အကုန်လုံး input လုပ်ပါတယ် now အခုဝန်သားတွေကနောက်ဆုံး message ပေးတာ2023ဟိုနေ့အနေနဲ့ report ထွက်လာပါပြီကျွန်တော်တို့ dementia အထူးဖြင့် Alzheimer အတွက် vaccine ရ study ပြီးတဲ့ကနေပြီး experimental state ကိုသူတို့ paper တစ်ခုထွက်လာပါပြီတကယ်လို့များအောင်မြင်သွားမယ်ဆိုရင်တော့ဒါ is a preventable vaccine ကိုကျွန်တော်အသုံးပြုနိုင်ပါအားလုံးကျေးဇူးတင်ပါတယ်နောက်တစ်ခုကခွင့်လဲတောင်းညင်ပါတယ်ကျွန်တော်တို့ဟိုဗမာပြည် Alzheimer ဟို Alzheimer Association မြန်မာကျွန်တော်1955ခုနှစ်တည်းက form လုပ်ပါတယ်ကျွန်တော်တို့တရားဝင် register လဲလုပ်ထားပါတယ်ရွှေရောင်စည်းစာပွဲဆိုပြီး now world ဟို Alzheimer Association မှာလဲပွဲဝင်နံပါတ်64အနေနဲ့ကျွန်တော်အသိအမှတ်ပြုပြီးတော့ဆောင်ရွက်နေပါကျွန်တော်ရဲ့ဥတီချက်ကလည်း education sharing of knowledge now family training caregiver training နဲ့ now ကျွန်တော်တို့2018တုန်းက survey တစ်ခုလုပ်ထားပါတယ် dementia နဲ့ပတ်သက်ကျွန်တော်တို့ဒီမှာ moral township အနေနဲ့လုပ်ပြီးတော့ home based care နဲ့ sharing of the caregiver system ကိုကျွန်တော်တို့ဆောင်ရွက်နိုင်အောင်ကျွန်တော်တို့လုပ်နေပါနောက်ဆရာမကြီးတို့ဒီက lecture အမှားတော့တပတ်ကြာ caregiver တွေကိုပေးရမယ် lecture တွေပါဒီ2နာရီနဲ့ပေးတဲ့ဆိုတာကျွန်တော်ချီးတဲ့ချီးကျူးပါတယ်ဂုဏ်ယူပါတယ်နောက်တစ်ခုကဒါ caregiver တွေနေနဲ့လည်းအများကြီးအသုံးဝင်ပါလိမ့်မယ်လက်တွေလည်းအသုံးချဖို့လိုပါတယ်ကျွန်တော်တို့ training မှာလည်းဒီအရေကိုဟို share အသုံးဝင်ပေးပါလို့ကျွန်တော် request လုပ်ပါတယ်အားလုံးကျေးဇူးတင်ပါအဆရာမနဲ့ဆရာရှင်ဟိုကကျမကတော့ဟိုမေပေါ့နော်အာဘက်ကစင်ဖြစ်နေတဲ့မေမေကိုပြုစုလာတာ5နှစ်လောက်ရှိပြီပေါ့နော်အာဆရာမကစိန်နဲ့တောက်လျှောက်ပြလာတာပါအာဆရာမကစိန်အာပေးတဲ့အကြံဉာဏ်လေးနဲ့တောက်လျှောက်အာမေကိုပြုစုပြီးနေလာပေးပါတယ်အာဒါပေမဲ့နှစ်တည်းကြာလာနေမြတ်ဟိုမေကြီးရဲ့ခြေနေကအာတော့တော်လေးဆိုးလာပြီပေါ့နော်အခုနဆရာမနဲ့ဆရာနဲ့ပြောသလိုမျိုးအရေကိုလည်းတိုက်လို့တော့မရတော့ဘူးအရင်ညင်းဆန်တယ်အစာလည်းအရင်ညင်းဆန်တယ်အဲ့တော့ဟိုဆရာမစိန်အကျမတို့သုံးသက်ပြထားတာရရောနောက်ကိုတိုင်းလည်းပြုစုနေတဲ့သူဖြစ်တဲ့အတွက်နောက်လနေငယ်ဒါမှမဟုတ်လည်းနှစ်လည်းဖြစ်လည်းဖြစ်နေမှာနော်အဲ့အတွင်းမှာတော့အမေကအစာပိုက်ရေပိုက်ချစ်စီအထက်ရတော့မယ်လို့ပေါ့နော်ကိုလည်းနေ့စဉ်ပြုစုနေတဲ့အခါကျတော့လीမှန်တော့မှန်မိလာတယ်ဆရာမကလည်းဖြစ်လာနိုင်နေတော့ညီမတို့ဆိုပြီးပြောထားပါဘူးပေါ့နော်ဟိုဟာလीကျမသိချင်တာကတော့အမေကကျတော့နည်းနည်းအကျန်းသားထဲမှာလည်းပါလာတော့အဲ့လိုပိုက်တယ်ဆိုရင်ဆွဲဖြုတ်ပြပေါ့နော်အဲ့တော့ဟိုဆရာမနဲ့ဆရာနဲ့ကုလာခဲ့တဲ့ရှေ့ရာဒီ patient တွေလည်းအများကြီးရှိခဲ့တာပဲဆိုတော့လीအဲ့လိုပိုက်တေပါတွေဘယ်လိုဘယ်လိုမှ no choice ဖြစ်သွားလို့လောက်ရတဲ့အခါမှာသူဆွဲဖြုတ်လိုက်တဲ့အခါမှာဘယ်လိုတွေဖြစ်နာနိုင်လဲပေါ့နော်အဲ့ဒီအချိန်ကြီးရောက်ရင်ကျမတို့ကဒီဘက်ဝင်သလောက်လေးနဲ့ပဲထားပြီးတော့လည်းနေတင်လိုက်သလားဒါမှမဟုတ်ဟိုပေါ့နော်အဲ့လိုပဲဟိုပိုက်တေပဲထိုးထည့်ပြီးတော့ပဲအဲ့အဲ့အချိန်ကြီးကိုပဲရုံရံဆန်ခတ်ကိုပဲထိန်းချောင်းပြီးတော့ပဲနေရမလားပေါ့နော်အဲအဲ့လိုမျိုးတွေကမကြခင်မှာလဲဟိုဖြစ်လဲဖြစ်လာနိုင်တာဆိုတော့လीအဲကျွန်မမေးခွန်းလေးမေးကြည့်တာပါအဲဆရာမတို့ရှေ့မှာဆရာတို့ရှေ့မှာကုခဲ့တဲ့ patient တွေမှာရောအဲ့လိုရှင့်လဲရှိကောင်းရှိခဲ့မှာဆိုတော့လीနော်ဟုတ်ကျေးဇူးပါအဲ့တော့ကျွန်တော်ထင်တော့လीအဲဒီမှာဒီနိုင်ငံမှာတော့ဆောဆရာမပြောသွားတယ်ဘယ်လဲပါပါထဲမှာလဲပါပါကိုယ့်ရဲ့ဆန္ဒကိုကိုယ့်ရဲ့ဝေပေါ့နော် mental health ကျွန်တော်တို့တခြားနိုင်ငံမှာဆို mental health aid ဆိုတာရှိတယ်အဲ့ဒီမှာဆို advance way လို့ခေါ်တာပေါ့သူ့ရဲ့ဆန္ဒအဲ့ဒါတော့သမီးကပုံသိမှာပေါ့သူအဲ့ဒါကိုကပထမဆုံးအလေးထားမှာနော်သူသူကအိုးငငယ်တော့သူပြောပြတာတွေပဲပြန်စဉ်းစားကြည့်ပေါ့သူကြီးလာတဲ့ခါကျရင်ဘယ်လိုနေထားနေသူနေခြင်းတယ်သူဘဝကိုဘယ်လိုအေးအေးဆေးဖြတ်တန်းခြင်းတယ်
ဟုတ်မှာဆိုတော့ကျွန်တော်အနေနဲ့ကျွန်တော်ကြည့်မှာဆိုတော့အဲ့လိုမျိုးဟာဆိုစိတ်ရှုပ်တာပေါ့နော်ကျွန်တော်ရေးမယ်ဆိုရင်တော့အလောက်ချင်းနေမှာဆိုရင်တော့မလုံပါနဲ့ဆိုတော့ရေးပြီးတော့ထားခဲ့မှာပေါ့အဲ့ဒါကိုတစ်ချက်ထည့်သွင်းစဉ်းစားမှာပေါ့နော်ဒါတော့ကိုဆက်ပြီးတော့ဟိုခက်ခဲတဲ့ပိုက်တွေထည့်တာဆွဲဖြုတ်ထည့်ဆွဲဖြုတ်ထည့်ဆိုသူတက်တာအိုက်ပြန်မှန်းတယ်သူမလိုတဲ
စဉ်းစားဖို့လိုပါပေါ့ဒီမှာတော့အဲ့လိုမျိုးကြိုရေးထားတာမျိုးအဲ့လည်းမရှိဘူးအဲ့ mental capacity အဲ့ဆိုတာလည်းမရှိဘူးပေါ့နော်မရှိပေမဲ့ဒါပေမဲ့ကိုယ့်ရဲ့လူနာဆိုတော့ကိုကအသိဆုံးကိုဆုံးဖြတ်လို့ရတာပေါ့နော်အဲ့တစ်ချက်စဉ်းစားဖို့လိုတာပေါ့ဒါကကျွန်တော်မြင်တဲ့တစ်ချက်ပေါ့နော်ဆရာမလည်းထပ်ပြောပေါ့ဒီဟိုတမိမဲတဲ့ဒီဟိုအချက်ကလေးပေါ့နော်အဲ့ဒါကဒီအချိန်လူနာရောက်လာတဲ့အခါမှာဒီအဆင့်ရောက်လာတဲ့အခါမှာမိသားစုတိုင်းနောက်ဆရာဝန်ဘက်ကရောအကြံပေးရတာရောပေါ့နော်ဟိုတစ်ဖက်ကအဟိုခက်ခဲတယ်လို့ပြောရမှာပေါ့နော်ဘာလဲဆိုဆုံးဖြတ်ရတာနိအဲဆိုတော့အဟိုကျမတို့အရေးကြီးဆုံးတာဆရာပြောသလိုပဲသူ့ရဲ့ will ကိုကျမတို့က respect ပေးရမယ်ပေါ့နော်တခါလေကြာရင်အဲ့အပိုင်းလေးကလည်းသူပြောခဲ့တာရှိချင်မှရှိတာဟုတ်နော်ဟိုသူစိတ်ထားမှလည်းတွေးမိချင်မှတွေးမိမယ်ပေါ့နော်အဲ့ဒီခါကျတော့တခါလေတချို့ကတော့ပြောရတာဟိုအများစုပြောကြအော်ငါတေးရင်နော်ဟိုဟာမလုံနဲ့အတူပါမလုံနဲ့ချက်ချင်းချအဲဒါမျိုးလေးတွေကတော့အများစုပြောတတ်ကြတယ်နောက်တစ်ခါကျတော့ဟိုအသက်ရှူပိုက်တွေပါနေငါမထဲနဲ့ပေါ့နော်အဲဟိုလိုမနှိမ့်နဲ့ဒီလိုမဲ့ဒီ dementia နဲ့ပတ်သက်လို့ရှိရင်ရောပေါ့ဒီဟာမှာနှကောင်းပိုက်ဆိုတဲ့ဟာမှာရိုးယောဂာအနေနဲ့တော့ဟိုပြောကြပေးမယ်ဒီရဲ့ဟာကဟိုပြောထားခဲ့တာတော့နည်းနည်းရှားမယ်ထင်တယ်ပေါ့နော်အဲ့တော့အားကြောင့်ကျွန်မပြောတာဟိုကနဦးအစမှာကျွန်မတို့ကဓာလေးတွေဒီတချို့ချိန်လေးတွေမှာဟိုပေါ့သူအခြေအနေပေးလာတဲ့အခါမှာနည်းနည်းလေးဟိုဆွေးနွေးထားဖို့လိုတယ်ဆိုတဲ့ဟာလေးအဲ့ဒါကြောင့်ကျွန်မရှေ့မှာတမင် highlight လုပ်ပြီးပြောတာပါအဲ့တော့တမီးဟိုရဲ့ဒီလူနာကဒီလိုအခြေအနေဖြစ်လာပြီဆိုရင်အရေးကြီးဆုံးကဘာလဲဆိုတော့လူနာဒီကိုပြောထားတာလည်းမရှိဘူးဆိုလို့ရှိရင်မိသားစုอ่ะပဲအဲ့တော့အဲ့မှာလဲတကူကနိုင်ငံညာရဲ့ practice နဲ့ကျမတို့ practice နဲ့ကွာတယ်နိုင်ငံညာ practice မှာကြတော့သူကဒီရဲ့ဟာဒီmedical team ကနေပြီးပဲအကောင်ဆုံးလူနာရဲ့ will ရှိတယ်ဆိုရင်အဲ့ဒီပုံမှာ base လုပ်ပြီးတော့ team ကဆုံးဖြတ်ပေးတဲ့အတွက်ဘာတကူကောင်းလဲဆိုတော့မိသားစုမှာ guilt တွေဒီဝင်နေရတာတွေနေတာပေါ့နော်ဒီတာဝန်ကိုဒီကယူပြီးအော်ဒါ team ကသူတို့ဒီအတက်ကြမ်းနားလဲဆုံးပဲသူတို့ကမိအတွက်အကောင်ဆုံးဖိအတွက်အကောင်ဆုံးဖြစ်အောင်ဆုံးဖြတ်ပေးတယ်အဲ့အတိုင်းကလိုက်နာမယ်ဆိုတော့ကို့အပေါ်မှာဒီဟာညော့တာပေါ့နော်သို့တော့ကျမတို့စီမှာအဲ့ဒါမရှိဘူးမရှိတဲ့အခါကျတော့အဲ့ဒါဆိုရင်အမေကလည်းဘာမှသူ့ wish ကိုသူမပြောနိုင်တော့ဆိုရင်ကို့ရဲ့ညီကိုမောင်နှမတွေအနေနဲ့တိုင်ပင်ရတာအဲ့မှာမှမောင်နှမ၄ယောက်ရှိရင်တခါလေကျမတို့ရိုးရိုးပေါ့နော် dementia လူနာမဟုတ်ပဲဖြစ်စီတွေ့ရတတ်တာပိုက်ထည့်ရမယ်ခိတခဏအသက်ဟိုလောက်ဖို့ဆိုရင်ဟိုနှစ်ယောက်ရှိရင်ဒီဘက်နှစ်ယောက်နဲ့ဟိုနှစ်ယောက် yes ရယ် no ရယ်ကြားမှာကျမတို့ဖြည့်ရှင်းရခက်တဲ့ဟာတွေလည်းရှိတယ်ပဲဒါပေမဲ့ခြုံပြောလိုက်ရင်တော့ဒါအရင်ဆွေးနွေးရမှာပေါ့နော်ဆွေးနွေးပြီးတဲ့အခါကျတော့ပိုက်ထည့်မလားဘာလို့လဲတစ်ဖက်ကမထည့်ဘူးတော်ပါပြီအမေလည်းတနာပါတယ်ထုတ်ချီသွင်းညီလို့ပြောပေမဲ့တကယ်တမ်းအစာလည်းမဝင်ရေလည်းမဝင်ဟိုဖြစ်လာတဲ့အခါကျရင်ဒါကိုကြည့်နေရတဲ့ဟိုကဒီတော်တော်လေးဒီဒဏ်ခံနိုင်မှုမလွယ်ပါဘူးတော်ရုံဟောင်းအဲ့ခါကြာရင်တခါကျမအတွေ့အကြုံရတယ်အရာထည့်လိုက်ပါတော့မယ်ဇမရေနေပါစီတော့ရတဲ့လောက်ပေါ်ဆိုတာဖြစ်သွားတာပေါ့နော်ဆိုတဲ့ခါကြာတော့အဲ့တော့ဒါပေမဲ့ဘလို့တွေးရမလဲဆိုတော့အခုသမီးတို့ဒီရဲ့ဟာဒီဟိုဆွဲထုတ်မယ်ဘာညာဆိုဟုတ်တယ်ဆွဲထုတ်လိုက်ပြန်တက်လဲဆိုတော့တခါလေးဆေးရုံတရက်ထဲ300ရောက်တယ်တို့နောက်တစ်ခါ risk များတာပေါ့အိမ်မှာပဲဟို home visit နဲ့ခေါ်ထည့်တယ်တို့ဘာလို့တကယ်ကြာရင်ကျမတို့ကနှကောင်းပတ်ရဲ့ဟာဒီဆေးဖြစ်တဲ့နေရာမှာရှိရလားဆိုတာတကယ်တော့ဓာတ်မှန်နေပါတယ်ပြန်ရိုက်တယ်ဘာလို့ဆိုတော့ထည့်လိုက်မိလို့ရှိရင်အစာဟိုဖြစ်တော့ဆုတ်ထဲရောက်ပြီးဖြစ်တာတွေဒုက္ခရောက်တာတွေများတော့အဲ့ခါကြာရင်လဲဟိုစိတ်မကောင်းနေဖြစ်ကြပြန်အောင်ဆိုတော့အဲ့တော့အရေးကြီးဆုံးအချက်ကတော့စုပေါင်းတိုင်ပင်မှာအဲသူ့အတွက်ဆုံးဖြတ်ချက်တစ်ခုကိုချပြီးဆိုရင်လည်းထဲ့တာမထဲ့တာချပြီးဆိုရင်ဒါသည်ဒီအချိန်မှာအမေအတွက်အကောင်းဆုံးလို့ဆုံးဖြတ်တာဖြစ်တဲ့အတွက်ဒီရလာတဲ့ကောင်းကျိုးဆိုးကျိုးကိုငါတို့သည်မျှော်လင့်ထားရမယ်အဲ့ဒီအတိုင်းကိုလက်ခံမယ်ဆိုတဲ့ဟာပေါ့နော်အော်ပြီးရင်နောက်တစ်ခုကဒီဆုံးဖြတ်ချက်တည်းလဲဥမာပေါ့အခုဟိုအမေလဲပိုက်တယ်မကြိုက်သူ့ရဲ့အချိန်လေးလဲနှီးလာပြီဆိုတဲ့ခါကျတော့ဟိုရတဲ့လောက်လေးပဲတခါလေးသူရေစားတဲ့ပုံလေးပါဝင်ဟိုသုံးဆုံးဝင်လဲအမြတ်အဲ့ကြလို့ရှင်လဲရေအစားဟိုအချိုရေလေးပေါ့ဂလူးကို့စ်မကြအောင်ဆိုတာမျိုးတခါလေး ensure လေးဟို
20cc 30cc လောက်လေးဝင်သွားတာလည်းရှိမယ်ပေါ့အဲရတဲ့လောက်ပဲဆိုတော့ဟာတခါလေးကြာရင်လည်းတချို့ရက်လေးတွေမှာကိုယ်အဆင်ပြေ trip လေးထည့်ပေးမယ်အော်ငါတို့တော့ဒီလိုလေးပဲအမေတက်တောင်းတတ်တာရှိပါစေတော့ဆိုပြီးတော့ဆုံးဖြတ်ခဲ့တယ်ဆိုရင်လည်းဘာတစ်ခုတွေးရမလဲဆိုတော့ခုနဆုံးဖြတ်ထားတဲ့ဟာဒီအချိန်မျိုးငါတို့ပြန်ပြောင်းလို့ရသေးတယ်ခုန process ပေါ့အဲဘာမှမဝင်ဆိုကြည့်ပြီးတော့တတိပိန်လာနှစ်ပတ်လောက်ဆိုတော့တော်ဟိုဟိုဟာဖြစ်လာပြီလေအစာမွေးအဲ့ခါကြားလို့ရှိရင်ကိုယ်စိတ်ထဲမှာ ငါတို့လောက်တာမှန်ရဲ့လားမှားပြီလားဘယ်လိုလောက်ရမလဲဆိုတော့ဝင်လာမှာပဲအဲ့အဲ့ခါကျရင်လည်းငါတို့အချိန်မြေးပြောင်းလို့ရတာပဲဆိုတဲ့ဟာပေါ့နော်ဒါကကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာပြင်ဆင်မှုကိုပြောပြတာပါနှစ်တစ်ချက်ကတော့ဟုတ်ပြီနှာခေါင်းပိုက်ထဲတဲ့ခါမှာကျမတို့အတွေ့အကြုံတွေပေါ့ကျမတိတလောက် limited အတွေ့အကြုံပေါ့နော်ကျမဒီ practice လုပ်ခဲ့တဲ့ဟာအဲ့တော့အစောပိုင်းတော့ဟုတ်တယ်ဟိုဘာလဲဆိုတော့နည်းနည်းချုပ်ရတာလေးတွေရှိတယ်ဘာလေးတွေရှိတယ်ဒါပေမဲ့ဟိုတော်တော်များများကလေကြာလာတော့လေသူကလေရိုးသွားတော့လေ ဒီအစပိုင်းတော့ဟုတ်တယ်ပေါ့နော်ပြီးရိုးသွားတဲ့ခါကျတော့သူကအဲ့ပိုင်းကိုတိတ်အရန်ဟိုဘာခေါ်မလဲဆိုတော့စိတ်မရှုပ်တော့ဘူးပေါ့သူဟိုရုပ်စုဖြစ်သွားတယ်အဲ့လိုမျိုးဟာလူနာတော်တော်များများယာနှုံးမှတွေ့ရတတ်တယ်ဒါပေမဲ့ပြုတ်လာဆိုရင်ပြုတ်တယ်အဲ့ကျတော့တမင်တကာစိတ်ရှုပ်လို့ဒေါသထွက်လို့ဆွဲထုတ်တာမဟုတ်ဘူးခါလေကျရင်နှာချီလိုက်တာတို့ဒီနာလေးမှာ plaster လေးကတော့ရားတော့အဲ့လိုလေးပဲပေါ့သူ့မှာသူကဒါနှာခေါင်းပိုက်သူ့အတွက်အကျိုးရှိဖို့ပေးထားဆိုတာမသိတော့လေဒီလိုပဲရားပြီးတော့ဖြုတ်မိသွားတာမျိုးပေါ့နော်ဆိုတော့ဟို သူတို့ဘာသူဒါရှိလို့ရှိမှမသိတော့တဲ့အခြေအနေမျိုးလေးဖြစ်သွားရင်အခုပြောတဲ့ဒီဟိုမတော်တဆဖြစ်သွားတာလွဲလို့အဲသူတို့ဒီလက်ခံသွားတဲ့ယာနှုံးကတော့ပုံများပါတယ်နောက်တစ်ခုကအရန်ခုန FTD လို့ပြောတဲ့တိုက်ပေါ့နော်ဆိုတော့အဲ့လိုမျိုးမှကြာရင်ကြာတော့တအားခက်တယ်လူနာရှင်ကိုယ်တိုင်ကလည်းမယုံကြည်ဘူးအဲခဏခဏဒီလိုမျိုးဆိုရင်တော့ကျမတို့ pack ကျုပ်ပေါ့ နော်အဲ့တော့ပက်ကျူဆိုတာဘိုက်ကနေပြီးတော့ဆိုင်ရနေပြီးတော့ဒီပါကစ်တန်ဆက်ဟိုပါနော်ဒီအင်ထရိုဂက်စတိုစတမီကျူဆိုတဲ့ဟာလေးလုပ်လို့ရပါတယ်အဲ့ခါကျရင်တော့သူတို့ကဒီနှာခေါင်းလောက် မျက်နာကတော့sensitive ဖြစ်ဆုံးနေရအောင်နော်ကြံနာကကျတော့သူတို့ကျမတို့အတွေ့အကြုံကြအဲ့ဒီဟာကတော့သူတို့တိတ်အရန်ဟိုမှာမဖြစ်ဘူးရှာရှာပါပါကျမတယောက်ပဲ အဲ့ဘဘကြီးတုံးကကြတော့ဗာလဲဆိုတော့ဒီလိုပဲသူယုံရင်းခံရင်တဲ့သူထုတ်လိုက်တာမှာဒါပေမဲ့အဲ့ဒါအန်ဒီယံမရှိဘူးပေါ့နော်သူကပိုက်အရင်လေးကကြံတာဖြစ်တဲ့အတွက်ဆိုတော့အဲ့တော့ဟိုအဲ့လိုလေးရှိရင်နောက်ကကြတော့အဲ့ပက်ကျုလေးကိုကြတော့ကျမတို့ကဗာလေးလုတ်လို့ရလဲဆိုတော့ဟိုဘိုက်စီးလေးလိုမျိုးလေသူအပေါ်လေးအုပ်ထားလိုက်တဲ့ခါကြတော့သူတို့စိတ်ထဲမှာဒီရှုပ်တဲ့ဟာဒီနားမှာတိတ
ားစုကခဲလုံးနိုင်တဲ့ပုံမှာလည်းမူတည်တယ်။သမီးတို့ဆိုရင်စမမှတ်မိပါတယ်။အခုဒီလိုလေးကြည့်တော့ပြန်မှတ်မိတယ်။အရန်ကိုကျွန်မခုနပြောတဲ့အုပ်စုထဲမှာပါပါတယ်။ဘာလဲဆိုတော့အရန်လေးစားရတယ်။စိတ်ထဲမှာအတုတွေယူနေရတယ်။ဘာလဲဆိုတော့တို့အမေအတွက်ကိုဟာလုံးရင် question လေးတွေဟိုတို့ဒီပြည့်စုံတဲ့ကာလမှာဟာလေးတွေသူတို့ကိုယ်တိုင်လည်းလိုက်ဖတ်တယ်အဲအဲ့တော့ကိုကလည်းအကြံဉာဏ်လေးမှာဟိုဒါလှေနံဒါထက်မဟုတ်ဘူးလေနော်ဆိုတော့ဒါလေးနဲ့အဆင်ပြေမလားဟိုဟာလေးနဲ့အဆင်ပြေမလားဟိုစီဝင်းကအစပါအစပေါ့နော်ဆိုတော့အခုကျမဒီလိုလေးပြောတော့မှတ်မိပါအဲ့တော့ဒီရဲ့ process မှာခုနပြောသလိုပဲပေါ့နော်ဒီကိုလောက်တဲ့ဆုံးဖြတ်ချက်တည်မမှားဘူးသူ့အတွက်အကောင်းဆုံးဖြစ်အောင်လုပ်ပေးတာဖြစ်တဲ့အတွက် guilt ဟိုကမဖြစ်ပါနဲ့အဲဒီအဲ့လိုဟိုပြောပြချင်တာပါနော်ဟုတ်ဟိုကဆရာတို့ဆရာမတို့အားလုံးလည်းအချိန်လဲလင့်နေပြီပေါ့နော်ဒါပေမဲ့စိတ်ထဲမှာကျွန်မဒီ burden ကြီးတွေကိုနားထောင်ပြီးတော့အရန်ကိုဟိုလောက်ချင်တာတကူကတော့မဖြစ်အောင်ဘယ်လိုနေကြမလဲဟုတ်ကဲ့ဘယ်လိုမျိုးကာကွယ်ရင်ဆရာပြောတဲ့ preventive vaccine ဆိုတာက very very trial stage မှာပဲရှိသေးတယ်ဆိုတော့အခုလုပ်လို့ရနိုင်တဲ့ preventive measures လေးတွေပေါ့နော်အဲ့ဒါတစ်ချက်နောက်တစ်ချက်ကတော့ကျွန်တော်တို့မှာ stage တွေကတော့dementia ကို2 to 7 year မှာပဲဟာဆိုရင်နှစ်နှစ်လောက်ကြာတယ်ဒီလို stages တွေကိုလူတိုင်းလူတိုင်းကဒီ stage တိုင်းဖြတ်တန်းကြမှာမဟုတ်ဘူးပေါ့เนาะ management ကလည်းအဲ့ဒီရဲ့ stage by stage အရန်ကြွားသွားတဲ့အခါကျတော့ how we are going to decide ဒီ patient ကဘယ် stage မှာရှိပြီးတော့ဘယ်လောက်လေးလောက်လဲဆိုတော့အရန်တော့ individualize လုပ်နေပေါ့အဲ့တော့ generalize လုပ်လို့ရတဲ့ဟို tools လေးတွေပေါ့ကျွန်တော်တို့ဘယ်လိုမျိုးquestionnaire စီလေးမိလိုက်လို့ရှိရင်တော့ဒီလောက်လောက်လေးပဲရှိသေးတယ်ဆိုတာလေးတွေညာအဲ့လိုမျိုး reference လုပ်လို့ရတာလေးညာရှိတယ်ကျေးဇူးအများကြီးကျေးဇူးပါရှင်ဟုတ်ဆရာဟုတ်ကဲ့ဟုတ်ဟိုပထမအချက်ကတော့လေဟိုဘလို့ကကွယ်မလဲပေါ့နော်ကျမဆိုရင်အခု dementia လူနိုင်ကြီးကိုလည်းအခုဆိုရင်တငယ်ချင်းတွေတွေ့ညီးတာဟဲ့ငါအရန်မေးတတ်တာပဲပေါ့ငါတို့ dementia ဖြစ်ပြီလားမသိဘူးပေါ့နော်ဒါကလူတိုင်းဖြစ်တဲ့ဆိုရင်စိတ်ဆိုတော့ဟိုသို့တော့ဖြစ်လာမယ်မဖြစ်လာဘူး
ဘယ်သူမှမသိဘူးပေါ့နော်အဲကျမတို့ဟိုဟိုဗုဒ္ဓဘာသာရပြောရင်တော့ဗာလဲဆိုလို့ရှိရင်ဒါအတိတ်ကကိုယ်ကံအတိုင်းပဲပေါ့နော်ဟိုဟာဖြစ်တယ်လို့ရှိရင်တော့ဟို God will know ပေါ့နော်ဒီလိုမျိုးပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အဲကျမတို့ဒီဟုတ်ပြီအဲမေကွန်းကလည်းဆက်မမဖြစ်အောင်ဘယ်လိုနေမလဲဆိုတော့အဲ့ဒါအများအား10ရောက်မှ10ရောက်မေးပါတယ်အဲ့ဒါကြောင့်မလို့ဒီ question ကဟိုဟာဖြစ်ပါတယ်အဲ့တော့နေလို့ရလားဆိုရင်တို့ prevent ဖြစ်အောင်နေတဲ့ဟာတွေတို့အကြံပေးတာ healthy lifestyleနေပါပေါ့เนาะအဲ့တော့အစာအသောက်ကိုဒီချိုးလွန်ခြင်းငံလွန်ခြင်းเนาะဓာတ်တွေမစားဘူးအဆီများတဲ့ဟာမစားဘူးအဲပြီးလို့ရှိရင်နေ့စဉ်လေ့ကျင့်ခန်းကိုယ်လည်းလေ့ကျင့်ခန်းပုံမှန်လုပ်ဖို့အဲနောက်တစ်ခုကကြတော့အဲဒီတရားထိုင်တာဖြစ်စေဟိုကိုယ်လုပ်ချင်တဲ့ music နားထောင်တာဖြစ်စေ mindfulness ပေါ့เนาะအခုတို့ပြောရဲရဆိုရင်တော့အဲဗာလဲဆိုတော့စိတ်ကိုတည်ငြိမ်စေတဲ့ဟာနောက် stress ပေါ့တို့ dementia နဲ့မှာ WHO ကလည်းပြောပါတယ်dementia ရတဲ့လူတွေက stress ဘဝမှာ stress များတဲ့လူတွေမှာရခဲ့တယ်နောက်တစ်ခုက low social economic status ပေါ့เนาะဘာဖြစ်လို့လဲဆိုတော့ low social economic status ဆိုရင်ပဲကျမတို့ stress များမှာပဲဘာလဲဆိုတော့ငွေကြေးအတွက်ပူပင်ရတယ်เนาะဒါတွေအပူများလာမှာပဲနောက်တစ်ခုကကြတော့ low social economic status ဖြစ်တဲ့အတွက်အစားအသောက်စားတာမှာအတန်နဲ့ဟာတို့ဘာတို့စီအကောင်းစားတို့ရွေးချယ်ခွင့်မရှိတော့ဘူးကိုယ့်ရဲ့တကိုယ်ရေကျန်းမာရေးအတွက်ဂရုစိုက်ဖို့ရကိုယ့်မှာအချိန်ပိုမရှိဘူးဘာလို့ဘဝမှာယုံကန်နေရပြီးရင်ဘာဖြစ်မလဲဒီ low social economic status ကသွေးတိုးစီးကျိုးနှလုံးဖြစ်ဖို့အခွင့်အရေးပိုများသွားအဲကြောင့် dementia က developing country တွေမှာပိုများတယ်အဲ့ခါကျတော့ကျမတို့ကဘာလဲဆိုတော့ကိုတန်းနိုင်တယ်လို့ကိုတကူရေပေါ့ကိုနိုင်တဲ့အတိုင်းတည်းကနေပြီးအခါကျတော့ဆေးလိပ်အရက်ကွန်းเนาะဓာတ်တွေရှောင်ရမယ်အဲပြီးလို့ရှိရင်ကိုမှာစီးကျိုးသွေးတိုးပေါ့เนาะဒီနှလုံးရှိခဲ့ပါကဂရုတစိုက်ပေါ့เนาะအဲအဲ့ဒါမှဒီ dementia ကိုကာကွယ်နိုင်မယ်အဲ့တော့နောက်တစ်ခုကတို့ကကိုယ့်အုံနှောက်ကိုအမြဲအသုံးပြုနေအောင်လို့အဲဘာသာစကားအသစ်ဖြစ်စေဝါသနာအသစ်တစ်ခုကိုဖြစ်စေငယ်သည်မရှိဘူးကြီးသည်မရှိဘူးဒါလောက်ပါကိုကိုကိုမိမိကိုကိုမိမိဟိုဟာဘာလို့ပေါ့နော်ဒီအလဲအလတ်လမ်းစဉ်ရပေါ့အလုပ်တွေအများကြီးလုပ်လို့ရှိရင်လေသူက dementia ရှိမှဆိုလို့တချို့ဟိုရှိတယ်ဘာလဲဆိုတော့ကျမအားတဲ့အမေက dementia ရှိတော့အဖေက dementia ရှိတော့အဲ့လိုဖြစ်မှတိတ်ကြောက်တော့အာအာမထားနဲ့ဆိုလို့အာသူလှုပ်လိုက်တဲ့ဟာတွေကအများကြီးပဲအဲ့တော့ချိန်မနိုင်လက်မနိုင်နေဖြစ် stress တောင်ပုံများသေးတယ်ဆိုတဲ့အခါကျတော့အဲ့တော့ဒီမျက်စိမှပြိပဒါအနေနဲ့ဒီဟိုဟာလှုပ်တဲ့လှုပ်ထိုက်တဲ့ဟာကိုယ့်ရဲ့နောက်တစ်ခုကကိုယ်ပိုင်အချိန်လေးမှာ relax ဖြစ်ဖို့ရအောင်လုပ်ပါအဲ့တော့ဒါတွေကတော့အထွေထွေအကြံပေါ့နော်ပေးတဲ့ဟာတွေဖြစ်ပါတယ်ဒါပေမဲ့ကျမပြန်စဉ်းစားကြည့်လိုက်တော့ဒီအထွေထွေအကြံလေးတွေကပြောလိုက်ရင်တော့ဘာမှလည်းမဟုတ်ပါလားပေါ့နော်ဒါကြီးကအဲ့လိုကြီးကုလို့ရမှာလားဆိုပေဒါပေမဲ့ပြန်တွေးကြည့်လိုက်ရင်ဒါလေးတွေဒီတင်းနေတရက်ထဲကျမတို့လုံလို့မရဘူးအဲ့တော့ dementia ဖြစ်လာပြီဆိုတော့မှအာငါအစာတွေပြန်ပြင်းမယ်ဆိုလည်းမရပြန်ဘူးနော်အဲ့တော့ဒါဒီပြန်တွေးကြည့်လိုက်ရင်ပြောလိုက်ရင်လွဲလွယ်လေးပဲဒါပေမဲ့လွဲမယောင်နဲ့ခက်ပြီးတော့ကျမတို့လိုက်နာရန်အခက်ဆုံးလည်းဖြစ်မလားမသိဥမာကျမဥပမာပြင်ကျမအချိုသိပ်ကြိုက်ပါတယ်စီးကျိုမရှိဘူးဒါပေမဲ့ cheese cake ကြိုက်တယ်အချိုကြိုက်တယ်ကဲနော်ဒါပေမဲ့ဟိုနည်းနည်းပါဆိုစားမိတယ် short တော့စားဒါအသေးဆုံးဥပမာကိုပြောပြတာပါအဲ့တော့ပြောတော့သာလွယ်တယ်ဒါပေမဲ့ဒါလေးတွေဒီလိုက်နာနိုင်ရောဆိုတော့ကျမစီမှာအသက်60ဒီ Facebook သုံးနေတော့အဲ့ပြီးရင်စာရည်ရေးနေတော့เนาะဟိုအဲ့လိုမျိုးတွေကြည်ပြန်မေးကြည့်လိုက်တဲ့အခါကျတော့ဟာမှတ်ဉာဏ်နေအရန်ကောင်းတာပဲဆိုသူတို့မေးလိုက်ရင်လေသူတို့ကလေအချိန်မှန်စားတယ်လိုတလောက်ပဲစားတယ်ပြီးရင်ဒီခုနပြောတဲ့ healthy lifestyle တကယ်နေတဲ့ဟာတွေပြီးရင်သူတို့ကသူတို့ရဲ့အချိန်ကလေးအတိုင်းမှာသူတို့ရဲ့အားလတ်တဲ့အချိန်ရောသူတို့အုံနှောက်ကိုအသုံးချနေဖို့အတွက်သူတို့အသုံးပြုတယ်အဲ့တော့ကျမတို့တွေ့နေရတယ်အဲ့ခါကျတော့သူတို့ရဲ့အုံနှောက်ကတော်တော်လေးကောင်းတာကိုတွေ့တော့ကျမအတွက်တော့ဒါစာထဲမှာရေးထားတာဒီ proven အချက်လို့ပဲထင်ပါတယ်အဲ့တော့အဲ့ဒါဒီဟိုအတိုက်တာတစ်ပြီကကွယ်နိုင်တယ် genetics အရာပေါ့ gene အရာဖြစ်ခဲ့တဲ့ဟာတွေကတော့ဒါကျမတို့မတတ်နိုင်တာဖြစ်တဲ့အတွက်အဲ့တော့ဖြစ်လာခဲ့လို့ရှိရင်လည်း care အနေနဲ့ or သို့မဟုတ်ကိုဖြစ်ခဲ့ရင်လည်းကိုမိသားစုကဒါမတတ်နိုင်ဘူးဆိုပြီးဘယ်လိုစောင့်ရှောက်မလဲဆိုပြီးတော့ပဲပေါ့နော်အဲ့လိုပဲဖြေလို့ရမယ်ထင်ပါတယ်အဲ့တော့ကကွယ်လို့ရလားဆိုရင်ကကွယ်လို့ရပါတယ်နော်ဟိုအဲ့တော့ပို့ကောင်းပါတယ်ကာကွယ်တာတိကုသတာတဲ့နောက်နံပါတ်1မေကွန်းအနေနဲ့ကြတော့အဆင့်လေးတွေဆိုတဲ့ဟာပေါ့နော်အဲ့တော့ကျမတို့မှာဟိုဆံဝင်နေအနေနဲ့တော့ကျမတို့စီလာရင်လူနာမှာကျမတို့ကမှတ်ညံစမ်းသတ်တဲ့ဟာတွေရှိတယ်လေအဲ့တော့ဟိုအဲ့ဒါကိုကျမတို့ဒီမှာဟိုဒီရှေ့ရဆရာကြီးတွေရဲ့ကျေးဇူးကြောင့်ဗမာလိုဘာသာပြန်ထားပြီးသားဟိုဒီဟိုပါပေါ့နော်အသုံးပြုဖို့အတွက်အသင့်တော်ပြီးသားဆိုတဲ့အဆင့်ကိုရောက်ပြီးသားအဲဒီဟိုဟာတွေရှိပါတယ်အဲ့ဒါတွေနဲ့ကျမတို့စမ်းသပ်လို့ရတယ်အဲ့တော့သူ့ရဲ့အမှတ်ရဲ့
အနေအများအနေနဲ့ပေါ့နော်အဲ့ဒါကိုဟာလုပ်လို့ရကျမတို့ treatment ပေးပြီးရင်လည်းသူဒီအမှတ်လေးတက်လာသလားသူရဲ့စမ်းဆောင်ရေဘယ်လောက်တက်လာသလဲဆိုတာလည်းကျမတို့ကအဲ့လိုလေးကြည့်တယ်သူတို့ဆက်ဆက်ချင်းယောဂအမီတက်တဲ့ချိန်မှာလည်းသူကတော့ပြင်မိုင်းလားကနဦးအဆင့်လားအလယ်လမ်းအဆင့်လားဘယ်အဆင့်လဲဆိုတဲ့ဟာဟာလုပ်ပါတယ်နောက်တစ်ခုကကျတော့လူနာတွေအတွက်ကျတော့အလွယ်တကူသိဖို့ questions ပေါ့နော်အဲ့ဒါကျတော့ကျမခုနဇာလေးမှာပြောတဲ့လက္ခဏာတွေထဲမှာအလွယ်တကူပဲပေါ့နော်ဟိုပါလဲဆိုခုနအမှတ်တေလို့မဟုတ်ဖ ೇನೆ သူ့မှာဒီအချက်ဒီအချက်တွေဆိုရင်တော့ဒါအလယ်လမ်းအဆင့်လေးပါလားဆိုတာကိုတော့ဟိုသိရတယ်ပေါ့နော်ဒါပေမဲ့ဒါအတွက်ကတော့ကျမတို့မှာအင်္ဂလိပ်လို့ဗမာလို့ပြန်ထားတော့ဟိုစာပြေစာတန်းတွေမရှိသေးတဲ့အတွက်ခုနဆရာကြီးရောဒါဆရာတို့ပြောသလိုပဲကျမတို့အများကြီးအများကြီးလုပ်ဖို့လိုပါအောင်မယ်အဲ့ဒါလေးပါဟုတ်ကဲ့ဟုတ်ကဲ့ဆရာကဲပါဆင်ဆင်အင်တာနက်သင်းတုံးတဲ့ခါကျတော့ online ကညပိုင်းမှပို့ခေါ်တော့ညပိုင်းပို့သွားတော့ညပိုင်းအေးအေးပြည့်အရန်ခံရတယ်ဘူးလူငယ်တွေလေဟုတ်ကဲ့အဲ့လိုညပိုင်းအေးအေးပြည့်အရန်ခံလို့လူရှင်နောက်တစ်ချိန်မှာ dementia ဖြစ်ဖို့ပူလာလာများပူဖြစ်နိုင်လားဆိုတဲ့ချက်ပါเนาะနောက်တစ်ခုကကျတော့ဟို drug side effect ဒီပေါ့ drug side effect ဆိုတာအိတ်မပျော်လို့ဆိုပြီးတော့အိတ်ဆီးတွေအရန်တုံတဲ့လူတွေရောနောက်တစ်ချိန်မှာ dementia ဖြစ်ဖို့များလာနိုင်မှာနောက်တစ်ခုကလည်းအခုကဟို system gabapentin gabapentin နေအသုံးများတာ gabapentin နေအသုံးများလို့ရှိရင်ရောအဲ့လိုမျိုးနောက်တစ်ချိန်မှာဖြစ်နိုင်မှာဆိုand no another question တကူอ่ะဟိုသူอ่ะဟို psych ဟိုဟောပေါ့ psychiatric ဟိုဟိုပေါ့ hallucination တို့ဘာလို့ရှိတဲ့ခါကြတော့ psychiatric disorder တွေနဲ့လည်းပြောနေတဲ့ခါကြတော့ antipsychotic drug တွေဘာလို့ဆရာတို့ပေးလာပေါ့လေ antipsychotic drug တွေဘာလို့ပေးတာရောရှိလားပေးလို့ရှိရင်ရောတက်တာရှိလားအဲ့ဒါဒီတစ်ချက်အရင်ဆုံးနောက်ဆုံးပဲရှိရင်အစားဖြစ်လာနော်အဲ့ဒီ psychotic drug တွေပေးလာဆိုတော့စစောကအဲဒီလူတယောက်ဒီလူနာတယောက်က hallucination ဖြစ်စေ delusion ဖြစ်စေ psychotic feature တွေရလာပြီဆိုရင်စစောကပြောသွားတဲ့အတိုင်းလောလောဆယ်ပြောင်းလဲလို့ရတဲ့အချက်တွေရှိသလားအဲ့ဒါအရင်ပြောင်းလဲလိုက်ပြောင်းလဲလိုက်လို့မရှိတော့ဘူးဆိုရင်ဆေးမလို့နောက်တစ်ချက်ကတော့ကျွန်တော်တို့ဘယ်လိုစဉ်းစားလဲဆိုတော့ဒီ hallucination ရလို့ဒီ delusion ရလို့ဒီလူနာမှာဘလောက်ထိခိုက်တယ်လဲထိခိုက်မှုများတဲ့ကျန်တဲ့ psychosocial environmental နဲ့ထိန်းလို့မရဘူးအဲ့လိုမျိုးဆိုရင်တော့ပြီးရမှာပေါ့ antipsychotic တွေကတော့ dementia မှာ safe ဖြစ်တယ်လို့မပြောထားဘူးပေပါအားလုံးကတော့ antipsychotic တွေကိုရေရှည်မသုံးသင့်ဘူး antipsychotic သုံးလို့ဆိုရင်သုံးတဲ့ dementia နဲ့မသုံးတဲ့ dementia သုံးတဲ့လူက metabolic side effect ကြောင့်modality rate ကပိုများတယ် diabetes ပိုများတယ်ဒါပေမဲ့စစောကျွန်တော်ပြောသလိုပဲအဲ့ဒါကသူ့ရဲ့ဆိုးကျိုးပေါ့အကယ်၍ဆိုပါစို့ဒီလူနာကတကယ်ကို hallucination ရပြီးဘယ်နည်းနဲ့မှထိလို့မရတော့ဘူး antidepressant ရှိပြီးဒီ hallucination ကြောင့်ဆိုမအိပ်တော့ဘူးဒါဆိုရင်တော့ကျွန်တော်တို့ antipsychotic ကို side effect အနည်းဆုံး dose အနည်းဆုံးနဲ့ short term ပေါ့ short term ပေးလို့ရတယ်တနေဆိုအမြန်ပြန်ဖြုတ်တယ်ပေါ့သူတို့က3လတခါတော့စစ်ပေါ့3လတခါဖြုတ်လို့ရရင်ဖြုတ်လိုက်ဖြုတ်လို့မရမှပြန်ပေးပေါ့နော်အဲ့လိုမျိုးအဓိကတော့ကျွန်တော်တို့ antipsychotic ပေးလို့ဆိုရင် risk benefit တစ်ခုကြည့်တယ် risk များတယ်ဆိုရင်မပေးဘူး benefit များမှပေးတယ်နော်ဟိုဆရာပထမ question ဖြစ်တဲ့ insomnia ပေါ့နော်ဟိုအိတ်မပျော်တဲ့ဟာပေါ့အိတ်မပျော်တဲ့ဟာမှာဟိုကျမဟို study တွေအဲ့လိုမျိုးအများကြီးတော့မဖတ်ဘူးဒါပေမဲ့သူတို့ dementia ကိုပို့ပြီးတော့ဖြစ်စေတဲ့ risk ထဲမှာတော့ခုနပြောတဲ့ stress ရဲ့နောက်ဒီအိတ်မပျော်တဲ့ဟာပေါ့နော်အိတ်မပျော်အဲ့တော့ဟိုဒီဆရာပြောတဲ့ load အိတ်ချိန်လိုတာထက်ပိုနေရင်တော့ဟိုအုံနောက်ကအနာမရအောင်လीเนาะအဲ့ဒါတော့ဒီဘာပြောပြောပို့တော့ဟိုကျမတို့ stress များမှာပေါ့နော်ဟိုဘယ်လိုပဲဖြစ်ဖြစ်ဆိုတော့အဲ့တော့အဲ့ဒါကတော့ဒါကျမသိတဲ့လောက်ဖြေတာပါအာနောက်တစ်ခုကကြာတော့ဒီဟိုပါအိတ်ဆေးတွေပေါ့နော်ဆရာအိတ်ဆေးတွေကိုကျမလည်းအဲ့ဒါလေးကလူနာတွေမေးတတ်ကြတယ်အထူးဖြစ်ကျမတို့
ပမာလူမျိုးတွေမှာဆိုရင်ဟိုအိပ်မပျော်လဲမရရအောင်ဟိုလေးဟိုသူတို့မှာဟိုတော်တော်လေးဒုက္ခရောက်ပါအဲ့စေးတောက်ပါလားလို့ပြောရင်ဟာဆရာမအဲ့ဒါဟိုဟိုအုံနောက်ပြတ်တတ်တယ်ယူတတ်တယ်ပြောတယ်ပေါ့နော်ဒါသူတို့ပြတကယ်တော့သူ ဒီဟိုရဲမှာပို့ပြီးတော့ရိုးရိုးဒီတိုက်စီတဲ့မှာပေါ့เนาะကျမတို့ဒီစတေရှင်နဲ့ဒီဟိုရဲမှာအဲတချို့အုပ်စုတွေကတော့ဖြင့်ဒီ concentrate လုပ်လို့မရအောင်အလုပ်လုပ်လို့မရအောင်မှတ်ညာပို့ရော့သွားတယ်ဒါကရှော့တန်ပေါ့เนาะသို့တော့လောင်တန်အဖက်ရဲ့အဲ့မှာကျမတို့သုံးရတဲ့စီးသည်သူ့ရဲ့ benefits နဲ့ side effect ကိုပဲပြန်ပြီး balance လုပ်ရမှာပေါ့နောက်တစ်ခုကအဒီ individual ရဲ့ choice ပေါ့เนาะဆရာအဲ့တော့ကျမတို့ဟိုအဲ့လိုလေးဖြည့်ခြင်းမှာနောက် government in ကိစ္စပေါ့เนาะဒါဒီညူရုံးတွေဒီတစ်ချိန်ကြာလို့ရှင်သူကဘာကွန်ပလန်ဆိုတော့ဒီဂျန်နရေးရှင်းကိုဖြစ်စေတယ်ဒေါင်းဟိုဟာကိုဖြစ်စေတယ်အဲ့ဒါကြောင့်မလို့ဟိုဖြတ်လိုက်ပြီးလို့ရှင်ပါဆိုတဲ့ဟာသို့တော့USFDA ရဲ့တကယ်လို့သူတို့ဒီ ဟိုဘလက်ဘောက်စ်အနေနဲ့တော့ကျွန်မတိတိလောက်တော့မရှိဘူးလားလို့ဆရာအဲ့တော့ဒီဆရာပြောတဲ့ဟိုဟာလေးတွေတော့ပြောကြတယ်ပေါ့နော်မလဲဆိုတော့ဒီ memory မှာပေါ့ဟိုကြာကြာတောက်လို့ရှင်သူကဘာဖြစ်စီလဲညာဖြစ်စီလဲဆိုတာတော့လေဟိုနောက်ထပ်ထွက်လာရင်တော့မသိဘူးပေါ့နော်ဆရာဟုတ်ကဲ့နံပါတ်လေးမေးခွန်းကတော့ဆရာကြီးဖြေပြီးသားဆိုတော့ဟုတ်ကဲ့ Okay, along Jesus in my general GP by Hoggett. Say, Samai, along Jesus in my, Pamoga, Utin War, Mamma, the son of my senior, okay. General teacher Nali, who general theory by Liva. Of a sundowning effect of the Hosa, the who is an awesome mauna, and a sundowning effect she, purely, a little chat teacher, eh? And our top protein, what? Top protein, who not by top proteins, what we have your laboratory, Mamma, no? Any guy here, dementia, pinna, but general theory by Mira. ကျွန်တော်တို့မောကာလို့ရမလားတောင်းအမ်အက်စ်ပဲကျွန်တော်တို့ကျွန်တော်ကွစ်အက်ဆက်စ်မန့်ဖော်ဒါဒီမန်ရှင်းတိုင်းနူးစ်ပေါ့ဟာအဲ့ဒီစီမှာတောင်းခုဟုတ်ဟုတ်ဆရာနံပါတ်3တောင်းနေတာဒီစီမှာဆန်တောင်းနင်းကတော့ဒီမန်ရှားတွေမှာတွေ့ရတတ်တာပေါ့နော်ဒါသူတို့ဆယ်လူရာတော့သူတို့ညဏ်နေပဲကျွန်တော်ဗမာလို့ဆိုအပုတ်ချိန်ခေါ်တာပေါ့ညဏ်နေအပုတ်ချိန်မှာဆိုရင်သူတို့ရဲ့ ပြောင်းလဲပေါ့ဟာရာရှိတယ်နောက်တနည်းအလုံးသူဟာဟိုစတက်စ်ပေါ့ဖတိကပေါ့တနည်းအလုံးညတို့ပြန်မှန်းလာတာရှိတယ်အဲ့ဒီအဖက်တွေပြောင်းပြီးတော့ညဏ်နေကြရင်တချို့ကြတော့စိတ်ပိုတိုးလာတာရှိတယ်တချို့ကြတော့လူမနေရာမှာပတ်ဆက်ရှင်တွေပြောင်းအာယုံမှားတွေဖြစ်လာတယ်တချို့ကြတော့စိတ်ခံစားချက်ပိုလွယ်လာတယ်ဒေါသထွက်လာတယ်အဲ့ဒါမျိုးပေါ့အဲ့ဒါကိုတော့အားလုံးချုပ်ပြီးတော့စံတောင်းနေအဖက်လို့ခေါ်လ
diagnostic value sensitivity specificity ละตลอดกลางเนี่ยหลูပြောပါတယ်ဆရာအဲ့တော့အဲ့ဒါတော့တစ်ခုကောင်းတာပေါ့เนาะဟိုကျမတို့ဒီဘာလဲဆိုတော့ပို့ပြီးတော့ dementia type စီခွဲတဲ့အခါမှာကောင်းတော့အဲ့ဆိုင်မှာလည်း dementia type ဆီမှာကုလို့ treatment ကိုအကောင်းဆုံးဖြစ်တော်လေအဲ့တော့အဲ့ဒါလေးဆိုရင်ဟိုဟာဖြစ်ပါတယ်ဆရာအဲ့တော့တောက်ပရိုတင်းကတော့တော်တော်လေးအဲ့လို့ပဲ
ပဲ အလားတူ တခြား protein လေးတွေလေ တက် စေ လုပ်လို့ ရတာလေးတွေ ရှိပါတယ် ဆရာ ကျမတို့ CSF ဖောက်လို့ ရတာရှိတယ် နောက် တချို့ကြတော့ သွေးနဲ့ပဲ အဲ့ APOE လေ APOE gene ဟိုပေါ့ blood ထဲမှာ သူ ဒီ allele ရှိလား ဆိုပြီးတော့ အဲ့ဒါလေးတွေလည်း ရှိပါတယ် ဆရာ impairment or very early DSM criteria neurocognitive disorder MCI diagnostic value area ပေါ့ကျမတို့ standard ဒီ 6 domain ဒီဟာမှာပါတဲ့ခါကျတော့အဲ့ဒါကိုတော့သူကပို့ပြီးတော့ဟိုဟာဖြစ်ပါတယ်အဲဒါမဲ့သူ့မှာနည်းနည်း problem ကကြားတဲ့ခါကျ MMSC ထက်ပါလို့ရှိရင်သူကနည်းနည်းလေးဟို education လေးပို့လို့တယ်ပေါ့နော်ဆရာဟုတ်ကဲ့သူကနည်းနည်းလေးပို့ပြီးတော့ complex ဖြစ်တာဟုတ်ဆရာဟုတ်ကဲ့ရှင်အဲ့တော့ဟို MMSC ဒီလဲ MMSC ကပို့လွယ်တယ် လောက်ရတာပို့ပြီးတော့ဟိုဟာဖြစ်တယ်အဲနာသူ education level နည်းနည်းနှိမ့်နေဆိုလို့ရှိရင်အမှတ်ကိုနည်းနည်းလေးလျှော့ပေးတာတွေဟိုဟာရှိပါတယ်ဆရာဟုတ်ကဲ့ရှင်အဲ့တော့တချို့ကတော့ mini cocktail ဆိုတဲ့ဟာကတော့သုံးလို့လွယ်တယ်အဲ့အတွက်ကြောင့်ဟိုကျမဟိုနောက် lecture မှာဆိုရင်ကျမဟိုဆရာတို့ဒီဟို general practitioner တွေသုံးလို့ရအောင်ပေါ့เนาะအဲ့တော့ကျမအဲ့ဒါလေးတွေဟိုprovide လုပ်ပေးမှာပါညမပြန်ထားပြီးတော့လေကျမအဲ့ဟိုကိုအစီအကမှာ busy ဖြစ်တယ်ဆိုရင်နောက် MMSC ကတော့ကျမဒီတလောက်ဟိုကျမဒီ ဘလောက်မှမကြအောင်အဲ့တော့တို့ဟိုဟာ10 to 15 minutes ပေါ့အမလူနာမျက်စိမှုံလို့ဖြစ်စေဟိုဘာလဲဆိုတော့သူ့ရဲ့ dementia state ကဆိုးလို့ဆိုရင်တော့ဟိုဟာပေါ့နော်ဟိုအဲ့ဒါကြရင်တော့နည်းနည်းလေးအချိန်သူ့ကိုမေးရတာလေးကြာတာပေါ့ဆရာဒါမဲ့တကယ်တကယ်ကြတော့သူကတချို့ဟာဆိုရင်လူနာဟို respond မလုပ်လို့ရှိရင်သူကကြော်သွားဆိုတော့သူ့အမှတ်0ပေးမယ်ဆိုတော့အဲ့တော့အဲ့ဒါလဲကျမအခုမြန်မာပြန်ရောဘာလဲဆိုတော့ဟ
ဒီဟိုလောက်လို့ရအောင်နောက်ဟိုပရဖော်မာဆရာဟိုရှေ့လက်ချာမှာသိမြတ်တယ်နဲ့ကွက်ရှင်စီပေါ့အဲ့တော့အခုကျွန်မကိုယ်တိုင်လဲဒါဟိုလောက်ထားပြီးတော့ testing ပေါ့เนาะသုံးနေတယ်သုံးနေတဲ့ခါကျတော့ဘာလေးတွေသိရလဲဆိုတော့လူနာမှာကိုဒီ Educated people is from fewer cases at the event and educated or for educated demand near the lab or not. And I don't know. Oh, how does it? And also social economic status near who are in our lifestyle behind each other, both your healthy lifestyle will look. ကိုယ်လည်းပို့ရှိတာเนาะပို့ဖတ်ဖြစ်မယ်ပို့ဖတ်ဖြစ်ပို့ရှောင်ရှားနိုင်တယ်เนาะအဲ့လိုမျိုးလေးပြင်ပါပြောတာ community ကဟာ problem ကျွန်တော် and educated ကြတော့ lifestyle ကသူရဲ့အသက်ကလည်းဘယ်လောက်ရှိတာဟုတ်ကဲ့တမင်များရှိ problem ဆိုတာအများအဲ့လိုမျိုးလည်းပြန်တွေ့လို့ educated မှာငါသူ
စိတ်နေပုံများကျွန်တော်တို့ဒီမှာတော့ဘယ်မှရှိဟုတ်ကဲ့ဟုတ်ကဲ့ဆရာဖြည့်ပေးပါရစေအခုမေကွန်းကတော့သူက educated ပြီးအပညာတတ်တဲ့လူတွေမှာပေါ့နော်ပညာတတ်တဲ့လူတွေမှာ dementia ကိစ္စပိုနင်းမှာပေါ့ပညာမတတ်တဲ့လူပေါ့သူအဲ့ဒါကတော့သူက prevalence ကိုမေးတဲ့လူထင်ပါတယ်ပေါ့နော်အဲ့တော့အဲ့လိုပုံစံကြီးတော့လဲပြောရခက်မှာပေါ့နော်ဘာဖြစ်ဆိုတော့ educated ဖြစ်တဲ့လူတွေအသူတို့ရဲ့ life သူတို့ education ဖြစ်တဲ့ကိတဲ့ဖြစ်တဲ့အကြောင်းသူတို့တတ်နိုင်တဲ့အတွက်ကြောင့်ဆိုပါစို့သူတို့ပိုကဲလုံနိုင်သူတို့အသက်ကပိုပြီးတော့ရှည်လာမှာပေါ့အသက်ပိုရှည်လာလို့ဆိုရင်အဲ့အသက်ကြီးတဲ့လူမှာသူတို့ prevalence ကတော့ dementia ပိုများလာတယ်ဟုတ်ပါလို့တကယ်၍ educated မှာတော့ lifestyle တိုးတယ်ဆိုရင်တော့သူတို့မှဟို dementia က prevalence ကနည်းတယ်လို့ဖြစ်သွားမှာပေါ့နော်အဲ့နောက်တစ်ခုကတော့ကျန်တဲ့ educated နဲ့ uneducated ရဲ့ economic factor တွေနောက်သူရဲ့ education factor တွေအဲ့ဒါတွေကိုကြည့်ရင်တော့ educated ဖြစ်တဲ့လူတွေကတော့သူတို့ဒီပညာဒီလိုအသိပညာတွေရှိမယ်ဘလို့နေတိုက်တယ်ဆိုတာရှိမယ်အဲ့ဒါမျိုးဆိုရင်တော့ဒီအတိုင်းဆိုဘဝနေထိုင်ဒီမှာ lifestyle ကိုကောင်းမယ်ဆိုရင်တော့ဟို risk ကနေတာပေါ့ဒါပေမဲ့နောက်တစ်ခုကပြန်ကြည့်လို့ဆိုရင်လည်း education ဖြစ်တိုင်းလည်းသူကဟို stress နေတယ်လို့ပြောလို့ခက်ပြန်ရောအကျိုးကလေးဖြစ်တဲ့လူကပိုဆိုးရင်ဒါတော့ပိုပြီးတော့စားတာမျိုးအဲ့တော့အဲ့ဒီနှစ်ခုကတော့ကျွန်တော်အထင်ပေါ့ကျွန်တော်ဒီဥစ္စာပေးပါလေအများကြီးတော့မဖတ်ဘူးကျွန်တော်တို့ဗမာနိုင်ငံအတွက်လည်းအဲ့လိုမျိုးလေးထားတာမရှိတော့အဲ့ဒီနှစ်ခုကတိတ်กว่าချားမယ်တော့မထင်ဘူးပေါ့နော်ဟုတ်ဟိုဂျပန်တို့ကိုရီးယားတို့လိုမျိုးဟိုဟာဗာလဲဆိုတော့သူတို့ဟို facilities တွေလည်းပြည့်စုံနော် healthy lifestyle ပို့ပြီးတော့နေလို့ရတဲ့ဟာဒီမှာတော့အခုက elderly problem ဒီဟို dementia problem တိတ်များတဲ့အတွက်သူတို့ကြိုတင်ပြီးတော့တော်တော်ပြင်ဆင်ရတာเนาะအဲ့တော့ကျမတို့ဗမာပြည်မှာတော့ကျမစိတ်ထဲမှာနည်းနည်းလေးဟိုအမြဲစိတ်ပူမိတဲ့ဟာတော့ဗာလဲဆိုတော့အခုလေဖြတ်တဲ့လူတွေအသက်ငယ်ငယ်နဲ့လေဖြတ်တဲ့လူတွေအရန်အောင်များပါတယ် data အတိအကျပြောလို့မရမယ်အဲ့ခါကျတော့ဗာဖြစ်လဲဆိုတော့အဲ့ဒီကနေ dementia ရတာvascular dementia ပေါ့ vascular dementia ရတော့အဲ့ number တွေကတော့ပိုများတယ်ပိုများတော့ဟိုအသက်မရှည်တော့လည်းပဲသူတို့ဒီအသက်တိုသွားတာပေါ့နော်ဒီ stroke ကြောင့်ဒါပေမဲ့သူတို့ဒီအသက်မရှည်တော့လည်းပဲ60 65လောက်နဲ့ dementia ဝင်နေပြီအဲ့လိုဖြစ်အဲ့တော့80 85ဒီရှည်စရာမလိုဖြစ်နေဒီ dementia ရဲ့ burden ကမထင်မှတ်ထားလောက်အောင်ကိုအဲ့လိုလေးပေါ့နော်ဒါကတော့ဟိုကျမတို့ဒီဘက်ကဟိုဟာဖြစ်တဲ့ဟာပေါ့နော်အဲနောက်တစ်ခုကကြတော့ဟိုဟာပေါ့dementia ကိုဒီ uneducated အတိုင်းဝိုင်းမှာပို့ပြီးတော့ဟိုတတိထားမိတယ်လို့ဖြစ်တာဒီ late diagnosis ပေါ့အဲဆိုတော့ဒီအစောပိုင်းမှာတည်းကမသိတဲ့အခါကျတော့ပြုပြင်ပြင်ဆင်ခြင်းရဲ့ဟိုဟာတွေရတယ်ဟိုမှာကြတဲ့အခါကျသူဆိုးလာတော့မှလေသူကဒီစိတ်ယောဂထင်တာတို့ဘာလို့အဲ့လိုမျိုးဆိုတော့ဒီအစောပိုင်းမှာ awareness ပေါ့သူတို့ဒီပညာဟိုဟာတိတ်မတက်တဲ့အတွဲဒါဟိုကြာပူနာဝနေတယ်ဖတ်ထားတာနေတယ်အဲဒီအထွေထွေဟာပေါ့ဆိုတော့အဲ့တော့ဟိုဘက်ဒီဘက်ကတော့ဆရာကြီးပြောသလိုပါပဲဟိုဟာလीအဲ့လိုလေးတွေတော့ရှိမှာထင်ပါတယ်ဟုတ်ကဲ့ဒီနေ့ကျမပြုလုပ်တဲ့မှတ်ဉာဏ်ရောပါလာသောယောဂပြုစုဆောင်ရှောက်မှုနဲ့ပြုစုဆောင်ရှောက်သူများအတွက်ထောက်ကူပြုနည်းလမ်းများကေအိုပရှန်ဝဲဒီမန်ရှာတစ်ဖို့ကဲကဘာဝမီတာကောင်းစဉ်ဖြင့်ဟောပြောပေးတော်ပါသောဆရာကြီးပရိုဖက်ဆာတင်ဦးမပရိုဖက်ဆာစိမ့်မမြအင်းနဲ့အီဆန်းကုမ္ပဏီမှဘရော့ဒ်မန်နေဂျာမခင်လာပြဝင်းနဲ့တကွပါဝင်တက်ရောက်ဆွေးနွေးပေးကြပါသောဆရာမများဂုဏ်သိရှိလူကြီးမင်းများအားလုံးကိုကျေးဇူးအထူးတင်ရှိကြောင်းပြောကြရင်းအစီအစဉ်အောင်မြင်စွာပြီးဆုံးကြောင်း